အားလုံးပဲမင်္ဂလာပါဗောဒီတစ်ပတ် Sunday Talkie ကနေပြီးတော့အားလုံးကိုပြန်ဆိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဘက်ကပုံမှန်ဒီဆက်နေပြီးတော့ Saturday ကိုကြောင်းလိုက်ရပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဘက်ဟိုဗောအဲဘာလို့လဲဆိုတော့ကျွန်တော်တို့ဒီဗောဒီမြန်မာနိုင်ငံဒီ New Zealand နိုင်ငံဒီအခြေကွာချက်လေးကြောင့်ကျွန်တော်တို့ဒီပုံမှန်လုပ်နေကြဒီ Sunday Talkie ကိုကျွန်တော်တို့ဒီ Saturday မှာလုပ်ခဲ့လိုက်တယ်ဗောဆိုတော့ကျွန်တော်တို့ဒီတစ်ပတ်မှာတော့ဒီ New Zealand နိုင်ငံနဲ့ပတ်သက်ပြီးတော့အဲအကြောင်းအရာလေးတွေကိုကျွန်တော်တို့ဒီ Louis the Traveler page ကအကို Louis နဲ့ကျွန်တော်တို့နေရောမှာဖြစ်ပါတယ်အဲဆိုတော့ဒီကို Louis ကလည်းဒီလက်ရှိဒီ Zealand နိုင်ငံမှာနေထိုင်နေပြီးတော့ဒီ New Zealand နဲ့ပတ်သက်တဲ့ဒီအကြောင်းအရာလေးကို sharing လုပ်ပေးနေလို့ဖြစ်ပါတယ်ဆိုတော့ကို Louis ရေမင်္ဂလာပါခင်ဗျာဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာဟုတ်ကဲ့အကိုဟုတ်ဆိုတော့အကိုတစ်ချက်လောက်ဟိုမိတ်ဆက်ပေးပါအောင်ခင်ဗျာဟုတ်ကဲ့ခင်ဗျအာဒီနားထောင်နေတဲ့လူတွေထဲမှာတော့ကျွန်တော်ကိုတီးတဲ့လူတွေပါရင်ပါတော့မတီးတဲ့လူတွေပါမှာပေါ့နော်ကျွန်တော်က Lurious PA Traveler ရဲ့ Facebook အရင်တော့ Travel Blogger လုပ်တယ်ပေါ့နော် Travel Blogger ရဲ့ page ရှင်ပါဒီအဒီပြီးတော့ကျွန်တော်အရင်တော့ကအာစင်ကာပူမှာနေထိုင်တယ်ပေါ့စင်ကာပူကတော့နေပြီးမှကျွန်တော် New Zealand ကိုရောက်လာတာပေါ့အဲ့ဒီတော့ပြီးတော့ကျွန်တော်တီးတင်တင်လိုက်တာတွေကိုအဓိကတော့ကျွန်တော်ရဲ့ main ကတော့ Travel Blog တွေကိုတီးတယ်မယ်ဖန်တီးပါတယ်ဟိုတီးတဲ့လူကတော့တီးပြီးတာပေါ့ဒီမှာအစ်စ်တွေလည်းပါရင်ပါတော့အဓိကတော့ဒီ travel အကြောင်းအရာတွေပဲအဓိက focus ထားပြီးတင်ပြခဲ့ပါတယ်ဒါပေမဲ့နိုင်ငံရေးအခြေအနေနဲ့ပြောင်းလဲလာတဲ့အခြေအနေပေါ်မူတည်ပြီးတော့ကျွန်တော်ဒီတည်တည်နေနေတာတွေကိုကျွန်တော် New Zealand ရောက်လာတဲ့အခါမှာ sharing လုပ်ပေးရမယ်ဆိုတဲ့စိတ်နဲ့စပြီး sharing လုပ်ပေးခဲ့တာပဲပေါ့ဟုတ်ကဲ့ပါအကိုဟုတ်အဲဆိုတော့အကိုဒီပေါ့ဒီကျွန်တော်တို့လက်ရှိဒီမြန်မာနိုင်ငံခြေနေရဆိုလို့ရှိရင်လူတော်များကလည်းဒီ overseas ထွက်ဖို့ကိုအားသွန်ကွန်ဆိုင်လုပ်နေကြရပေါ့အဲ့ဒီအချိန်မှာအကိုဒီ New Zealand နိုင်ငံကလည်းကျွန်တော်တို့ဒီရွေးချယ်စရာနိုင်ငံမှာတနိုင်ငံဖြစ်လာတယ်ပေါ့ဆိုတော့အကိုအနေနဲ့ကဒီ New Zealand ကဟိုဘယ်လိုပုံစံမျိုးရှိလဲနောက်လို့ရှိရင်ဒီမြန်မာနိုင်ငံကလူတွေအနေနဲ့က New Zealand ကိုလာရောက်အခြေချတာဘူးမဟုတ်ဒီအလုပ်လုပ်လာလုပ်ကြင်တင်တာပေါ့โอเคครับเนี่ยดาสู้จนไม่บอกแกนิวซีแลนด์နိုင်ငံအကြောင်းလေးအချင်းချုပ်လေးတစ်ချက်ပြောပြမယ်ပေါ့ဒီမှာကကျွန်တော်တို့ဟိုမရောက်ခင်เนี่ยကျွန်တော်တို့ရောက်ပြီးมาဒီလာတဲ့အချက်တွေကကွဲတော်တော်များများကွဲပြားတယ်ပေါ့အဓိကဘာတွေကွဲပြားလဲဆိုတော့နိုင်ငံအရန် Facebook ဖြစ်တယ်အရန် Client ဖြစ်တဲ့နိုင်ငံထဲမှာပါတယ်ကျွန်တော်တို့ Asian เนี่ยသူက Western based ရှိတဲ့အတွက်ကျွန်တော်တို့Asian က walking lifestyle နဲ့ကျွန်တော်တို့ western life walking lifestyle က totally different ဖြစ်တာကိုကျွန်တော်မြန်မာထင်တယ်တွေ့ရတယ်ဒီမှာကျွန်တော်တို့ကျင့်သုံးတာကတော့ walkman နဲ့ warden ကိုအရင်ကြည့်ပါတယ်ဒါပေမဲ့ကျွန်တော်တို့ Asian တော်များတော့ walk hat ကိုပို့လောက်ကြရပါတော့ဒါကမတူတဲ့ကွဲပြားကိုကျွန်တော်တို့ပထမအဆုံးခံစားရတယ်ပြီးတော့ပတ်ဝန်းကျင်အနေထားမှာတော့ကျွန်တော်တို့ walking environment တွေမှာကြည့်တဲ့အချိန်မှာflexible walking ဟာပါတော်တော်များများမှာရှိတယ်ကျွန်တော်တို့တပတ်ကိုနိုင်30တပတ်ကိုနိုင်40အလုပ်ကိုဟိုအပြည့်လုပ်ရင်ရပြီကိုယ့်ရဲ့အကြောင်းတရားရရှိရင်ကိုကအေးစစ်စစ်နဲ့ပေါ့ပေါ့ပေါ့ပါအလုပ်လုပ်လို့ရတယ်အဲဒီကကကျွန်တော်တို့ Asian မှာနေခဲ့တဲ့ single မှာလုပ်ခဲ့တဲ့ experience တွေပေါ့ပါဒီမှာလုပ်ခဲ့တဲ့ experience နဲ့ totally different မှာကျွန်တော်တို့ဒီမှာခံစားရတယ်ပေါ့အဲ့ဒီကဟိုလုပ်ငန်းခွင်အနေနဲ့တော့ total ဟိုချုပ်ပြီးပြောရရင်အရန်ကောင်းမွန်တဲ့လုပ်ငန်းခွင်ကိုခံစားရတယ်ပေါ့နော်ဒါကလည်းကျွန်တော်လက်ရှိလုပ်နေတဲ့ပတ်ဝန်းကျင်ရောပြီးတော့ကျွန်တော်ရဲ့ New Zealand မှာတီးခဲ့တဲ့မိတ်ဆွေတွေငွေချင်းတွေရဲ့အလုပ်ပတ်ဝန်းကျင်တွေမှာရောကျွန်တော်ကြားခဲ့တဲ့ဟာတော့ဒီ walking lifestyle ကအရန်ကို flexible အရန်ဖြစ်တယ်ပေါ့နော်။အစင်ဘူကလူတွေလည်းဒီထဲမှာပါရင်ပါနိုင်နိုင်တယ်။ဟိုမြန်မာအကြီးကကျွန်တော် fan တော်တော်များများအစားလုံးကများတယ်ပေါ့။အဲဆိုတော့ဆန်စင်ဘူက lifestyle walking lifestyle နဲ့မြန်မာပြည် walking lifestyle totally different ဖြစ်တာကိုကျွန်တော်လည်းပထမဦးဆုံးခံစားတွေ့ရှိရပြီးတော့နိုင်ငံအနေနဲ့ကတော့ကျွန်တော်တို့တော်တော်များများနဲ့ဝေးတယ်။ကျွန်တော်တို့ရာဒီဥတု၄မျိုးရှိတယ်။ပြီးရရင်ကျွန်တော်တို့ဘယ်လိုပြောမလဲ။ဗမာပြည်နဲ့တော့တော်တော်ဝေးတဲ့နေရာမှာရှိနေတဲ့အတွက်ဟိုအင်္ဂလန်နဲ့တန်တော့တော်တော်ခံရတယ်ပေါ့စင်ကာပူနေရာရဲ့ဆိုင်ပြီးတော့ခုနကညီလေးမေးသွားတဲ့မေးထဲမှာပါလို့ကျွန်တော်တို့ဗမာပြည်ကလူတွေရောဖြစ်နိုင်လားဆိုတော့အမှန်တော့ဗမာပြည်ကလူတွေအတွက်ကျွန်တော်တို့မြန်မာ passport ကင်နာတဲ့လူတွေတွေတော့တချို့ visa တွေကဟိုရှောက်လို့မရတဲ့အဖြစ်တွေရှိတယ်ပေါ့နော်ဒါကတော့ကျွန်တော်တို့နိုင်ငံရဲ့အခြေအနေကြောင့်ရဲ့လက်ရှိ current situation အကြောင်းကျွန်တော်တို့ဗမာပြည်ကလူတွေနေနဲ့ရှောက်လို့မရဗီဇာရှိတယ်။တို့ပေမဲ့ကျွန်တော်တို့ဗမာပြည်ကလူတွေအတွက်ရှောက်လို့ရမယ့်ဗီဇာတွေတော့အများကြီးကြံပါသေးတယ်။အလုပ်လာလို့လည်းဖြစ်နိုင်ပါတယ်။အခြေချဖို့လည်းဖြစ်နိုင်ပါတယ်။ဟုတ်ကဲ့ပါအကိုဟုတ်။ဆိုတော့အကိုဒီ New Zealand ကိုရောက်တာဟိုဘယ်နဲ့အချိန်ဘယ်လောက်လောက်ကြာပြီလဲဒီခင်ဗျာ
โอเคครับเนี่ยจนอกุยောက်ตาตะนิดปีတော့มั้ยป่ะเนาะจนมินิทกะจนมินิทกะจนอีก2020 2020กะจนนิกองกันนี่มาจ่อออฟเฟอร์ยาป่ะเนาะจ่อออฟเฟอร์ยาပြီးတော့วีซ่าอัพรูฟပြီးတော့2023นิสามาจนถั่วลาได้อกุ2020จนตะนิดปีတော့มั้ยป่ะเออสรุปจนสิงคโปร์มาจน17 นี้บาแล้วจนနေแก่ได้จนบามาปีอ่ะถั่วตาก็จนตลอดจาวะပြီးป่ะอกุเฉยบามาปีเปลี่ยนยောက်ตาสรุปจน5 6นิดหลอกชีดาอีสรุปအော်ဒီတနေ့အတွင်းမှာတော့ကျွန်တော်ပြောင်းရွှေ့ခဲ့တာကျွန်တော်မမအောင်ဆိုတဲ့နောင်တော့ကျွန်တော်ရခဲ့တယ်ဒါကျွန်တော် page ကိုအမြဲတမ်းကြည့်နေတဲ့လူတွေကတော့တွေ့လိမ့်မယ်ပေါ့ကျွန်တော်ဘာကြောင့်ဒီဘက်ကိုအရင် push လုပ်လဲဒီဘက်ကိုဘာလို့အရင်ခေါ်လဲဆိုတော့ကျွန်တော်တို့ live တောက်လျှောက်မှာအလုပ်တွေလုပ်ခဲ့ပြီးပြင်ပန်းခဲ့တယ်အဲ့အတွက် work and life balance ဆိုတော့ကျွန်တော်တို့ကစကလုံးလေးစာရီမှာပဲကျွန်တော်တို့ကမြင်ဘူးခဲ့တယ်ကျွန်တော်တို့လက်တွေ့မခံစားခဲ့ရပါဘူး။ဒါပေမဲ့ကျွန်တော်ကိုယ်တိုင်ဒီထဲရောက်လာတဲ့ချိန်မှာအခုကျွန်တော်အမျိုးသမီးရောကျွန်တော်အလုပ်လုပ်နေတဲ့ပတ်ဝန်းကျင်တွေမှာ work life balance ဆိုတာကျွန်တော်တို့မျှဝါထတဲ့ခံစားတွေ့ရှိခဲ့ရတယ်ပေါ့နော်။အဲ့ဒီအတွက်ကြောင့်အားလုံးကိုဖြစ်စေခြင်းနဲ့အားလုံးကိုဟိုစူးစမ်းစေခြင်းနဲ့စိတ်နဲ့ကျွန်တော် page မှာစာပြီး new land အကြောင်း sharing လုပ်ပေးခဲ့တာပါ။ဟုတ်ကဲ့ပါအကိုဆိုတော့အဲအကိုကဒီ visa ကိုဘယ်လိုပုံစံမျိုးရှောက်ခဲ့ရလဲနောက်ဘလို့ရှင်ဒီနယူးဇီလန်ကတော့ဘလို့ visa တိုက်မျိုးတွေနဲ့သွားလို့ရလဲဆိုတော့အသေးတစ်ချက်လောက်ဟိုအသေးစိတ်လေးတစ်ချက်ရှင်းပြပေးပါလားခင်ဗျာဟုတ်ကဲ့ပါအဲ့ဆိုကျွန်တော်နှစ်ပိုင်းခွဲပြောလိုက်မှာပေါ့နော်ဒီပထမကတော့ကျွန်တော် visa တွေအကြောင်းကိုအရင်ရှင်းပြလိုက်မယ်ကျွန်တော်တို့ဘာ visa တွေရှိလဲပေါ့အမှန်တော့နယူးဇီလန်မှာ visa တိုက်တွေကအများကြီးရှိရပေါ့နော်ဒါပေမဲ့ကျွန်တော်ခုန first topic မှာကျွန်တော်ပြောလိုက်သလိုပဲကျွန်တော်တို့မြန်မာ passport ခံရတဲ့အတွက်တချို့ visa တွေကရှောက်ပိုင်ခွင့်မရှိဘူးရှောက်လို့လည်းမရဘူးအနည်းဆက်ဆုံးပြောရရင်ဝမ်းနဲ့ဆရာကျွန်တော်တို့ working holiday visa ဆိုတာရှိတယ်ကျွန်တော်လူငယ်တွေအတွက်အရန်ကောင်းတဲ့ visa ပေါ့ဒါပေမဲ့ဝမ်းနဲ့ဆရာနဲ့ကျွန်တော်တို့မြန်မာနိုင်ငံကအဲ့ဒီနိုင်ငံ list ထဲမှာမပါခဲ့ပါဘူးအနည်းဆက်ဆုံး Thailand Malaysia Philippines တောင်မှပါတယ်ဆိုတာကျွန်တော်တွေ့ရှိထားပါတယ်ဒါဝမ်းနဲ့ဆရာတစ်ခုပေါ့တိုးပေမဲ့ကျွန်တော်တို့ဘယ်လို visa တိုက်တွေရှိလဲဘာတွေနဲ့ကျွန်တော်တို့လာလို့ရလဲဆိုတော့ကျွန်တော်တို့ပထမဦးဆုံးwork visa ရှိပါမယ်ဟုတ်ကဲ့ work visa ပြီးရင်ကျွန်တော်တို့ work visa ရတဲ့လူအနေနဲ့သူ့ရဲ့ပါတနာကိုခေါ်လို့ရပါတယ်ဒီမှာဘာလို့ပါတနာပဲတုံးလဲဆိုတော့ကျွန်တော်တို့အနေနဲ့လိန်သူကိုလိန်ခွဲဒီနိုင်ငံကလူခွင့်ရေးပေးပါပေးတဲ့အတွက်ကျွန်တော်သူတို့အနေနဲ့ကပါတနာလို့ပဲတုံးပါတယ် husband wife ဆိုတာကျွန်တော်တို့ပတ်ဝန်းကျင်မှာတုံးတာတိတ်မတွေ့ရအောင်ပေါ့ကျွန်တော်ပါတနာအနေနဲ့ဆိုတော့ working visa နဲ့လာလို့ကိုယ့်ရဲ့လက်တွဲပေါ့ကိုယ့်ရဲ့ပါတနာကိုလည်းပါတနာ working visa နဲ့ခေါ်လာလို့ရတဲ့ visa မျိုးစားလည်းရှိပါတယ်နောက်တစ်ခုနေရာကတော့ကျွန်တော်တို့ student visa student visa မှာမှကျွန်တော်တို့ဘွဲရလာတဲ့လူငယ်တွေဘွဲမရတဲ့လူတွေကျွန်တော်တို့ဒီမှာတတ်မှတ်ထားတယ်ဆိုရင် student visa မှာ student visa နဲ့ကတော့ဒီကျွန်တော်တို့ကြောင်းလာတတ်တဲ့လူတိုင်းက student visa ကိုရှောက်ထားပိုင်ခွင့်ရှိပြီး student partner working visa ဆိုတာလည်းကျွန်တော်တို့ရှိပါသေးတယ်ကြောင်းလာတတ်တဲ့လူတွေကြောင်းလာတက်ခြင်းတဲ့လူတွေအနေနဲ့တို့မှာအိမ်တော်ဘက်တွေရှိရယ် partner တွေရှိတယ်ဆိုရင်တို့ရဲ့ပါတနာတွေကို student partner working visa နဲ့ခေါ်ပိုင်ခွင့်ရှိပါပဲ။ဒါပေမဲ့ချွင်းချက်အနေနဲ့ကြတော့ကျွန်တော်တို့ student visa မှာ level 7ကနေအထက်ကိုတက်တဲ့လူတွေရပဲသူရဲ့ပါတနာ visa တွေကိုခေါ်ခွင့်ရှိပါရဲ့။ဥပမာတချို့ကျွန်တော်တို့ UU diploma လာတက်ပြီးပါတနာခေါ်မယ်ဆိုရင်တော့ကျွန်တော်တို့ခေါ်လို့မရနိုင်ပါဘူး။ကိုယ်ကိုယ်တိုင်ပဲ student visa ရပါမယ်။ပါတနာ visa ကတော့ကျွန်တော်တို့ level 7အထက်ကိုကျောင်းတက်တဲ့လူတွေအားလုံးကသူရဲ့ပါတနာ visa ကိုလောလောဆယ်ခေါ်ခွင့်ရပါတယ် immigration website မှာလည်းတရားဝင်ကြေညာရပါတယ်ပေါ့နော် level 7 level 8 level 9အမျိုးမျိုးရှိပါတယ်အဓိကကတော့level 7ဆိုတာပါလဲဆိုတော့ကျွန်တော်တို့ bachelor လာတက်တဲ့လူတွေပါ၃နှစ်စာ level 8ဆိုတာကျွန်တော်တို့ post graduate တို့bachelor honor လို့တက်တဲ့လူတွေပါနောက်တစ်ခု level 9ဆိုတာကျွန်တော်တို့ master လာတက်တဲ့လူတွေပါအခုနောက်ပိုင်းတော့ singapore ကျွန်တော်မိတ်ဆွေတကယ်ချင်းတော်တော်များတော့၂ယောက်မှ၁ယောက်ကmaster ကျောင်းတက်ပြီးတော့တယောက်က working partner visa နဲ့ဒီကိုပြောင်းရွှေ့လာတဲ့လူတွေအများကြီးရှိနေပါပြီ။ဒါဆိုကျွန်တော်အခုလက်ရှိပြောရတာ visa ၄မျိုးရှိပါပြီ။ work visa, partner work visa, student visa, student partner work visa ။နောက်တစ်ခုအနေနဲ့ကျွန်တော်တို့ straight to resident ဆိုတာရှိပါတယ်။ straight to resident ဆိုတာဘာလဲဆိုတော့ဒါလိုက်လေးကျွန်တော်တို့ work visa ရှောက်เสียမလို့ပဲနဲ့ straight to resident resident တန်းဖြစ်မဲ့ visa ဖြစ်ပါတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့green list ဆိုတဲ့ category ရှိပါတယ် new zealand မှာကျွန်တော်တို့ green list new zealand ဆိုပြီး google မှာရှာကြည့်ပါကိုယ့်ရဲ့နှိစက်တဲ့ကိုယ့်ရဲ့ title position ဥပမာကျွန်တော်တို့ဆိုရင် id sector မှာလုပ်တဲ့အတွက်ကျွန်တော်က programmer တယောက်အနေနဲ့ software engineer ဖြစ်တဲ့အတွက်ကျွန်တော်က software engineer နဲ့ကျွန်တော်အလုပ်လုပ်ရတယ်သူတို့တတ်မှတ်တဲ့ criteria တွေမီးရယ်ဆိုရင်ကျွန်တော်က strict to resident တန်းဖြစ်ပါတယ်ဒါကကျွန်တော်တို့အားတာချက်ပေါ့သူတို့နိုင်ငံထဲမှာအရန်လိုအပ်နေတဲ့ဒ
demand လေးလို့ခေါ်ပါတယ် high scale တွေပေါ့အဓိကကျွန်တော်တို့ hair care လူတွေကျန်းမာရေးဌာနဒီဆရာဝန် nurse ဒီ physiotherapy တွေအကုန်ဒီ hair care ရောက်က medical fee ကလူတွေတော်တော်များများကအဲ့ position တွေရှိပါတယ်နောက်တစ်ခု ID fee တွေကျွန်တော်တို့နောက်တစ်ခု engineer တွေနောက် business grower လူတွေတော်တော်များများအဲ့မှာကျွန်တော်အခုပြောနေအများကြီးပြောရမှာဆိုတော့နောက်ဒီ top live stream ပြီးွားရင်ကျွန်တော်တို့ဒီ Google မှာ Greenlist New Zealand ဆိုပြီးတစ်ချက်ရှာကြည့်ပေးပါအဲ့မှာကိုပါတဲ့ position တွေရှိရပါတော့အဲ့ဒီ position နဲ့ကိုကတစ်ထပ်တည်းအလုပ်ရတယ်ဆိုရင် work visa လျှောက်ဆံလို့ပဲနဲ့ straight to resident visa တန်းလျှောက်လို့ရပါတယ်ဒါဆိုကျွန်တော် visa 5မျိုးဖြစ်တော့ပါ straight to resident visa ဒီအလုပ်ရတယ်သူတို့တတ်မှတ်ထားတဲ့ Greenlist ask အောက်ကအလုပ်ကိုရတယ်ရပြီးတော့ criteria မီတယ်ဆိုတာနဲ့ကျွန်တော်တို့straight to resident visa နဲ့ new zealand တွေကိုဝင်လာလို့ရပါပြီ။ဒါကကျွန်တော်တို့လက်ရှိမှာခိုင်မာတဲ့ visa 5မျိုးပါ။အဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်တို့အထဲရောက်လာပြီဆိုရင်ကျွန်တော်တို့ work to resident visa တွေချိန်လို့ရမယ်။ကျွန်တော်တို့ resident visa တွေချိန်လို့ရပါမယ်။ဒါကဒီအထဲရောက်ပြီးမှတစ်စိတ်တစ်စိတ်ချိန်ရမယ် visa တွေပါ။နောက်တစ်ခုအရေးကြီးဆုံးကြံခဲ့တာကဘာလဲဆိုတော့ scale migrate visa လို့ခေါ်ပါတယ်။ scale migrate visa ဆိုတာကတော့ကျွန်တော်တို့မနစ်ကနိုဝင်ဘာမှာဗီဇာနည်းနည်းလေးပုံစံလေးပြောင်းသွားပါတယ်ရှေ့ကျွန်တော်တို့ရောက်တဲ့အချိန်တုန်းကတော့ point 180 system နဲ့တွားလာတာပါအခုဒီ point 180 system ကမရှိတော့ဘဲနဲ့ကျွန်တော်တို့ 6 point system ဆိုပြီးသူတို့ပြောင်းလိုက်ပါတယ် 6 point system ဖြစ်တဲ့အတွက်ကျွန်တော်ဒီ 6 point system ဖြစ်တဲ့အတွက်ကျွန်တော်တို့ဒီတတ်မှတ်ထားတဲ့ criteria တွေမီတယ်ဆိုရင်ကျွန်တော်တို့သူတို့ကအပြင်ကနေအော်တော့ဒီမြန်မာနိုင်ငံပဲဖြစ်ဖြစ်စင်ကာပူပဲဖြစ်ဖြစ်ထိုင်းရပါပဲဖြစ်ကြိုက်တဲ့နေရာကနေကြိုက်တဲ့နိုင်ငံသားတွေအားလုံးကသူတို့တက်လာတဲ့ point ကိုမီတာနဲ့ resident visa တန်းချပေးပါတယ်ဒါတွေကတော့ဟိုကိုပါကိုတေချာလေ့လာပါကျွန်တော်အနေနဲ့ဟိုဒါကိုပါ visa တိုက်တယ်ပေါ့ဒါဆိုပြန်ပြောပြရင်ကျွန်တော်အချင်းချုပ်ကတော့ကျွန်တော်တို့ work visa ရှိမယ်ဘယ်လောက်မျိုးမဆိုကျွန်တော်တို့ work visa လျှောက်လို့ရပါတယ် work visa မှာသူတို့တက်မှတ်ထားတဲ့ pay အထက်ရတယ်ဆိုရင်9နှစ်ရပါမယ်ပေးအောင်ဆိုရင်တော့ကျွန်တော်တို့တို့လောလောဆယ်၃နှစ်ပေးပါတယ်ပါတနာရှိတဲ့လူတွေအားလုံးကကိုယ့်ရဲ့ work partner or sorry partner open work visa နဲ့ကျွန်တော်တို့ခေါ်လာလို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ student visa ရှိပါမယ် student visa ရပါတဲ့လူက level 7အထက်ကျောင်းတက်တဲ့လူတွေအားလုံးကသူ့ရဲ့ visa student partner open work visa ကိုကျွန်တော်တို့လျှောက်ပြီးခေါ်လာလို့ရပါတယ်အဲမေးကျွန်တော်တို့တော်တော်များပြန်မေးမယ်ကလေးတွေရောခေါ်လို့ရလားရပါတယ်မိသားစုရှိတဲ့လူတွေကိုမကလေးတွေရှိတဲ့လူတွေအားလုံးက partner open work visa အောက်မှာပဲ Japan chair အနေနဲ့ကလေးတွေကိုခေါ်လာခွင့်ရှိပါတယ်ထို့ကြောင့်ကိုရဲ့ partner တော့လည်းကောင်းတယောက်တော့လည်းကောင်းကိုကအလုပ်ရပြီဆိုရင်မိသားစုလောက်အခြေခြားခွင့်ရှိနိုင်ဟိုရှိပါတယ်ပေါ့နော်နောက်အဆုံးတစ်ခုကကျွန်တော်တို့ straight to resident ခုနကပြောတဲ့ကျွန်တော်တို့Greenlist New Zealand ဆိုတဲ့ in demand ဖြစ်တဲ့ job တွေ position တွေ civil engineer တွေ electrical engineer တွေ software engineer တွေ web developer တွေကျွန်တော်တို့ ID fee ကတော်တော်များတွေအင်းပြီးတော့ quality surveyor စင်ကာပူဆိုကျွန်တော် US တွေများပါเนาะဒီဟာ quality surveyor တွေကျွန်တော် high position တွေအများစုကကျွန်တော်တို့ straight to resident ကိုတန်းလျှောက်ပြီး resident တန်းဖြစ်ပါတယ်ဒါကလုံးဝသူတို့နိုင်ငံက chance ပေးထားတယ်ပေါ့เนาะနောက်ဆုံးတစ်ခုက scale migrate လို့ခေါ်ပါဘောခုနပြောရဲ scale migrate 6 point system တော့ကျွန်တော်ရှင်းပြရတဲ့ကိုကိုတိုင်ဒီ scale migrate new zealand visa ဆိုပြီးကိုကိုမှာတစ်ချက်ချင်းပါ immigration ကဒေရှာတို့ website မှာရှင်းပြထားတာပေါ့ဘယ်လို6 point system ဘယ်လိုရနိုင်လဲဆိုပြီးအဲကဲလို့ကိုက point မီတယ်ဆိုရင်တော့ဒီကျွန်တော်တို့ဒီ EOI တင်ထားလို့ရပါတယ် EOI တို့က sit ပြီးွားလို့အဆင်ပြေတယ်ဆိုရင်တော့မိတ်ဆွေတို့ကိုဒီကျွန်တော်တို့ resident visa invitation ပို့ပါလိမ့်မယ်ပေါ့ဒါဆိုဒါလက်ရှိကျွန်တော်တို့ဗာ visa တွေရနိုင်တယ်ပေါ့အဲ့ဒီအပြင် plus နေနဲ့ refugee ခံတဲ့ visa ကျွန်တော်တို့ဒုက္ခတွေခိုးလုံခဲ့တောင်းတဲ့ visa တွေအကြောင်းကတော့ကျွန်တော်ရဲ့အားနည်းချက်ကြောင့်ကျွန်တော်အများကြီးမလေ့လာနိုင်တာလိုက်ရဘူးပေါ့နော်။ဒါကြောင့်ကျွန်တော်ကိုယ်တိုင်အလုပ်ရပြီးမှဝင်လာတဲ့အတွက်အဲ့ဒီဘက်ကကျွန်တော်တိတ်မတိလိုက်ဘူးတော်တော်များများကျွန်တော်လာမေးကြတယ်ပေါ့ဒီရက်ပိုင်းဒီအကြောင်းရရင်နော်ဆိုတော့အဲ့ဒီခိုလုံခွင့် visa တွေဒုက္ခ refugee အတွက် visa တွေကတော့ကျွန်တော်ဒီနေရာမှာကျွန်တော်မရှင်းပြနိုင်ရင်အတွက်ကျွန်တော်စိတ်မကောင်းဘူး။ပြီးတော့ဒီ New Zealand နိုင်ငံအနေနဲ့ကတတ်မှတ်ထားတဲ့ law တစ်ခုရှိရပေါ့နော်။အခုကျွန်တော်ပြောနေတာတွေအားလုံးက Immigration New Zealand website ကအကြောင်းအရာကိုကျွန်တော်က share ပြခွင့်ရှိပြီးတော့ကျွန်တော်ရဲ့ base on experience အနေနဲ့ပေါင်းပြီးပဲကျွန်တော်ကရှင်းပြပိုင်ခွင့်ရှိပါတယ်။အဲတခုနဲ့ညီလို့
ဆိုရင်ကျွန်တော်တို့ကအေးအေးယူခံရနိုင်ပါတယ်ဒါကဒီမှာတင်းကျပ်ထားတဲ့ဥပဒေပေါ့အဲ့တော့ကျွန်တော်တို့နယူးဇီလန်အကြောင်းကိုဗီဇာတွေအကြောင်းကိုဘယ်ဗီဇာတော့ရှောက်တင်တယ်ဘယ်ဗီဇာတော့ပို့ပြီးမင်းနဲ့တင်းတော်တယ်ဆိုရင်ကျွန်တော်တို့နေရာတော့အကျံပေးပိုင်ခွင့်မရှိပါဘူးပေါ့ဒါဆိုတော့နောက်ထပ် second topic ကိုပြန်ဆက်ရရင်ကျွန်တော်ဗီဇာကိုဘယ်လိုရှောက်ခဲ့လဲပေါ့ okay အဲ့မှာကျွန်တော်တို့အနေနဲ့ကျွန်တော်အလုတ်ရှာတယ်အလုတ်ကကျွန်တော်6လလောက်ရှာလိုက်ရတယ်ပေါ့နော်ဇာစုစုပေါင်းပြင်ဆင်ကြည့်အားလုံးဒီပါတော့တစ်နှစ်နီးပါးလောက်ကျွန်တော်အချိန်ယူလိုက်ရပါတယ်အကျွန်တော်အလုတ် offer ရပြီးတော့ကျွန်တော်နယူးဇီလန်ရဲ့second မြို့ပြီးတော့မြို့အကြီးဆုံးစီးပွားရေးမြို့တော်လို့ပြောတဲ့ Auckland ကနေကျွန်တော်ကြော offer ရပါတယ်နယူးဇီလန်မြို့တော့ Wellington ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အခု Auckland မှာကျွန်တော်အလုပ်ရပါတယ်ဟာအလွယ်အားလုံးရင်းနှီးအောင်ပြောရရင်တော့ Auckland ကရန်ကုန်လိုစီးပွားရေးမြို့တော်ပါလူတိုင်းဒီမှာနေကြမယ်လူတိုင်းနေကြနေပါပြီပိုပြီးတိုးတက်တဲ့မြို့လို့လည်းပြောလို့ရပါတယ်အဲဆိုတော့ကျွန်တော်ဒီမှာအလုပ် visa အလုပ်ရှင်ကြီးကကျွန်တော် offer letter ရတယ် offer letter ရပြီးတဲ့အချိန်မှာကျွန်တော်တို့ဘာတွေဆက်လုပ်ရလဲဆိုတဲ့ project ကတော့ကျွန်တော်တို့အလုပ်ရှင်အနေနဲ့က government ဒီမှာကျွန်တော်တို့စီးရင်တွင်းရပါတယ်ဒီ foreigner ဒီ migrant person ကိုသူတို့ခေါ်ပါရဲ့အဲ့အတွက်သူတို့ job token တောင်းရပါတယ်အဲ့အတွက်ကျွန်တော်တို့ ID number တခုထွက်လာပါတယ်ဒါဆိုတော့ကျွန်တော်တို့အဲ့ processing တွေအားလုံးကအလုပ်ရှင်ဘက်ကလုပ်ရတာပါအလုပ်ရှင်ကကျွန်တော်တို့အနေနဲ့ကျွန်တော်တို့ခေါ်ခြင်းလဲဆိုရင်သူက government မှာ registration လုပ်ရမယ်ကျွန်တော်တို့ရဲ့နာမည်တွေ listing ကိုပေးရမယ်ပေးပြီးရင် government ကအလုပ်ရှင်ကို job token တခုပေးလိုက်ပါတယ်အဲ့ဒီ process တွေအားလုံးက4 week ကနေ6 week လောက်ကြာတယ်ပေါ့အဲတစ်လခွဲလောက်အကြာပြီးမှကျွန်တော်တို့လက်ထက်ကို job token number ရောက်လာပါတယ် job token number ရောက်ပြီးရင်ကျွန်တော်တို့အနေနဲ့အလုပ် visa ရောက်ပါမယ်အဲ့ဒီဥစ္စာကဘာကိုခေါ်လဲဆိုတော့ accredited employer work visa လို့ခေါ်ပါတယ်သူကောက်ဆိုရင်တော့ AEWV လို့ခေါ်ပါတယ်မိတ်ဆွေတို့အနေနဲ့ Google မှာတစ်ချက်ရှာပြီးလေ့လာကြည့်ကြပါတယ် AEWV visa ကိုကျွန်တော်တို့အနေနဲ့ two way ရှိပါတယ်တချို့ကတော့ agent နဲ့လျှောက်ပြီးတော့တချို့ကတော့ကိုကိုတိုင်းလျှောက်တဲ့လူတွေရှိပါတယ်ကျွန်တော်ကတော့အကြောင်းကြောင့်ကျွန်တော်မိတ်ဆွေနဲ့ချိန်ပြီးတော့ကျွန်တော်ကဒီနယူးဇီလန်ထဲမှာပဲရှိတဲ့ agent ကိုကျွန်တော်ကူညီပြီးသူရှိရနေအစိတ်ဆင်နဲ့ချိန်ဆက်ပြီးတော့ဒီကျွန်တော်က agent နဲ့တင်လိုက်ပါတယ်ဒါပေမဲ့ agent နဲ့တင်ပြီးမှကျွန်တော်တို့ကကိုကိုတိုင်းပဲအစဆုံးလောက်ရပါတယ်ဘာလို့ agent နဲ့တင်လဲဆိုတော့ကျွန်တော်ရဲ့စိတ်ပူမှုတွေ personal ရဆိုရင်ကြောက်ကြမှုတွေကြောင့်ကျွန်တော် visa approve form မှာကြောက်လို့ကျွန်တော် agent နဲ့အလုပ်လုပ်လိုက်ပါတယ်ဒါပေမဲ့လိုအပ်တဲ့စာရဆန်းတဲ့နေလိုအပ်တဲ့ပြင်ဆင်ရတဲ့အချက်တွေအလက်တွေအားလုံးကတော့ကိုယ့်ဘက်ကနေအကုန်လုပ်ရပါတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ကျွန်တော်ရဲ့ based on experience တော့အထက်ရောက်လာပြီးမှကျွန်တော်နောက်ထပ်ပို့ပြီးတည်လာရတာတော့ကိုယ်တိုင်လုပ်နိုင်ပိုကောင်းပါတယ်ဘာလို့လဲဆိုတော့ case ကများကိုကရှိခဲ့တယ်ရှိတော့ကျွန်တော်တို့ officer နဲ့ကိုယ်တိုင်စကားပြောနိုင်ပါတယ် officer နဲ့ကိုယ်တိုင်အခြေဆက်ပြုနိုင်ပါတယ်အဲ့အတွက် visa ရဖို့ပို့ပြီး chance ပိုကောင်းပါတယ်ဘာလို့အဲ့လိုမျိုးပြောရလဲဆိုတော့ဒီနိုင်ငံ officer တွေကအရန် sweet ဖြစ်ပါတယ်အရန် kind ဖြစ်ပြီးအရန် sweet ဖြစ်ပြီးအရန်ကူညီပေးတဲ့ officer တွေလို့လက်ရှိမှာကျွန်တော်ခံစားရပါတယ်ဒါကတော့ကျွန်တော်ရှိရတယ် personal အရာလည်းပြောကောင်းပြောရင်တော့ကျွန်တော်ပတ်ဝန်းကျင်ရမိတ်ဆွေတွေရဲ့သူတို့ကိုယ်တိုင်ဆက်သွယ်မှုတွေသူတို့ကိုယ်တိုင် officer တွေနဲ့အလုပ်လုပ်မှုတွေအားလုံးကလည်း officer တွေရှိရgood response နေရတယ်ပေါ့နော်အဲ့ဒါကြောင့်နောက်ပိုင်းမှာကျွန်တော် visa processing အကြောင်းတွေကိုလည်းထပ်ပြီးသေးစိတ်ထပ်ပြီးဗီဒီယိုတွေလုပ်ပြီး share ပေးပါအောင်ပါအဓိကတော့ဒီ visa processing လုပ်တဲ့အချိန်မှာကျွန်တော်တို့လိုအပ်တဲ့စာဆန်တွေကတော့ပုံမှန် visa တင်ရင်ကျွန်တော်တို့ပေးရတဲ့အချက်လက်တွေ passport တွေကျွန်တော်တို့ပြီးလက်ရှိကျွန်တော်တို့လုပ်နေတဲ့ဖွဲ့ရတဲ့ education level တွေကျွန်တော်တို့ပြီးကြရင်ကျွန်တော်တို့ yes scan ထောက်ခံစာတွေကျွန်တော်တို့ပြီးကြရင်ကျမရေးစစ်တဲ့စာရဆန်တွေဒါတော့ပုံမှန်ဗီဇာတင်ရင်လိုအပ်တဲ့စာရဆန်တွေအားလုံးကိုကျွန်တော်တို့ကပြင်ဆင်ပြီးဂါဗာမန့်ကိုပေးရပါတယ်ပေါ့အဲ့ခါမှာကျွန်တော်ရဲ့ဗီဇာအကြောင်းဒီ AEW ကိုကျွန်တော် agent နဲ့တင်လိုက်ပြီးတော့ကျွန်တော်ရဲ့အမျိုးသမီးတွေခုနပြောတဲ့ partner open world visa ကိုလည်းတခါတည်းတင်ပါတယ်ပြီးတော့ဒီခုနားထောင်နေတဲ့လူတွေမှာလည်းကျွန်တော်တို့အလုံးနဲ့လာမဲ့လူတွေကြောင်းနဲ့တင်မဲ့လူတွေရှိကောင်းရှိနိုင်နိုင်ပါတယ်ကျွန်တော်တို့လေ့လာမှုအထက်ရောက်ပြီးမှကျွန်တော်သိရှိလာတဲ့နောက်ထပ်တစ်ခုက partner visa ကိုတင်တဲ့အခါကျရင်တွဲတင်တာကိုကျွန်တော်တို့ကပို့ပြီးအားပေးပါတယ်။ဘာကြောင့်အဲ့လိုမျိုးပြောရလဲဆိုတော့ဒီတချို့တွေက student visa approve ဖြစ်ပြီးမှ partner ကိုတင်တယ်။စိတ်ပူပြီး approve မဖြစ်မှဆိုလို့ပြန် work visa တင်ပြီးမှကိုယ့်ရဲ့ partner ကိုပြီးရင်ကိုယ့်ရဲ့ partner ရဲ့ visa က working processing က3 month to 6 month လောက်တွားတတ်တယ်လို့ကျွန်တော်တို့သိထားပါတယ်။ထို့တဲ့ကြောင့်ကျွန်တော်တို့ကတခါတည်းတူတူတင်ဖို့ကိုဟိုအခုနောက်ပိုင်းအတိတွေကိုကျွန်တော်တို့ပြန် share ပေးပါတယ်။တခါတည်းအတူတူတင်တဲ့အခါကျရင်တို့က case ကိုတစ်ခုတည်းတတ်မှတ်ပြီး officer တစ်ယောက်ထည့်ရပဲဒီ
ဒီလူနေရောက်ရဲ့ဗီဇာကိုချက်ချင်းခြိုင်ပေးပါတယ်အဲ့ဒီအတွက် main application approve ဖြစ်ပြီဆိုတာနဲ့ကျွန်တော်တို့ partner တွေကလည်း auto approve ဖြစ်ပါတယ်ထို့အတွက်ကြောင့်ကျွန်တော်အနေနဲ့လူချင်းမိတ်ဆွေတို့အကြံပေးချင်တာ work visa ရော၎င်း student visa ရောတခုများကိုကတခုရခဲ့လို့လာတော့မို့ရှိတယ်ဆိုရင်ပါတနာကိုခေါ်ကြတယ်ဆိုရင်ကျွန်တော်တို့မိသားစုကလေးတွေအားစတခါတယ်ဗီဇာကိုတွေ့တင်ပါလို့ကျွန်တော်ဒီနေ့ကနေ personal opinion ကကျွန်တော်ဟို recommend ပေးပါတယ်။ဘာကြောင့်ပို့ပြီးညံဆန်နိုင်ပါတယ်ပေါ့နော်။ဒါကတော့ကျွန်တော်လက်ရှိဗီဇာတိုက်တွေရဲ့ကျွန်တော်လက်ရှိဗီဇာလောက်ခဲ့တဲ့အကြောင်းအရာတွေပေါ့။ပြီးတော့ပါတနာဗီဇာကိုတင်တဲ့အချိန်မှာတော့ကျွန်တော်တို့အရင်အရေးကြီးပါတယ်။တို့ကmerit certificate ဆိုတာထက်လက်မထားတဲ့ဇုံတွေလည်းကျွန်တော်တို့ကပါတနာလို့သတ်မှတ်ပြီးအထဲကိုခေါ်ခွင့်ပေးရတဲ့အတွက်တို့ကအင်မတန်စစ်ပါတယ်ဒီ merit carberry merit မလို့ရတဲ့ carberry ကိုလိန်သူလိန်ခွဲတွေအကုန်ကျွန်တော်တို့အနေနဲ့အရန်စစ်ပါတယ်တို့နေရောက်ရဲ့ပိုင်ဆိုင်မှုတွေနေရောက်ရဲ့စာရေးဆန်တွေနေရောက်ရဲ့ history တွေအစအကုန်ရှက်ပါတယ်တို့ evidence ပေါ့နော်တက်တည်လို့တောင်းနှမြကိုကျွန်တော်တို့အကုန်တင်ရပါတယ်အဲကျွန်တော်တို့ကျွန်တော်အမျိုးသမီးတော်ကဆိုရင်ကျွန်တော်အိမ်အောင်ပြုပြီးတစ်နှစ်လောက်ပဲဖြစ်တဲ့အတွက်ကျွန်တော် merit certificate ကိုတို့က suspend ဖြစ်တဲ့အတွက်ကျွန်တော်တို့ပုံတွေပေါ့နော်ကျွန်တော် relationship လုပ်ခဲ့တဲ့ပုံတွေမင်္ဂလာပွဲရတဲ့ပုံတွေတို့တို့တောင်းနှမြအောင်ကျွန်တော်တို့ဘက်ကအကုန်စီစစ်ပေးရတဲ့အပြင်ကိုကျွန်တော်တို့မိတ်ဆွေအပေါင်းအသင်းတွေကိုယ့်ရဲ့ related တွေကမိဘမောင်နှမတွေကဒီကျွန်တော်တို့relationship supporting letter ဆိုပြီးကျွန်တော်တို့ရှိပါတယ်အဲ့ဒါတွေက Google မှာတစ်ချက် landing လောက်တာ landing လောက်ကြပါအဲ့တွေအဲ့ letter တွေပါကျွန်တော်တို့ကရေးပြီး immigration အကုန်ပြန်သင်ရတယ်ပေါ့နော်အဲ့ခါကျမှကျွန်တော်တို့ partner ကိုတို့အနေနဲ့approve ပေးလိုက်တာပါအဲ့တော့ partner ကဟိုဘာလို့အဲ့လောက်ထိသူတို့ partner ကိုအရန်ကြက်လဲဆိုတော့လိန်လဲပြီးဝင်လာတဲ့ partner တွေအရန်များတဲ့ case ကလည်းဒီမှာတက်နေရဲ့အတွက်ကျွန်တော်က partner visa နဲ့ရှောက်တဲ့လူတွေအားလုံးကို partner တကယ်အစ်စ် home home ကိုအရန်စီစစ်ပါတယ်အဲ့တော့လာဖို့ရှိတဲ့လူတွေတင်ဖို့ရှိတဲ့လူတွေအနေနဲ့ကိုယ့်ရဲ့ partner ဖြစ်ကြောင်းခိုင်လုံတဲ့တက်တွေပြနိုင်တော့အကောင်းဆုံးပါပဲအဲဒါကတော့ကျွန်တော်လက်ရှိပြောခဲ့တဲ့ဒီ visa အကြောင်းနဲ့ကျွန်တော် visa processing ဘယ်လိုဖြတ်ခဲ့ရတဲ့အကြောင်းရပါကျွန်တော်ရဲ့ visa processing ကတော့စုစုပေါင်း3လနေပါလောက်ကြာခဲ့ရပါတော့เนาะ3လနေပါလောက်ကြာပြီးမှကျွန်တော် approve ဖြတ်ခဲ့ပါတယ်ဒါ့ပြင်အခုနောက်ပိုင်းမှာတော့ work visa နဲ့လာတဲ့လူတွေကကျွန်တော်တွေ့တာအများဆုံးတစ်လလောက်ပဲကြာတယ်ပေါ့အဲဆိုတော့နောက်ပိုင်းမှာ process တွေကပိုမြန်လာတယ်အဲ့အတွက်တယောက်နဲ့တယောက်တော့ဟိုလူချင်းတူပြီးမှကျွန်တော်ကန်ချင်းတော့ဒူနိုင်ပါတော့ကိုတင်တဲ့စာရွက်ဆန်တာပေါ့မူတည်ပြီးvisa processing ကကျွန်တော်တို့3လခါကြမ်းလဲ6လလောက်ကြမ်းလဲတစ်ခါကြမ်းလဲတစ်လလောက်နဲ့ရပါတယ်ပေါ့နော်ဒါကတော့သူတို့ကိုယ်ရေးတင်တဲ့ပုံမှာမူတည်ရတယ်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ပါအခုအခုလို့ဒီ visa တိုက်တဲ့ကိုဒီအသေးစိတ်ရှင်းပြပြတယ်ကိုကျေးဇူးတင်ပါတယ်ခင်ဗျနောက်တစ်ခုကတော့ကျွန်တော်တို့ဒီ work visa နဲ့လာမယ်ဆိုရင်ရောအဲဘယ်လိုပြင်ဆင်ထားတင်လဲဘယ်လိုရှိရင်ဒီ new zealand မှာဘယ်လိုနေရာကနေအလုပ်ကိုကိုယ်အလုပ်ကိုရှာလို့ရလဲနောက်ဘယ်လိုရှိရင်ဒီ work visa တင်တဲ့အခါမှာကောအချိန်ဘယ်လောက်ယူရလဲမသိဘူးခင်ဗျအဲ့အလေးကိုတစ်ချက်လောက်ကိုတိတ်ဆိတ်လေးရှင်းပြပေးလို့ရမှာမသိဘူးခင်ဗျဟုတ်ကဲ့ပါခင်ဗျကျွန်တော်ခုနပြောလို့ပဲကျွန်တော်အပိုင်း3ပိုင်းပြန်ခွဲပေးမယ်ဘာကြတော့တချို့စိတ်နဲ့လို့ရပါရင်ပါနိုင်လို့တို့ရင်းနှီးပြရလို့ရပါမှာဆိုတော့ကျွန်တော်အပိုင်းလိုက်လေးပဲခွဲပြရပထမအဦးဆုံးကျွန်တော်တို့အလုတ်ရှာမယ်ပေါ့ဟုတ်ကဲ့ကျွန်တော်တို့အလုတ်ရှာတာတချို့ကျွန်တော်တော်တော်များများရဲ့ message တွေရတာကျွန်တော်မြန်မာပြည်အရအလုတ်ရှာလို့ရလားအဲကျွန်တော်ဒူဘိုင်းနေလာခြင်းလို့ရတာကျွန်တော်ဂျပန်နေဒီကိုဖြောင်းခြင်းလို့ရတာကျွန်တော်စင်ကာပူတော်တော်များများရဲ့ဥစ္စာကကျွန်တော်တို့လာခြင်းတယ်ဘယ်နိုင်ငံအမယ်လာလာပါကို့မှာခိုင်လုံနဲ့ scale တစ်ခုရှိရခိုင်လုံနဲ့ပြနိုင်တဲ့ portfolio ကောင်းကောင်းမွန်မွန်ရှိတယ်အဲကိုကလုံနိုင်တယ်ကိုကို confidence ရှိတယ်ဆိုရင်တော့ကျွန်တော်တို့ဟိုအလုတ်ကဘယ်နိုင်ငံပဲရှောက်ရှောက်ရပါတယ်ဒါ့ပေမဲ့ကျွန်တော်ကအဲ့ဒါပြောတဲ့အတိုင်းမှာ4 host ဖြစ်သွားအောင်ဖြစ်သွားမှာဆိုလို့ကျွန်တော်တခုတော့ဟိုဖြစ်ပြောပြရစေကျွန်တော်ရဲ့ base ဆို experience ဟို Singapore လောက်ကျွန်တော်တို့အလုတ်ရှာရတာမလွယ်ကူပါဘူးဒါပေမဲ့အလုတ်ကန်ရတော့ဟိုကျွန်တော်တို့သူတို့6မှာအလုတ်ရှာတဲ့ website မှာဆိုရင်အများကြီးတင်ကြရပါတော့ဒါပေမဲ့အလုတ်ရှာရတာတော့ကြာပါတယ်ဘာလို့အဲ့လိုမျိုးကြာလဲဆိုတော့သူတို့က foreigner နဲ့ယက်တီနေတဲ့နိုင်ငံမဟုတ်ပထမချက်ကမဟုတ်တဲ့အတွက်ဟိုနေပဲအတိအထိမှာတို့အောက်ခြေအားစပြီးတို့တန်ရှေးဝင်လာစားဟုတ်အပေါ်ဒီကတို့နိုင်ငံသားတွေနဲ့ပဲလက်ပတ်နေတဲ့နိုင်ငံဖြစ်ပါတယ်အဲကျွန်တော်တို့အလုပ်သမားတွေပုံမှန်ကျွန်တော် engineer site တွေကိုရောက်ဖူးတဲ့အချိန်မှာတော့တို့အလုပ်သမားတွေကတော့တခြားနိုင်ငံအလုပ်သမားတွေကိုခေါ်တာတော့တွေ့တယ်ပေါ့နော်ဒါပေမဲ့နေရာအများစုမှာတော့နိုင်ငံသားတွေနဲ့ပဲလက်ပတ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဟိုအလုပ်ရှာကတော့ကျွန်တော်ပို့ပြီးအားထည့်ပြီးပို့ပြီးယူသွတ်စွာနေရောညာအောင်အလုပ်ရှာမှအလုပ်ရနိုင်ပါမယ်ဒါပေမဲ့ကိုယ်မှာကောင်းတဲ့ portfolio ရှိရမယ်ကောင်းတဲ့
ပြချက်ရှိရမယ်သူတို့စစ်လိုက်တဲ့ testing နဲ့အဲကျွန်တော် ID ဆိုရင် ID အတွက်သူတို့စစ်တဲ့အဲ code testing တွေရှိမယ်ကျွန်တော်တို့မေးခြင်းနဲ့မေးခွန်းတွေရှိမယ်ကျွန်တော်တို့သူတို့ပေးတဲ့ assignment တွေရှိမယ်အဲ့ဒါတွေကောင်းမွန်စွာကျွန်တော်တို့ရှင်းဖိုင်နိုင်နေဆိုရင်တော့ကျွန်တော်တို့အလုပ်ရနိုင်ခြင်းများပါတယ်နောက်တစ်ခုအလုပ်ရဖို့ဘာပြင်ဆင်ရမလဲကျွန်တော်ပထမဆုံးဆိုတော့အင်္ဂလိပ်စကားပါဒီမှာကျွန်တော်အစင်းဦးမှာ set နှစ်နေပါ7နှစ်နေပါဖြီးခဲ့ပြီမဲ့ကျွန်တော်ဒီအင်္ဂလိပ်စာကိုကျွန်တော်အခုချိန်ထိပိုပြီးကောင်းအောင်စူးစမ်းနေရဆဲပါဘာလို့လဲကျွန်တော်ဒီမှာလဲ New Zealand accent ပိုပြီးသူက British accent နဲ့တွားတာဖြစ်တဲ့အတွက်ကျွန်တော်တခါကျရင်တချို့ local တွေပြောတဲ့စကားတွေကျွန်တော်တို့မနဲ့နားထောင်ရတယ်ပေါ့နော်ဒါအမြန်နဲ့အားလုံးနေအဲ့အတွက်အင်္ဂလိပ်စကားကိုပိုပြီးကျွန်တော်တို့ပိုပြီးစူးစမ်းရတယ်အဲ့အတွက်အချိန်ရတဲ့လူတွေအတွက်ကတော့ကျွန်တော်တို့အင်္ဂလိပ်စာဒေတာလောက်ဆေးခြင်းပါတယ် PDE ရော၎င်းကျွန်တော်တို့ INDS ရော၎င်းဟိုဖြစ်နိုင်ရင်သင်တန်းတွေတက်ပြီးစာလောက်ဆေးခြင်းပါတယ်ဘာဖြစ်လို့တော့ဒီမှာကိုကလာဖို့ရှိတယ်အခြေရှားဖို့လဲကျွန်တော်တို့ရှိတယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့အင်္ဂလိပ်စာကိုလုံးဝကိုကောင်းမွန်နေရပါမယ်ဘာလို့ဆိုတော့လုံးဝတနိုင်ငံလုံးဒီအင်္ဂလိပ်စကားပြောတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ပါဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဘလောက်ပဲတော်ဘလောက်ပဲလုံးလုပ်ငန်းခွင်ရောက်သွားတဲ့အခါကျကျွန်တော်အင်္ဂလိပ်နဲ့ communication လုပ်အောင်ဖြစ်တယ်ကိုကမလို့လက်အပ်တဲ့ stress တွေ depression တွေထပ်ပြီးမိနိုင်ပါတယ်ဒါကြောင့်ကိုမှလာဖို့ရှိတယ်ဆိုရင်ကျွန်တော်တို့အနေနဲ့အားလုံးအင်္ဂလိပ်စာပို့ပြီးကောင်းစေချင်တယ်ပေါ့နော်ဒါဆိုတော့ဒါကကျွန်တော်တို့ဒီကိုလာတာအလုပ်ပဲရှာလို့ရမယ်ဆိုတဲ့အပိုင်းပေါ့ဟုတ်ကဲ့ကျွန်တော်အလုပ်ရှာဖို့အတွက်ဘာတွေပြင်ဆင်ရမလဲဆိုတော့ဘာတွေပြင်ဆင်ရမလဲခုနပြောကိုယ့်ရဲ့ skill တွေကို upgrade လုပ်ပါပြီးတော့ New Zealand မှာကျွန်တော်တို့ခဏနေကျွန်တော်အလုပ်ရှာတဲ့ website တွေပြောပြမယ်ပေါ့နော်အဲ့အလုပ်ရှာတဲ့ website တွေထဲမှာတို့လိုအပ်တဲ့requirement တွေရှိမယ်သူတို့လိုအပ်တဲ့ကျွန်တော်တို့ဒီချက်တဲ့ဒီ requirement တွေထဲမှာ engineer ဆိုတဲ့ engineer ရဲ့ requirement တွေကျွန်တော်တို့ID ဆိုတဲ့ ID ရဲ့ requirement တွေအဲ့ requirement တွေကိုလေ့လာကြည့်ပါကြည့်ပြီးမှကိုယ်မှမရှိတဲ့ဥစ္စာတွေကိုဖြည့်ပါဖြည့်ပြီးတော့ကျွန်တော်တို့နေရောညောကိုအလုပ်လျှောက်ပါပြီးတော့ပြင်ဆင်ရမယ့်အချက်ကတော့ဒီကိုယ့်ရဲ့ skill ကို upgrade လုပ်ပါပြီးတော့အင်္ဂလိပ်စကားကိုပို့ပြီးကောင်းအောင်အင်္ဂလိပ်စာကိုပို့ပြီးအရေးအဖက်ကောင်းပေါ့နော်ကျွန်တော် force key အားလုံးကိုကိုပြီးပို့ပြီးကောင်းအောင်ကျွန်တော်တို့ပို့စူးစမ်းပြင်ဆင်ခြင်းပါတယ်နောက်တစ်ခုအရေးကြီးဆုံးကကျွန်တော်တို့ကျန်းမာရေးပါဒီနိုင်ငံကကျန်းမာရေးစောင့်ရှောက်မှုအခမဲ့ဖြစ်ပါတယ်အခမဲ့ဖြစ်တဲ့အတွက်ကျွန်တော်တို့အခုဆိုရင်ဆေးရဆွေးကန်းတော်တာအစားကျွန်တော်တို့ပတ်စံပေးရအောင်ပေါ့နော်ဟိုကြီးကြီးမားမား operation တွေလုပ်တယ်ဆိုတော့ကျွန်တော်တို့ဆေးရုံတွေမှာအခမဲ့စေကူတာခွင့်ရှိပြီးတော့ကျွန်တော်တို့အနေနဲ့ဒီအသေးစားခွဲစိတ်မှုတွေလုပ်ချင်တော့မှကျွန်တော်တို့ကဂျူနံပါတ်ယူလာပြီးစောင့်ဆိုင်နေလို့ရပါတယ်ဒါကကျမကြီးစောင့်ရှောက်မှုအခမဲ့ဖြစ်တဲ့အတွက်တို့ကကျမကြီးကိုရန်စစ်ပါတယ်ထို့အတွက်ကြောင့်မိမိကိုကျမကြီးကောင်းမွန်အောင်ပို့ပြီးလုပ်ပါမယ်ဘာလို့လဲဆိုတော့ကျွန်တော်ဗီဇာတင်တဲ့အချိန်ကျရင်သူ့ရဲ့ general medical check up ဆိုတာပါပါတယ်တို့ကမျက်လုံးကျွန်တော်တို့ဒီတွေ့စီကျွန်တော်တို့ဒီ scan တွေရအစအကုန်ဖတ်ရပါတယ်ပြီးကြတော့ထူးခြားချက်တွေကတို့ကစိုက်တဲ့ဈေးကမ်းမှာကျွန်တော်တို့ဖတ်ပိုင်ခွင့်စေးစေးပိုင်ခွင့်မရှိပါဘူးဗမာပြည်မှာဆိုတော့မြန်မာပြည်နဲ့ပတ်သက်တဲ့ဈေးကန်ကို New Zealand Immigration Website ကတရားဝင်ကြေညာထားပါတယ်ဒါကကျွန်တော်တို့ဟို Google တစ်ချက်ခောက်ပြီးတော့ရှာစီခြင်းပါတယ်ဒီစင်ကာပူလာမယ့်လူတွေနော်ကျွန်တော်တို့ထိုင်းသားလာမယ့်လူတွေကသူ့နိုင်ငံနဲ့နိုင်ငံနဲ့ပတ်သက်တဲ့နေရာတိုင်းမှာသူကသူတတ်မှတ်ထားတဲ့ဈေးကန်ကိုပဲဆစ်လို့ရပါတယ်အဲ့အတွက်ဒါကျမ်းမာရေးလုံးဝကောင်းမွန်နေရပါမယ်အင်္ဂလိပ်စာလုံးဝကောင်းမွန်နေရပါမယ်နောက်တစ်ခုကကျွန်တော်တို့ကိုယ့်ရဲ့skill ကိုအမြဲတမ်း upgrade ဖြစ်နေရပါဘောအဓိကအဲ့ဒီ၃ချက်ကတော့လုံးဝအရေးကြီးဆုံးပေါ့နော်အဲ့တော့အဲ့ဒီအရေးချက်ပြပြီးကျွန်တော်တို့အလုပ်ရှာပါမယ်အလုပ်ရှာတဲ့ခါကျရင်ခုနကျွန်တော်ပြောလို့ပေါ့အလုပ်ကင်ခွင့်လန်းနေရပေါ်လားဆိုတော့လက်ရှိကျွန်တော်တွေ့တဲ့အရာတော့ပေါ်တယ်ဒါပေမဲ့သူတို့က local experience ရှိတာကိုပို့လို့ခြင်းလို့ local ထဲမှာရောက်နေတဲ့လူတွေကိုပို့လို့ခြင်းအဲ့တော့တချို့မိတ်ဆွေတွေကဟိုမှာ wobby တယောက်ကအများစုကတော့လက်ရှိမှာကျွန်တော်ဒီဒီထားမိတာ student နဲ့ဝင်လာကြတယ်ပေါ့နော်တယောက်ကြောင်းတဲ့တယောက်အလုပ်လုပ်ကြတယ်ပြီးတော့တယောက်အလုပ်လုပ်ပြီးတော့အဲ့တယောက်က work visa နဲ့ဝင်လာပြီးအထဲမှာအလုပ်ရှာတယ်အဲမြန်မြန်ဆန်ဆန်ရကြတယ်ပေါ့ထို့တဲ့ကြောင့်သူတို့ကအလုပ်ကင်ခွင့်လန်းပေါ်ပေမဲ့ New Zealand experience ကြိုင်ရင်ပိုကောင်းတယ်တို့ပေမဲ့ကျွန်တော်လူမျိုးရောကံကောင်းနိုင်တဲ့တကယ်ချင်းမိတ်ဆွေတွေအများကြီးဒီထဲမှာရှိနေပါပါကျွန်တော်ဆိုရင် New Zealand experience လုံးဝမရှိဘူးတို့ပေမဲ့ကျွန်တော်မှာပြစရာ portfolio တွေကျွန်တော်တခြားပြင်ဆင်ခဲ့တယ်ကျွန်တော်ဘာသာစကားတွေမြင်ခဲ့အဲ့အတွက် interview တွေရတဲ့အချိန်မှာကျွန်တော်ရဲ့project တွေကိုကျွန်တော်တေချာရှင်းပြနိုင်တယ်အင်္ဂလိပ်စကားကကောင်းမွန်မို့သူတို့နဲ့ communication လုပ်နိုင်တယ်ထို့ရကြောင့်ကျွန်တော်ကအလုပ်ရခဲ့တယ်တို့ပေမဲ့ကျွန်တော်ဒီအရန်တော်နေလို့ရတာတော့မဟုတ်ဘူးလူချင်းတူပေမဲ့ကံချင်းမတူဘူးထို့ရကြောင့်အလုပ်တိုင်းပေါ်ပေမဲ့တို့အပြင်ကလူကိုတိတ်မလိုချင်ဘူးတို့ပေမဲ့ကျွန်တော်လူမျိုးအလုပ်ရပြီးရောက်လာမဲ့လူတွေလည်းအများကြီးရှိကောင်းရှိနိုင်တယ်ထို့ရကြောင့်ကျွန်တော်တွေနဲ့
ဟိုစိတ်မချော့စေခြင်းဘူးစူးစားနေတယ်ねကျွန်တော်တို့အလောက်ရှာဖို့အတွက်ကို့မှာပြင်ဆင်စရာတွေကိုတေးချပြင်ဆင်ပြီးမှကျွန်တော်တို့အလောက်ရှာပါပြီးโอเคဒါကြောင့်ကျွန်တော်နောက်တစ်ခုအလောက်ဘယ်လိုရှာမလဲပေါ့နော်အဲ့ဒီဘိုင်းကိုဆက်သွားပါမယ်အလောက်ဘယ်လိုရှာမလဲဆိုတော့ကျွန်တော်အခုရတဲ့အလောက်ကဘယ်ရရလဲဆိုတော့ကျွန်တော် seek ကရတာမဟုတ်ဘဲねကျွန်တော် linking ကရခဲ့တာဖြစ်ပါတယ်ကျွန်တော် linking မှာကျွန်တော်အလုပ်တွေလျှောက်တယ် linking ကိုဒီနိုင်ငံမှာ linking ကိုအရန်သုံးပါတယ်ဒီထဲမှာတည်တဲ့လူတွေပါလို့မတည်တဲ့လူတွေပါနေတယ်ဘလို့ position နဲ့မျိုးနဲ့ပဲလှုပ်လှုပ်ပါကျွန်တော်တို့ linking ဖွင့်ထားပါမယ် linking ကိုတေချာပြင်ဆင်ပြီးကျွန်တော်တို့အပြောင်ပြည့် profile တွေမဟုတ်ဘဲနဲ့လို့ကျွန်တော်တို့ reserve မှာတင်မဲ့ profile တွေကိုယ့်ရဲ့ပေါ်စစ်တဲ့ပြီးတော့ကိုယ့်ရဲ့ biography တွေကိုလုံးနိုင်တာတွေကိုယ့်ရဲ့ working experience တွေကိုတက်ခဲ့တဲ့ကြောင်းတွေအားလုံးကိုကျွန်တော်တို့ honest လေးဖြစ်ပါပဲပြီးတော့ humble ဖြစ်ရပါမယ်သူတို့ကရိုးရိုးရှင်းရှင်းနဲ့စနစ်ကြတာကိုကြိုက်တယ်ပေါ့နော်ကျွန်တော်ဆိုတော့ကိုဘာပြလို့ရမယ်ဘယ်ကိုပြလို့ရမယ်ဟာတွေအားလုံးကို linking မှာတင်မှာပြတဲ့ရင်ကျွန်တော်တို့ open to work ဖွင့်တာပါကျွန်တော် open to work ဖွင့်နိုင်ရင်ကိုယ့်ရဲ့ portfolio အရင်ကောင်းနေတယ်ဆိုရင်သူတို့က recruitment တွေကမိတ်ဆွေတို့ဆက်သွယ်ပါလိမ့်မယ်recruitment တွေကိုယ်တိုင်ဆက်သွယ်ပြီးကိုကဒီမှာ interview တွေရပြီးတော့ linking ကနေရှင်းစကားပြောနိုင်မယ်ထို့တဲ့ကြောင့် linking ကိုလုံးဝကောင်းကောင်းမွန်မွန်တည်ဆောက်စေချင်ပါတယ်ဒါကကျွန်တော်ပြင်ဆင်ရမယ့်အပိုင်းတွေမှာပါပါပါเนาะဆိုတော့အလုတ်ရှာတဲ့အပိုင်းတွေကြတော့ကျွန်တော်တို့ seek ဆိုတာရှိပါတယ် seek ကကျွန်တော်တို့တီးတဲ့လိုလည်းဒီမှာမတီးနဲ့ကျွန်တော်စလုံးပေါင်းပြလိုက်မယ် seek.co.nz ဖြစ်ပါတယ်ကျွန်တော်တို့ .com မဟုတ်ပါဘူးအဲ့ဒါတစ်ချက်သတိပြုရပါမယ် seek.co.nz and z ပါကျွန်တော်အဲ့ကတော့ကျွန်တော်တို့ new zealand ကအလုပ်တတော်များများ position အကုန်နီးပါရှိပါတယ်တချို့အလုပ်တွေဆိုရင် overseas က migrate overseas က apply ဒီ apply လုပ်မဲ့လူတွေအားလုံးကိုတို့ welcome လုပ်ပါလို့လဲစားတွေလဲတို့ထည့်ရတာပါတယ်တချို့တွေကတော့အထဲမှာရောက်နေတဲ့လူတွေမှဟိုရှောက်လို့ရပါတယ်ဆိုပြီးစားရတာပဲဒါပေမဲ့ကျွန်တော်အနေနဲ့အကြံပေးချင်တာကတော့ကိုယ့် portfolio အရင်ကောင်းတယ်ကိုယ့်မှာ experience လုံလောက်တဲ့ experience ရှိတယ် high skill ရှိတယ်ဆိုရင်ကျွန်တော်တို့အနေနဲ့အလုပ်တွေကိုရှောက်စေချင်ပါတယ်ဟာ तू ကကျွန်တော်တို့ဟာ local မှာခေါ်မှာငါမရှောက်တော့ဘူးလို့ဟာ तू ကဒီမှာငါမှာအထဲမှာ visa မရှိဘူးလို့ကျွန်တော်တို့စူးစမ်းပြီးပြည့်စေချင်တယ်ပေါ့နော် CV တွေကိုအဲ့အတွက်ကြောင့်အဲ့ဒါမှကျွန်တော်တို့ရဲ့ CV တွေတို့ရှိရောက်မယ်ရောက်ပြီးတို့ဖွင့်ပန်းလိုက်တဲ့အချိန်မှာကိုယ်တော့တို့အပြင်းရမလို့ခေါ်ခြင်းမခေါ်မယ်ဒါပေမဲ့ကိုယ် CV ကိုကြည့်လိုက်တဲ့အချိန်မှာအရန် interesting ဖြစ်သွားရင်တော့ interview တွေရပါမယ်ကျွန်တော်အလုပ်ရှာခဲ့တဲ့6လအတွင်းမှာကျွန်တော် interview တော်တော်များများရတယ်ပေါ့နော်တချို့ကတော့ကျွန်တော် visa မရှိတဲ့အတွက်တို့ sponsor လည်းမပေးနိုင်တဲ့ကျွန်တော်မခေါ်နိုင်မဲ့ interview တွေများများရလေကိုယ့်အတွက် chance ကဘူကောင်းလာလေဆိုတော့တစ်ခုပြီးတစ်ခုကျွန်တော်တို့ချိန်မိလာမှာပေါ့အဲ့တော့ interview များများဖြစ်လေကိုကရှေ့ကိုပို့ရောက်နေအဲ့တော့ကျွန်တော်ကတော့အလုပ်ရှာတဲ့အချိန်ကျရင်ကိုယ့်နဲ့ position ကိုက်တယ်ကိုကလုံနိုင်တယ်ဆိုရင်ဒီစီစဉ်ပါတယ် CV ဟိုအဲ့ဒီအတွက်ကျွန်တော်တို့ဒီ CV ကလည်းလုံးဝအကောင်းဆုံးဖြစ်နေရပါပဲဒီမှာတခုထူးခြားချက်ရှိတာကတို့ကဖြူလာမဲလားကြာလာမလားဟိုတိတ်စိတ်ဝင်စားအဲ့အတွက်ကျွန်တော်တို့ CV ကအယိုးရှင်းဆုံးနဲ့လုံးဝဟိုတက်တက်ရရဖြစ်ရမယ်ပေါ့ကျွန်တော်တို့ပြုတ်တိတ်ထဲပြီးအများကြီးတွေကျွန်တော်တို့ထည့်ထားလို့မရဘူးတို့ကတိတ်မကြိုက်ဘူးဖြစ်နိုင် clear CV ဖြစ်ရင်ပိုကြိုက်တယ်ကိုယ့်ရဲ့ OKX ပြန် OKX ပြန်ကိုယ့်ရဲ့PN ကျွန်တော်တို့education background ပြီးကြရင်ကျွန်တော်တို့ねနောက်တစ်ခုအရေးကြီးဆုံးက CV ထဲမှာတို့ကဘာကိုကြိုက်လဲဆိုတော့ reference person ပေါ့เนาะကိုယ့်ရဲ့ရှေ့အလုပ်ကလုပ်ခဲ့တဲ့ကိုယ့်ရဲ့ manager တော့လည်းကောင်း supervisor ဒီ senior တော့လည်းကောင်းကျွန်တော် executive တော့ကိုယ့်နဲ့ blue နဲ့ close ဖြစ်လဲ manager နဲ့တော့လည်းကောင်းတို့က references အရန်လုပ်တယ်ပေါ့เนาะကျွန်တော်အလုပ်တစ်ခုခေါ်တော့မယ်ဆိုရင်ဒီလူကဒီ position မှာတကယ်လုပ်ခက်လားဒီလူကဒီ position နဲ့ဘာကျတော့ကျွန်တော်တို့ဒီနိုင်ငံနဲ့ရောက်လာတို့ကအဆအဆအရာရာအလုံးအပမံတာဝန်ယူပေးရမယ်ဟိုအလုပ်ရှင်ကလည်းပို့ပြီးတာဝန်ယူပေးရမယ်ဆိုတဲ့ကားသူတို့အရန်စစ်ဆေးတယ်ပေါ့နော်အလုပ်တွေကစစ်ဆေးပါတယ် references တွေလုပ်ပါတယ်အဲ့အတွက် CV ထဲမှာ reference person ပါရင်တော့ကျွန်တော်တို့ပို့ပြီးကောင်းပါတယ်အဲ့အတွက် CV တိလုံးဝ clean ဖြစ်ရမယ် classics ဖြစ်ရမယ်လုံးဝကိုဘာလုပ်နိုင်လဲတော့သူတို့ကြည့်လိုက်တာနဲ့မြင်နေရမယ် ID ဓမ္မတွေနဲ့ကိုယ့်ရဲ့ portfolio တွေရှိရင်ပို့ပြီးထည့်စေခြင်းနဲ့ပြီးတော့တခြားneighbor အသီးသီးကပညာရှင်တွေကျွန်တော်တို့ဟိုပြီးကြရင်တခြား position ပေါ့တချို့တွေမေးတာရိုးရိုး position တွေရောရနိုင်လားဒါကတော့ကျွန်တော်ခုနပြောလို့ပဲလူချင်းတူမဲ့ခံချင်းမတူကျွန်တော်စူးစမ်းစေခြင်းနဲ့ဘယ်လိုပဲဖြစ်ဖြစ်စူးစမ်းမှုတစ်ခုရှိရင်တော့ရလက်တစ်ခုတော့ရအောင်မယ်အခွင့်အရေးကတော့ကျွန်တော်တို့ရှိ ਉ ဒုံးဆိုတော့မရောက်လာဘူးကျွန်တော်တို့ကိုယ်တိုင်လမ်းကြောင်းလိုက်ရှာရမယ်ပေါ့နော်ထို့တဲ့ကြောင့်ကျွန်တော်တို့
ပြန်ချုပ်ရရင်အလုပ်ရှာဖို့ဘာတွေပြင်ဆင်ရမလဲဆိုတဲ့အကြောင်းအမှကျွန်တော်တို့ပထမဆုံးအင်္ဂလိပ်စာပြင်ဆင်ရမယ်ကျွန်တော်တို့အနေနဲ့ကျန်းမာရေးကောင်းမွန်နေရမယ်လုံးဝကိုကအဖက်ဘက်ကပြည့်စုံနေပြီဗီဇာတင်မှအလုပ်လည်းရသွားပါပြီဗီဇာတင်မှကျန်းမာရေးဆေးဆေးဆက်ကြောင့်ကျွန်တော်တို့အခွင့်အရေးတွေဆုံးဆုံးနိုင်မှာထို့ကြောင့်လာဖို့ရှိတဲ့လူတွေကျန်းမာရေးကိုကျူးဆိုင်စေချင်ပါတယ်နောက်ကျွန်တော်တို့ဘာသာစကားပါပြီးရင်ကိုယ့် SK ကို upgrade လုပ်ထားပါ okay ဒါကကျွန်တော်တို့ပြင်ဆင်ရမယ့်အပိုင်းအလုပ်ရှာမယ့်အပိုင်းကကျွန်တော်တို့အများစုရှာတဲ့အကြောင်းအရာတွေကကျွန်တော်တို့ co.nz မှာကျွန်တော်တို့တော်တော်များများမလုံးဝတနိုင်ငံလုံးရဲ့ main website ပေါ့နော်အဲ့မှာကျွန်တော်တို့ရှိမယ်ကျွန်တော်တို့ပြီးရင် linking ကလည်း position မျိုးစုံကိုကျွန်တော်တို့ခေါ်ပါတယ်အဲဆိုတော့ linking ရဲ့ C ကတော့ main ပေါ့ဒါတော့ based on ဟိုကျွန်တော်ရဲ့ experience ရပဲပြောပါပြောနောက်ထပ် website တွေလည်းအများကြီးရှိပါတယ်ဘာရှိတယ်လဲကျွန်တော် index ရှိမယ်ကျွန်တော်တို့ glassdoor ရှိမယ်ဒါကတော့ပုံမှန်အလုပ်ရှာနေတဲ့လူတွေဆိုရင်းနှီးပြီးတာ website တွေပဲတကဘာလုံးကတော်တော်များများသုံးကြတယ်ကျွန်တော်တို့ index ရှိမယ် glassdoor ရှိမယ် six ရှိမယ် linking ရှိမယ်အဲ့ဒီ၄ခုလောက်နဲ့ကိုကအလုပ်ကိုဖြီးပြီးရှာရင်တော့တခုမဟုတ်တခုရနိုင်တယ်ပြီးတော့နောက်တစ်ခုဖြည့်ပြီးပြောချင်တာကအလုတ်ရှာတဲ့ခါကျရင်အာမြို့ကြီးမှာပဲနေချင်တာတို့ကိုကအာငါမြို့သေးဆိုမတွားချင်တာတို့အဲမျိုးကျွန်တော်ကမတွေးစေချင်ဘူးကျွန်တော်တော့ဟာဆိုရင်တနိုင်ငံလုံးပြစ်ရှာရပေါ့နောက်ပိုင်းကျွန်တော်ဒီအလုတ် interview တွေရမှာတာကျွန်တော်အနေနဲ့ Auckland အလုတ်ကိုကျွန်တော်ရခဲ့တာကျွန်တော်ကိုကလုံးဝဒီတဲကနေထွက်ဖို့ပြင်ဆင်ထားတယ်ဆိုရင်တော့ All New Zealand နဲ့ရှာပါတနိုင်ငံလုံးဒီဘာပြောတိုးတက်ပါတယ်အာကျွန်တော်တို့အနေနဲ့ဟိုနေချင်းစပွဲကောင်းတဲ့နိုင်ငံမှာလုပ်ငန်းခွင့်အားစားဟိုရောက်ရင်အားလုံးကဟိုမျောဟို expectation နဲ့ reality ကဟိုကျွန်တော်တို့မျောမှန်းထားတာတွေပြပြီးခံစားရမယ့်အခွင့်အရေးတွေအများကြီးရှိပါတယ်ထို့တဲ့ကြောင့်ကျွန်တော်တို့ All New Zealand နဲ့ရှာစီခြင်းပါတယ်ဒါပေမဲ့ခုနကကျွန်တော်စကားဦးအစမှာပြောခဲ့တယ်နော်ကျွန်တော်ပြောခဲ့တာ for host ဖြစ်မှာဆိုတဲ့အတွက်အပြင်ရလူတွေအလုပ်ရဖို့တော့ဟိုခက်ခဲတယ်လို့ကျွန်တော်ဟိုတုံ့တက်ပါတယ်ဒါပေမဲ့ကျွန်တော်လိုမျိုးအလုပ်ရပြီရပြီเวลาနိုင်တဲ့လူတွေလည်းဒီထဲမှာအများကြီးချိန်ပါပါအဲကိုယ့်ရဲ့ယုံကြည်ရာယုံကြည်ရာတွေကိုလှုပ်ပြီးတော့ကျွန်တော်တို့အလုပ်ရှာစေခြင်းပါရဲ့ဒါကတော့အလုပ်ရှာတဲ့အပိုင်းတွေပေါ့ကျွန်တော်တချို့ကျွန်တော်ရဲ့ page မှာတော့နောက်ပိုင်းဒီအခုလက်ရှိလည်းတင်ထားတာရှိပါတယ်ပြီးတော့ကျွန်တော် YouTube channel မှာ how to find job new zealand အဲ how to visa type တွေကျွန်တော်တို့ပြီးတော့ဒီမှာအိမ်ငှားတာတွေပြီးတော့ visa ဘလိုရှောင်းပါတယ်ပြီးတော့ new zealand နဲ့ပတ်သက်တဲ့ question and answer တွေ YouTube မှာတောက်လျှောက်တင်ထားပေးပါတယ်ဒီတွေကကျွန်တော်မတိသေးတဲ့လူတွေအလုံးလည်းတွားရောက်ပြီးဒီစကားဝိုင်းပြီးရင်ကျွန်တော်တို့တွားနာထောင်လို့ရပါတယ်ဒါကတော့ကျွန်တော်အလုပ်ရှာရမယ့်အပိုင်းနဲ့ process နဲ့ပြင်ဆင်ရမယ့်အပိုင်းပေါ့နောက်ဆုံးအရေးကြီးဆုံးအပိတ်တစ်ခုလို့ကျွန်တော်ပြောချင်တာကကျွန်တော်တို့ scale assessment ကိုကျွန်တော်တို့တော်တော်များများပြောကြတာပေါ့နော် scale assessment ဆိုတာဘာလဲဆိုတော့ကိုယ့်ရဲ့ဘွဲ့ကိုကိုယ်လည်းမှာကိုက diploma ပဲရှိတယ်ကိုက bachelor ပဲရှိတယ်ကိုက certain အောင်လည်းမှာပဲရှိတယ်ကိုက master ပြီးတာကိုယ့်ရဲ့ဘွဲ့တွေကိုဒီနိုင်ငံမှာ level သတ်မှတ်ဖို့လည်းကျွန်တော်တို့ဆေးရပါတယ်တချို့အလုပ်တွေကတော့ဥပမာ engineering အလုပ်တွေကိုကျွန်တော်ဒီထားမိတယ်တချို့အလုပ်ခေါ်စာမှာတဲကသူက NZQA level 7ရှိရမယ် NZQA level 8ရှိရမယ်ဒါတွေကဘာကိုပြောလဲဆိုတော့ကျွန်တော်တို့ရဲ့ overseas qualification တွေကို NZQA လို့ခေါ်တဲ့ New Zealand education ဒီqualification assessment ဆိုတဲ့ဌာနရှိရပါတော့အဲ့ဒီကိုကျွန်တော်တို့က assessment လုပ်ပြီးတင်ရတယ်ပေါ့တချို့အလုပ်တွေကတော့ကျွန်တော်တို့တင်ကြရမလို့အဲ့အတွက် skill assessment ကိုကျွန်တော်ကလိုလားလို့မေးတဲ့တော်တော်များများလာမေးကြတယ်ပေါ့နော်အလုပ်မရှာခင် skill assessment လုပ်ဖို့လိုလားပေါ့ကျွန်တော်အနေနဲ့ကတော့50-50ပေါ့နော်ဟိုဘာလို့လဲဆိုတော့ကျွန်တော် ID နဲ့ရတဲ့အလုပ်ဒီကျွန်တော် requirement မှာ level 7နေ level 8နေမရှိဘူးကျွန်တော် work visa နဲ့လည်းကျွန်တော်ရဲ့ education နဲ့တိုက်ရိုက်အချို့မကြောက်ထို့တဲ့ကြောင့်ကျွန်တော်ဒီ scale assessment လုပ်ဆရာမလို့ပဲねဒီနိုင်ငံဒီနိုင်ငံတွေကိုရောက်လာပါပေါ့เนาะထို့တဲ့ကြောင့်ဒါပေမဲ့လောက်ရမဲ့လူတွေတော့ရှိပါတယ်ဒါကဘာလဲဆိုတော့ကျွန်တော် medical fee ကလောက်ရမဲ့လူတွေပါ medical fee ကလူတွေအားလုံးဒီ NZ ကဒီတက်မှတ်ထားတဲ့ဒီကျန်းမာရေးဌာနတက်မှတ်ထားတဲ့ဒီ qualification assessment ဌာနမှာ sorry ဌာနမှာကျွန်တော်တို့ assessment လုပ်ရပါမယ်ဒီ nest တွေကျွန်တော်စင်ကာပူက nest တွေမြန်မာပြည်က nest တွေကျန်းမာရေးဌာန officially လုပ်လုပ်နေတဲ့ဆရာဝန်တွေကိုယ့်ရဲ့ဟို position အတီးတီးကကျန်းမာရေးဌာနလူတွေပေါ့နော်အဲ့ဒီအားလုံးကတော့ကိုယ်ကိုင်ထားတဲ့ qualification ကို assessment လုပ်ရပါတယ်အလုပ်ရှောင်းရင်သူတို့ကတခါတည်းအဲ့ assessment ကိုတခါတည်းတောင်းပါတယ်ဒါကျန်းမာရေးဌာနကလူတွေပေါ့နော်ဒုတိယတောင်းတာကတော့ engineer တွေကျွန်တော်တို့စစ်ပါတယ်တို့ပေမဲ့အလုပ်တော်တော်များများကတော့ကျွန်တော် based on experience ဆိုရင်တော့မလိုပါဘူးထို့တဲ့ကြောင့်ကျွန်တော်ကဒီနေရာမှာမတင်ပါလို့လည်းမပြောဘူးတင်ပါမယ်ဆိုတော့အဲ့တည်းကျွန်တော်က50 50 50ပေါ့နော်လူကြီးမင်းတို့ဆန္ဒအရတင်နေတယ်ဆိုလဲတင်လို့ရတယ်လို့ဟိုနောက်မှ
ကိုဒီထဲရောက်ပြီးမှစစ်ထားခြင်းလည်းရတယ်ပေါ့လိုအပ်လားဆိုတော့ကျွန်တော်အချိန်တစ်ခုရောက်ရင်တော့ကျွန်တော်တို့လိုကောင်းလိုနိုင်နိုင်တယ်တို့တဲ့ကြောင့်ဟိုအလုပ်ရပြီးမှဒီထဲရောက်ပြီးမှ skill assessment လုပ်ခြင်းလည်းရလို့အပြင်ရည်တစ်ခါတည်းကြိုးလှုပ်ထားခြင်းလည်းရတယ်ပေါ့ကိုကလာဖို့တည်ကြတယ်ဆိုရင်တော့ကြိုးလှုပ်ထားတော့လေကိုကအလုပ်တစ်ခုတက်တာတယ်ပေါ့ကျွန်တော်တို့အလုပ်ရှာတဲ့ခါကျတော့ပိုပြီး focus ပို့လို့လို့ရပါတော့ဒါကကျွန်တော်တို့ AnzetJuice ဆိုတဲ့ website မှာ international qualification assessment ဆိုတဲ့ website link လေးရှိပါတယ်အဲ့ဒါကျွန်တော်တို့တစ်ချက်ဝင်ရောက်ကြည့်ရှုပေးကြပါဟုတ်ကဲ့ဒါကကျွန်တော်ဒီအလုပ်ရှာတဲ့အပိုင်းရဲ့အလုပ်ရှာဖို့ဘာတွေပြင်ဆင်ရမယ့်အပိုင်းတွေပေါ့နော်ဒါကကျွန်တော်အချင်းချုပ်လေးရောအနည်းနည်းသိစိတ်အလေးကျွန်တော်ရှင်းပြလိုက်တာပေါ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကိုလိုဒီ work visa solution ဘယ်လိုအလုပ်လျှောက်လို့ရမလဲဆိုတော့ဒီရှင်းပြပေးပါတယ်ကိုအထူးကျေးဇူးတင်ပါတယ်ခင်ဗျနောက်တစ်ခုကတော့ကြာတော့ကျွန်တော်တို့ဒီ call ကိုနားထောင်နေရတဲ့မှာဒီចောင်းတက်နေတဲ့သူတွေနောက်ပြီးရှင် New Zealand ကိုចောင်းသွားတက်ရောက်ဖို့ဒီညွန်မန်းထိုက်သူတွေရှိမယ်ပေါ့ဆိုတော့အဲ့လိုလူတွေအတွက်ဆိုရင်ကောဒီ New Zealand မှာဘယ်လို student visa တွေလျှောက်လို့ရလဲနောက်ပြီးရှင်ဒီ student visa ကောဘယ်လိုဘယ်လောက်ကြာမြင့်လဲပေါ့နောက်ပြီးရှင်ဒီstudent visa เนี่ยก็บาริลงลุยาเลยဥမာဒီ part time job ကဒီတပတ်မှာဘယ်လောက်လုပ်လို့ရလဲနောက်ပြီးရှင်ပေးရွာတွေကဘယ်လိုရှိလဲဆိုတော့တစ်ချက်လောက်ဟိုအသေးစိတ်လေးပြပြလို့ရမလားမသိခင်ဗျဟုတ်ကဲ့ပါကျွန်တော်ဒီအကြောင်းအရာတွေကစတင်တော့ကျွန်တော်ရောက်တော့ကျွန်တော်ကိုယ်တိုင်အလုပ်နဲ့လာတဲ့အတွက်ကျွန်တော်မသိလိုက်ဘူးเนาะဒါပေမဲ့ကျွန်တော်ရောက်ပြီးတော့ကျွန်တော်မိတ်ဆွေတငယ်ချင်းတွေရတယ်ပြီးတော့ကျွန်တော်တငယ်ချင်းတွေရောက်လာတယ်ပြီးတော့ကျွန်တော်အဲ့မှာ student visa အကြောင်းကိုကျွန်တော်အသေးစိတ်ဆောင်စမ်းတယ်လေ့လာတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီမေးခွန်းတော်တော်များများလဲမေးကြတဲ့အချိန်မှာကျွန်တော်ဟိုဖြည့်နိုင်အောင်အများတန်းပြင်ဆင်ရတယ်ပေါ့အဲဆိုတော့ကျွန်တော် student visa ကျွန်တော်ခုနပြောလို့ကျွန်တော်ဒီမှာဒီတနိုင်ငံလုံးမှာတို့ဒီ worldwide ranking ပါတဲ့အကြောင်းတွေလဲအများကြီးရှိရပေါ့နော်ဒါကတော့ကျွန်တော်တို့ဥပမာကျွန်တော်ခုနေတဲ့မြို့ပဲပေးဆောင်ထားပြီးပြောရင်ကျွန်တော် Auckland University AUD ဆိုပြီးAUD ဆိုပြီးရှိမယ်ကျွန်တော်တို့ University of Auckland UOA ဆိုပြီးအကြောင်းနေရှိမယ်ပြီးတော့ Messi ကျွန်တော်အကြောင်းနေရတော့အများကြီးရှိရပါတော့ကိုတက်မဲ့အကြောင်းနေကို ranking တွေကိုတစ်ချက်ခုပါကိုဟိုဒါအကြောင်းတက်မဲ့လူတွေတွေကတော့ဘာပြောဟို computer လည်းကျွမ်းကျင်ပြီလားဟိုရှေ့လည်းရောက်နေတဲ့လူတွေဖြစ်တဲ့အတွက်ဟိုပို့ပြီးလေ့လာနေခြင်းနဲ့ပြီးတော့ကိုဘာတက်ချင်တဲ့ကိုတက်ချင်တဲ့ major တွေကိုတရားပြီးအထက်မှာလေ့လာပါ major တွေကိုလို့ကျွန်တော်တို့အနေနဲ့လေးလာပြီးသွားပြီဆိုရင်ကျွန်တော်တို့ student ចောင်း offer အရင်လောက်ရပါမယ်။ចောင်း offer ရပြီဆိုတာနဲ့ကျွန်တော်တို့ဥပမာကျွန်တော်ခု AUD မှာ Master of IT ကိုကျွန်တော်ចောင်းတက်မယ်။အဲဆိုတော့ကျွန်တော်က qualification သူတို့တတ်မှတ်ထားတဲ့ qualification တွေကျွန်တော်လိုအပ်ချက်တွေ requirement တွေကိုကျွန်တော်စစ်ပြီးတော့ကျွန်တော်လည်းကြိုက်တယ်လို့ကျွန်တော်ကအဆင်ပြေတယ်ဆိုရင်ကျွန်တော်ចောင်း offer တင်လိုက်ပါတယ်။အခါကျကျွန်တော်တို့ processing ဆောင်ရပါတယ်။ចောင်းတက်က offer letter ရပြီဆိုတာနဲ့ကျွန်တော်တို့ visa တင်ရပါမယ်။ visa တင်တဲ့ခါကျရင်ဒီမှာကျွန်တော်ခုနပြောလို့ပေါ့ဘာလိုအပ်လဲဆိုတော့ကျွန်တော်တို့ဗီဇာတင်တဲ့ခါကျမှတော့ចောင်းဘက်က offer တခုလိုပါမယ်။ចောင်းလာကားတွေအနေနဲ့ကတော့ကျွန်တော်တို့ဒီခုလေ့လာသိချင်ရတဲ့လောက် diploma ဆိုတာရိုးရိုးပေါ့ကျွန်တော်ဆယ်တန်းအောင်တဲ့ကလေးတွေចောင်းပြီးသားတဲ့လူမဟုတ်ဘဲဆယ်တန်းအောင်လာတဲ့ကလေးတွေပညာရေးတပိုင်းတစားနဲ့ကျွန်တော်တို့လက်ရှိမှာကျွန်တော်တို့သူတို့ဘာလို့လောက်အောင်မသိဘူးငွေကြေးတဲ့တန်းနေတယ်ဘယ်ကိုចောင်းချောင်းလဲဆိုတော့ဒီမှာတချို့တွေက bachelor လာတတ်တာတွေရှိတယ်ကျွန်တော်တို့diploma တွေလာတတ်တာတွေရှိတယ်။ diploma ရိုးရိုး diploma တွေကတော့ကျွန်တော်တို့ level 6တွေပဲရရပေါ့နော်။ level 6တွေဖြစ်တဲ့အတွက်ကသူတို့ဟိုတတ်မှတ်ထားတဲ့ rate ထဲမှာနည်းနည်းလေးနှိမ့်နေပေါ့။သူတို့က diploma ပြီးရင် diploma မတက်ဘဲနဲ့ကျွန်တော်တို့ bachelor လာတတ်မယ်ဆိုလည်း bachelor 3နှစ်ရှိရပေါ့။အကြောင်းလာကားတွေကတော့ပုံမှန် roughly ကတော့ကျွန်တော်တို့ international student တွေအားလုံးက roughly 3000 2000ကျွဲ3000လောက်ကနေစပါတယ်။အဲ့မှာကျွန်တော်တို့တော်တော်များများလာတတ်ကြတာတော့ကျွန်တော်တို့ bachelor တန်းတွေရှိမယ်။ကျွန်တော်တို့ post graduate diploma တွေရှိမယ်။ဒါပွဲရပြီးသားလူငယ်တွေပေါ့နော်ចောင်းနဲ့လာတတ်တယ်ပြီးတော့နောက်တစ်ခု master လာတတ်ကြတယ် master တွေကတော့ပို့ပြီးဈေးမြင့်တာပေါ့နော်၄000ကျွဲ5000ကို sorry ကိုယူတဲ့ major မှာမူတည်ပြီးចောင်းဈေးတွေကတော့ kwa နိုင်တယ်ဒါကကျွန်တော်တို့ဟိုလေ့လာရတာဆိုရင်ကျွန်တော်1000ကျော်ကနေကျွန်တော်တို့4000 5000လောက်တိရှိပါဒါကိုတက်တဲ့ major ပေါ်မူတည်ပြီးចောင်းပေါ်မူတည်ပြီးငွေကြေးတွေကတော့ kwa ဟနိုင်တယ်ပေါ့โอเคဒါကကျွန်တော်တို့ចောင်းလျှောက်တဲ့အပိုင်းပေါ့โอเคကျွန်တော်တို့အဲ့မှာចောင်းလျှောက်ပြီးွားပြီဆိုရင်ကျွန်တော်တို့ဘာလို့ရမလဲဆိုတော့ကျွန်တော်တို့ចောင်းဘက်က offer ရပြီဆိုရင်ကျွန်တော်တို့ visa ရှောက်အောင်မယ်။ Okay student visa ခုနကျွန်တော်ပြောလို့ဒီမှာကျွန်တော်အခု update ကိုကျွန်တော်တစ်ချက်ကြည့်လိုက်တာ student visa ခုနောက်ပိုင်းဆိုရင်သူတို့ကဒီတော်တော်အချိန်ကိုကျွန်တော်တို့ချုပ်လိုက်တယ်ပေါ့။အများဆုံးသူတို့2 week ရနေ9 week တွေပဲကျွန်တော်တို့ရှိတော့တယ်။ဒါဆိုသူအလွယ်ပြောရရင်ကျွန်တော်တို့တစ်လခွဲလောက်ပဲကြာတော့ရပေါ့နော်။တစ်လခွဲလောက်နေထားမှာကျွန်တော်တို့စာရွက်စာတမ်းပြည့်စုံတယ်။ကိုကဒီကျွန်တော်တို့
ကိုဘကသူတို့တောင်းတမရအောင်ပြည့်နေတယ်ဆိုရင် student visa လက်ရှိမှာ approve ဖြစ်နေပါလေရယ်ပေါ့နော်အဲ့တော့ကဟိုနိုင်ငံရေးပြောင်းလဲကြောင့်ကျွန်တော်တို့ဘက်ကအရန်ဝင်လာလို့တခြားနိုင်ငံတွေလိုကြက်သွားမှာတော့ကျွန်တော်တို့လည်းဟိုစိတ်ပူနေသေးပေါ့အဲ့တော့ဟိုအားလုံးတွေတော့ကျွန်တော်တို့စူတောင်းပြနေပြီးတော့နိုင်ငံရဲ့နိုင်ငံတနိုင်ငံနိုင်ငံတိုင်းမှာတော့သူတို့ရဲ့တတ်မှတ်ထားတဲ့ quota ဆိုတာရှိတယ်ပေါ့နော်သူတို့အရေးအတွက်ဆိုတာရှိပြီးတာအဲ့တော့အဲ့အရေးအတွက်မရောက်ပါစေနဲ့ပဲကျွန်တော်တို့အနေနဲ့ကတော့အခုချိန်မှာစူတောင်းနေတော့ပေါ့ဒါကြောင့်တချို့နိုင်ငံတွေမှာကြက်သွားတယ်တချို့နိုင်ငံတွေမှာအခုရပ်လိုက်တယ်လို့ကျွန်တော်တို့ကြားနေရပေါ့အဲ့တော့ကြောင့်ပထမဆုံးကြောင်းတက်ခြင်းနဲ့ညီလေးညီမလေးကြောင်းပြတဲ့မိတ်ဆွေလေးကျွန်တော်တို့ student visa နဲ့လာခြင်းနဲ့ဆိုတော့ပထမဆုံးဆိုဒီကိုကဓမ္မတက်ရမလဲပေါ့တချို့ကတော့ကျွန်တော်တို့ဒီမြို့ကြီးမှာတက်ရင်နေစိတ်ကျောင်းစားစိတ်ဈေးကြီးတယ်အဲ့တော့နေဒီမှာတက်မယ်ဆိုရင်ကျွန်တော်တို့ဟိုတခြားမြို့တွေမှာရွေးပြီးလဲကျောင်းတက်ကြရပေါ့ဒီနိုင်ငံကကျွန်တော်တို့ဟိုအလွယ်ပြောရရင်နှကျွန်းရှိရပေါ့နော်ကျွန်တော်တောင်ကျွန်းရှိရမြောက်ကျွန်းရှိရပေါ့ကျွန်တော်တို့အဲ့ဒီတောင်ကျွန်းမြောက်ကျွန်းမှာ university တွေတကယ်ကဘာမှာဟိုနာမည်ရှိတဲ့ကျောင်းတွေလည်းအများကြီးရှိလို့တခြား institute ကျောင်းတွေတခြား diploma ကျောင်းတွေလည်းအများကြီးရှိရပေါ့အဲ့တော့ကျောင်းတွေကတော့အများကြီးကိုကိုပါကိုဒီGoogle မှာတစ်ချက် landing လုပ်စေခြင်းနဲ့ landing လုပ်ပြီးကျွန်တော်တို့ကြောင်းရှောင်းမယ်တတ်မှတ်ထားတဲ့ criteria တွေမီးတဲ့ကြောင်းရှောင်းပြီးကျွန်တော်တို့ visa တင်မယ် visa ကတော့ကျွန်တော်တို့ကိုယ့်ဘက်ကစာရဆိုင်နဲ့ကြုံရင်ကျွန်တော်တို့အနေနဲ့အများဆုံးတလခွဲပေါ့နော်အဲ့လောက်ဆိုရင်ကျွန်တော်တို့ approve ဖြစ်နိုင်တယ်ပေါ့ဒါကကျွန်တော်တို့ student visa student visa တွေလည်းသူတို့စစ်ဆေးရပါတယ်ဒါကထူးခြားချက်ပေါ့နော်ဒီအတွက်စစ်ဆေးရတဲ့အဲ့တွေက student ပဲဖြစ်ဖြစ် work visa ပဲခိုင်းမိတာဘာနဲ့ပဲလာလာကျွန်တော်တို့အနေနဲ့ကြမ်းမာရေးကို queue size ကြီးမှာလည်းအားလုံးကျမရေးစစ်စစ်ချက်တောင်းပါလေ။ Okay ကျွန်တော် student visa ရသွားပြီဆိုရင်ဒီမှာကြောင်းတက်ပြီ Okay ခုနကကျွန်တော်မေးတာမေးခွန်းရဒီအလုပ်လုပ်ရလားရပါတယ်။ तू ကကျွန်တော်တို့ဒီ student visa ကိုင်တဲ့ကျောင်းသားတွေအားလုံးဒီကျွန်တော်တို့တစ်ပတ်ကို20အလုပ်လုပ်ရပါတယ်။ pay rate ကတော့20 roughly 20 25ကျဒါကိုအလုပ်လုပ်တဲ့ပုံမူတည်တာပေါ့။အဲ့တော့အခုဒါမဲ့ကျွန်တော်ပြောရတဲ့ rate တွေကလွဲကောင်းလဲလွဲနိုင်တယ်။ဒါတခုအားနဲ့ချက်ချင်းရင်တော့ကျွန်တော်ရဲ့လိလာမှုအားနဲ့လို့ပဲပေါ့နော်ဟိုတတ်မှတ်ပေးပါအာကျွန်တော်လက်ရှိတငယ်ချင်းမိတ်ဆွေနဲ့ကျွန်တော်တရားတော်ကတော့ဆက်ချစ်ချက်ရတဲ့လူလည်းရှိတယ်လို့ကျွန်တော်တို့တနားရီ20ရတဲ့လူရှိတယ်တနားရီ25ချက်ရတဲ့လူလည်းရှိရဲတူးတဲ့ပို့ရတဲ့လူလည်းရှိတယ်အဲတချို့ရေဆိုကျွန်တော်တို့ဒီ cashable အလုပ်တွေလည်းရတဲ့လူတွေလည်းကျောင်းတို့ကျောင်းသားတွေလည်းအများကြီးရှိရပေါ့ထို့တဲ့ကြောင့်ဟိုကိုရမယ့်အလုပ်ပေါ်မူတည်ပြီးတော့ကိုကဒီတနိုင်ဘလောက်ရမယ်ဆိုတာကိုကအဲ့မှာရွေးချယ်လို့ရတယ်ပေါ့ဒါပေမဲ့အများဆုံးကတော့တပတ်ကို920လို့ကျွန်တော်လက်ရှိတည်ထားပါတယ်ပြီးတော့နောက်တစ်ခုထူးခြားချက်ကတော့ဘာလဲဆိုတော့ကျွန်တော် summer school holiday ဆိုတာရှိပါတယ်ကျောင်း3လလောက်ပိတ်တယ်ပေါ့ကျွန်တော် summer ကဒီမှာကျွန်တော်တို့ November ဒီဇင်ဘာ January ပေါ့နော်ကျွန်တော် February မှာကျောင်းနေပြန်ဖွင့်ကြရပေါ့အဲ့ဆိုတော့ဒီက summer က New Year ဒီဇင်ဘာ January ဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ summer 3လပိတ်တဲ့အချိန်မှာ full time လုပ်ပိုင်မှုရှိပါတယ်student visa မှာ visa quotation ရေးတာပေါ့နော်အဲဆိုတော့ full time ဆိုရင်တို့ဒီကအတိုင်းပဲကျွန်တော်တလ5000ရမှာ6000ရမှာကိုအလုပ်လုပ်တဲ့ပုံမူတည်ပြီးတော့ကျွန်တော်တို့နေနဲ့လစာကိုဟိုချိန်ချင်းဟိုကိုရွေးချယ်ပြီးကိုလိုချင်တဲ့အလုပ်ကို full time လုပ်ပိုင်ခွင့်ရှိရပေါ့နော်ဒါက government ကတတ်မှတ်ထားတဲ့ law ပေါ့အဲဆိုတော့ကျွန်တော်တို့ကျောင်းသားအနေနဲ့တော့တပတ်ကို920ကျောင်းသက်တဲ့အချိန်မှာလုပ်လို့ရပြီးတော့ summer school ပြည့်တဲ့အချိန်ဥမာ first semester နဲ့ second semester ကြားထဲမှာကိုက summer school ပြည့်တယ်ဆိုရင်ဒီတိုင်းလောက်ပိုင်းွင့်ရှိရယ်ပေါ့နော်ဒါကကျွန်တော်တို့ဒီចောင်းလူចောင်းသားတွေအလုပ်လုပ်ဖို့ရတဲ့ဥစ္စာပေါ့ဒါပြီးတော့ pay rate ကတော့ခုနပြောလိုပဲဒီ part time ဆိုရင်တော့ကျွန်တော်တို့အနေနဲ့အလုပ်ကန်ခွင့်လန်းတော့ဟိုရှိတယ်လို့ပြောတာတော်တော်များများအခုဝင်လာတဲ့တငယ်ချင်းတွေမိတ်ဆွေဆိုရင်ဝင်လာတာတစ်ရက်နှစ်ရက်တစ်ပတ်နှစ်ပတ်ပဲရှိသေးတယ်ကျွန်တော်တို့ဟို part time အလုပ်တွေချက်ချင်းရကြပါပေါ့ចောင်းလာတဲ့လူတွေဒါကြတော့ part time အလုပ်တွေလည်းပေါ်တယ်လို့ပြောလို့ရတယ်အဓိကတော့အထဲရောက်လာရင်ခွင့်လန့်နေရတော့အများကြီးရှိရအပြင်ကနေဝင်ဖို့တော့ကျွန်တော်တို့စာကြိုးစားတဲ့အချိန်မှာအရန်ခက်ခဲတာပေါ့တို့ရတဲ့ကြောင့်ဆိုတော့ကျောင်းချောက်မယ်ဆိုရင်ကျွန်တော်တို့ဘာတွေတက်လို့ရမလဲဒီပလိုမာကနေကျွန်တော်တို့စပြီးတော့မာစတာဒေါက်တာကို PhD ထိဟိုကိုယ့်ရဲ့ငွေကြေးပေါ်မူတည်ပြီးတက်လို့ရပါတယ်ပြီးတော့အဲ student မှာပဲခုနပြောလို့ပေါ့အိမ်တော်ရှိတဲ့လူတွေရှိမယ်ကိုယ့်ရဲ့ partner သမီးစားတွေကိုကခေါ်လာခြင်းနဲ့ဆိုရင်ခံလုံတဲ့တက်သေးတွေပြနိုင်တယ်ဆိုရင်တော့ partner open work visa ရှောက်လို့ရပါတယ်partner နဲ့ဝင်လာမဲ့ចောင်းသားနဲ့လိုက်ပြီးဝင်လာမဲ့လူတွေ partner တွေအားလုံးက full time လုပ်ပိုင်ခွင့်ရှိပါတယ် any job any type ပါဆိုတော့ကျွန်တော်တို့ part time ပဲလို့လို့ full time ပဲလို့ဟိုကြိုက်တဲ့အလုပ်ရှင်မှာကျွန်တော်ကန့်သက်ချက်မရှိပါဘူးအလုပ်လုပ်ခွင့်ရှိတယ်ပေါ့ဆိုတော့တချို့ကတော့ပတ်စံရင်းပြီးတော့ကျွန်တော်တို့တစ်ယောက်ကចောင်းတဲ့တစ်ယောက်က work visa ခိုင်ပြီးဝင်လာတယ်အဲ့တော့နောက်ပိုင်းအလုပ်ရှာကြတယ်ပေါ့အလုပ်ရသွားရင်ခုနကျွန်တော်ပထမဦးဆုံးမှာပြောခဲ့တဲ့ဘောဗီဇာတော်တော်များချိန်ကြပါဆိုတော့ကြောင်းတက်တဲ့ဗီဇာအကြောင်းပေါ်မူတည်ပြီးရတဲ့ဗီဇာအကကျွန်တော်တို့ဟို
ဘယ်လိုပြောမလဲရတဲ့ timeline ကတယောက်နဲ့တယောက်မတူကြဘူးเนาะဒီပလိုမာတက်တဲ့လူ master တက်တဲ့လူကျွန်တော်တို့ post graduate တက်တဲ့လူဒါကိုတက်တဲ့ major ပေါ့ကိုတက်တဲ့ចောင်းပေါ်မှာတွေ့ပြီးចောင်းပြီးရင်ရတဲ့ visa ကမတူကြတဲ့အတွက် partner လိုက်လာတဲ့ partner တွေကအလုပ်ရပြီဆိုတာနဲ့သူတို့ work visa ပြောင်းကြတယ်ပေါ့အဲ work visa ခုနကကျွန်တော်ပြောလို့တတ်မှတ်ထားတဲ့ pay rate median wages အောက်ကိုရတယ်ဆိုတော့ကျွန်တော်တို့3နှစ်ရပြီးတော့ median wage အထက်ကိုရတယ်ဆိုရင်တော့တို့တွေနဲ့9နှစ်ရပဲဆိုတော့ visa stay တဲ့ safe site ကိုရွေးကြတယ်ပေါ့အဲ့နောက်ပိုင်းမှာကြောင်းတက်တဲ့လူကကြောင်းတက်ပြီးကြောင်းပြီးသွားရတယ်အဲ့ work visa အောက်ထက်ကို partner open work visa နဲ့ပြန်ပြီးပြန်ပြောင်းကြတယ်ပေါ့ဒါကဒီ government နဲ့တရားဝင်ညွှန်ကြားထားတယ်လက်ရှိလူတွေလုပ်နေတဲ့ way လေးကဒီ way ပေါ့ကြောင်းလာတက်ကြတဲ့ way ပေါ့ okay ကျွန်တော်ပြောဖို့ပြန်ကျွန်တော်တစ်ချက်ပြန်ပြောပေးပါဟုတ်ကဲ့ပါခင်ဗျဟုတ်အခုလို့ဒီ work visa or student visa နဲ့ပတ်သက်ပြီးတော့တိကျရှင်းပြပေးသွားတဲ့ကိုကျေးဇူးတင်ပါတယ်ခင်ဗျနောက်တစ်ခုသိချင်တာကဒီ student visa ကင်ဆောင်ထားလို့အကယ်၍ကိုက bachelor တို့ bachelor degree ထိပြီးသွားရဆိုလို့ရှင်ရောဒီ new zealand မှာဟိုအလုပ်လုပ်ဖို့အတွက်ကောထပ်ပြီးတော့အေး visa ရှောက်ရတာပဲရှိလားဒါမှမဟုတ် government ကပဲတခြားလို့ extra 3နှစ်ဒါမှမဟုတ်2နှစ်လို့ထပ်တိုးပေးရပုံစံမျိုးရှိလားမသိခင်ဗျဟုတ်ကဲ့ခင်ဗျဒါအခုခုနကကျွန်တော်ပြောခဲ့တဲ့ဇာတ်ကားမှာပါလို့ပေါ့နော်ကျွန်တော်တို့ကိုတက်တဲ့ major ပေါ်မှာ sorry ကိုတက်တဲ့ဒီဘွဲ့အမျိုးအစားပေါ်မူလေးကျွန်တော်တို့ diploma လာကျွန်တော်တို့ post graduate လာ bachelor လာကျွန်တော်တို့ master လာအဲ့ဒီပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ government ကကြောင်းပေးသွားတဲ့အချိန်ကြရင်ကျွန်တော်တို့ poster တွေ open work visa ဆိုတော့ကျွန်တော်တို့ကျောင်းလူကျောင်းသားကိုယ်တိုင်ကျွန်တော်တို့ရှောက်ရတယ်ပေါ့ကျွန်တော်တို့ government ကတော့ automatically ကျွန်တော်တို့မတိုးပေးဘူးကိုကကြောင်းမပြီးခင်အဲဒီ visa မကုန်ခင်ကျွန်တော်အခုတည်ထားတာဆိုရင်တော့ within 3 month လောက်ဆိုရင်စတင်လို့ရတယ်ကျွန်တော်တည်ထားတယ်ပေါ့ဥမာကိုကကျောင်းသား visa ကဒီဇင်ဘာကုန်မယ်ဆိုကိုကစတင်မှာလောက်ကနေ preparation လုပ်ပြီးတော့ open study work visa ကိုကျွန်တော်တို့ရှောက်ထားလို့ရတယ်ပေါ့ဒါဆိုတော့ကျွန်တော်ခုနပြောလို့ diploma တက်တဲ့လူ bachelor တက်တဲ့လူ master လာတက်တဲ့လူကျောင်းသားတွေအားလုံးကကိုတက်တဲ့ပုံမှာမူတည်ပြီးတော့ तू ကဘယ်လောက်ထိရနိုင်လဲဆိုတော့တစ်နှစ်ကနေ3နှစ်ထိကိုကျွန်တော်တို့တည်ထားပါတယ်ဒါဘယ်လို course တွေပုံမှာပေးလဲဆိုတော့ government website မှာတရားဝင်မြင်ညာထားလို့ပြီးမယ်ကျောင်းလာတဲ့လူတွေအားလုံးက open study work visa ကိုကျွန်တော်တို့ကျောင်းပြီးကန်ဒီ within 3 month လောက်မှာဒီ visa ကုန်ကန်ဒီပေါ့ကျောင်းရဲ့ student visa ကုန်ကန်ဒီ within 3 month လောက်မှာကျွန်တော်တို့အနေနဲ့ဒီ open study work visa ကိုချက်ထားပြီးအလုပ်ရှာလို့ရတယ်ပေါ့ဒါ government ကဒီလာတက်တဲ့လူတွေကို chance ပေးထားတယ်ပေါ့ပြော international student တွေကိုတိတ်ခဲပြန်လုပ်ပေးတယ်သူတို့အလုပ်ရပြီဆိုတော့ねကျွန်တော်တို့ခုနပြောလို့ပဲ work visa ပဲကိုပြန်ချိန်ကြတယ်အဲပြီးတော့ဒီမှာမှဒါမှမဟုတ်ပဲねဟို master တက်တဲ့လူ bachelor တက်တဲ့လူကကိုကအလုပ်ရတဲ့ဥစ္စာ green list ဖြစ်တယ်ဆိုရင်တော့တန်းပြီးသူတို့က resident တန်းဖြစ်သွားပါတယ်ဒါသူတို့ရဲ့အားသာချက်ပေါ့သူတို့ကြောင့်ကျောင်းလာတဲ့လူတွေကကိုရတဲ့ major ပေါ့ကိုတက်တဲ့ဒီ title ပေါ်မူတည်ပြီး visa duration တော့မတူပါဘူးသူကဒီတချို့ ਆ ရေဆိုရင်တော့ YoYo certificate တန်းတွေပါရောကျောင်းလာတက်ပြီးရင်တော့ဒီ Open Study Work Visa မပေးဘူးလို့ကျွန်တော်တို့လက်ရှိတည်ထားတယ်ပေါ့ဆိုတော့ကိုရွေးတဲ့ကျောင်းတွေကိုရွေးတဲ့ major တွေကိုတိကျပြီးစုံစမ်းခြင်းပါတယ်ပြီးကြတော့ဒီကျောင်းကိုလည်းကိုက email ပို့ပြီးစုံစမ်းစေခြင်းပါတယ်ပြီးတော့ government ကဒီဘယ် major ယူရင်ဘယ်လောက်ရမလဲဆိုတော့ကျွန်တော်ရှာဖွေမိတဲ့လောက်တော့လက်ရှိမှာတရားဝင်ကြေညာတာမရှိတော့ဒါပေမဲ့နေဆိုင်ရာမိတ်ဆွေအတိုင်းဝိုင်းနဲ့ကျွန်တော်လက်ရှိရှာတာရတဲ့လူတွေရှိရတည်ရတဲ့ information ရတော့တနည်းကနေကျွန်တော်၃နှစ်လောက်ရှာဖို့ saturation ပေးပါဒေတာတခုကကျွန်တော် master တက်တဲ့ကျောင်းသူကျောင်းသားတွေအားလုံးကကျောင်းပြီးရင်၃နှစ်ရတယ်လို့ကျွန်တော်လက်ရှိတည်ထားပါတယ်ဒါဆိုတော့ဥမာ master တနှစ်လားတနှစ်သိရင်ကျွန်တော်တို့ plus 3ရမယ်ပြီးရင်ကျွန်တော်တို့အလောက်ရှာလို့ရရင်ကျွန်တော်တို့ work visa ဖြစ်ဖြစ်ပြောင်းမယ်အဲအဲ့မျိုးလေးကျွန်တော်တို့တည်ထားပါတယ်ဟုတ်ကဲ့ပါအခုအဲ့နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ New Zealand မှာပေါ့ဒီ tax ကိစ္စတွေပေါ့ဒီအခွန်နဲ့ပတ်သက်ပြီးတော့ကောဘယ်လိုပေးဆောင်ရတယ်ရှိလဲနောက်ဘယ်လိုရှင်ရောဒီကိုယ့်ရဲ့ဒီ park time မှာကောဒီအခွန်ဖြတ်တာတွေဘာတွေရောဘယ်လိုပုံစံမျိုးရှိလဲမသိခင်ဗျအဲ့အားလေးကိုတစ်ချက်လောက်ဟိုရှင်းပြပေးပါဦးခင်ဗျဟုတ်ကဲ့ခင်ဗျဒီမှာခုနပြောလို့ပေါ့ကျွန်တော်တို့ individual income ကဟိုတခြားနိုင်ငံနဲ့ရှင်ဥပမာကျွန်တော် base ဆိုကျွန်တော်အခု Singapore ကလာခဲ့ဖြစ်တဲ့အတွက်ကျွန်တော် Singapore နဲ့ရှင်အကောင်အမြင့်နယ်လို့ကျွန်တော်တို့ပြောလို့ရပါတော့เนาะအကျွန်တော်တို့ဘယ်လောက်ထိပေးရလဲဆိုတော့ကျွန်တော်တို့ဒီ2023ကစားရကျွန်တော်တို့အခွန်လုံးလားလေးတချို့ကလေးပြန်ပြောင်းလိုက်တယ်ပေါ့ကျွန်တော် part time ပဲလုပ်လို့ full time ပဲလုပ်လို့ဟိုအခွန်တွေပေးရတယ်တို့ပေမဲ့တို့တတ်မှတ်ထားတဲ့အဲနှုံးတွေရှိရယ်ပေါ့เนาะတို့တတ်မှတ်ထားတဲ့နှုံးတွေရောက်မှကျွန်တော်တို့အခွန်စပေးရတာပြီးတော့ကျောင်းသူကျောင်းသားတွေ part time လုပ်တဲ့တို့တော်များများက cash ပဲရကြတယ်ပေါ့ cash ပဲရ
cash net direction ne alaw de so yin do chano ri ne tax phyak khan bo ma shi yu bo do so chho a raw ban ne be shin ne lu ri a raw ban ni di automatically tax phyak bi ma ko shi yo pay win na bo da a raw chano ro ho pi raw di ma tax ko a yan si sit de chano ro a khon shaung thain ne kaisa ri ya a yan an ne mya de twe chano ro ni ne a raw be lou phe lo lo ti ye win a khon saung che chin ne bo no tu a khon saung ne lan chaung ni ma ba lo ri chano ro tat mat tha le so raw individual income ni a long ga chano ro up to 14000 บ่เนาะ ท่านๆ ตะนิดสา 14000 ออก ที่ 14000 ออกโก win เนี่ยဆိုရင်เนี่ย roughly 10% ဆောင်ရပါတယ် 14000 จ้าနေကျွန်တော်တို့ 4000 จ้าထဲမှာဆိုရင် 1600 ဒါကိုင်းလုံးနေပါကျွန်တော်တို့ ဆောင်ရပါတယ် နောက်တစ်ခု 4800 ကနေကျွန်တော်တို့ 8000 จ้าထဲဝင်တဲ့လူက 30 ရာခိုင်နှုန်းမှာ 8000 ကနေကျွန်တော်တို့ 3800 ဝင်တဲ့လူတွေအားလုံးက 33 ရာခိုင်နှုန်းမှာဒါဆိုတော့ဒါကျွန်တော်တို့ win way ပေါ်မူတည်ပြီးသူက အခွန် ဖြတ်တယ်ပေါ့ okay အခွန် ဆောင်ရတဲ့အခါကျတော့ ဘယ်လို ဆောင်ရလဲဆိုတော့ ကျွန်တော်တို့ဒီနိုင်ငံမှာကျတော့ ကျွန်တော်တို့ ဒီအခွန်တွေကို ကိုယ်တိုင် ဆောင်ကြရမလို့ပေါ့နော် ကျွန်တော်တို့အနေနဲ့ အလုပ်ရှင်က ကျွန်တော်တို့ IRD ဆိုတဲ့ အခွန် နံပါတ်ကို ကျွန်တော်တို့ ကိုယ့်ဘက်ကို apply လုပ်ရတယ် IRD apply IRD နံပါတ်လေး ကျွန်တော်တို့ အခွန် ဆောင်ဖို့ tax နံပါတ်လေး ရပြီဆိုရင် ကျွန်တော်တို့က အလုပ်ရှင်ကို ပေးရပါတယ် အလုပ်ရှင် အနေနဲ့ အဲ့ဒီ IRD မှာ ကျွန်တော်တို့ သူတို့ အနေနဲ့ tax ဆောင်ပြီးမှ tax ဆောင်ပြီးတဲ့ laza ဒါမှမဟုတ် ကိုယ့်ရဲ့ တပတ်စာ ကိုယ့်ရဲ့ ဒါမှမဟုတ် တည့်ရက်စာ ကိုယ့်ရဲ့ ဘဏ် account ထဲကို ဝင်တာပါ ဆိုတော့ကြောင့် test တွေ အနေနဲ့ ကြတော့ ကျွန်တော်တို့ ခုနပြောလို့ 14000 အောက် ရတဲ့ လူတွေ ဥမာ part time လုပ်တဲ့ လူတွေ ဆိုရင် အခွန် ဆောင်စရာ မလိုတဲ့တော့ပေါ့ ဘာကြောင့် သူတို့ရဲ့ တစ်နှစ် လုံး စာ ဒီ ကျွန်တော်တို့ အနေနဲ့ 14000 မရှိဘူး ဆိုတော့ 14000 အောက် ဆိုရင် တော့ အခွန် နေပါတယ် တချို့ တွေ ဆိုရင် government က သူတို့ calculation လုပ်ပြီးရင် မဆောင်ရတဲ့ ဟာ တွေ ကျွန်တော်တို့ refund ပြန်လုပ်ပေးတဲ့ ဟာ တွေ ရှိပါတယ် priority အခွန် ကတော့ တခြား နိုင်ငံ တွေ ရှင် တော့ နည်းနည်း လေး နှုံး တာ မြင် တယ် ပေါ့ နော် ပြန် ပြောရရင် 14000 အောက် ဆိုရင် ကျွန်တော်တို့ 10% နီး ပါ ကျွန်တော် 14000 နဲ့ 4800 ဆိုရင် 1600 ခန်း လို့ ကျွန်တော်တို့ 4800 ကနေ 8000 ကြာ ဆိုရင် 30 ခန်း လို့ ကျွန်တော် 8000 နဲ့ 38000 ဆိုရင် ကျွန်တော် 33 ခန်း လို့ 38000 အထက် ရတဲ့ လို့ တစ်နှစ်ကို 39 ခန်း လို့ နီး ပါ ကျွန်တော်တို့ ဆောင်ရပါတယ် ကျွန်တော်တို့ လက်ရှိ အခွန် ဆောင်ရတာပေါ့ ဒါဆိုတော့ ကျောင်းသူ ကျောင်းသားတွေ အနေနဲ့ ကျွန်တော် part time လုပ်ကြတယ် ချိန်မိုးတွေ လုပ်ကြတယ် ဒီ cash flow ရရင် တော့ ကျွန်တော်တို့ အခွန် ပေးကြရမလို့ ပြီးတော့ goal တက်မှတ်ထားတဲ့ yearly income goal က မရှိဘူး ဆိုရင် တော့ ကျွန်တော်တို့ အခွန် ဆောင်ဖို့ မလိုဘူး ပေါ့ เนาะ အဲ့ဒါဆိုတော့ ဒီ ကျောင်းသူ ကျောင်းသားတွေ အနေနဲ့ ကတော့ စိတ် ပူကြမလို့ တခြား full time တမားတွေ လုပ်တဲ့ လူတွေ အတွက် ကတော့ ဟို အလုပ်ရှင်က IRD လာကြ ပေးပြီ ဆိုတော့ ကျွန်တော်တို့ကို IRD number တောင်းတယ် ပေါ့ เนาะ ဒါက အလွယ် ပြောရင် ကျွန်တော်တို့ account number ပေါ့ ကျွန်တော်တို့ရဲ့ map ပုံနေ ပုံစံ မျိုး လော်လော်ဆယ် ကျွန်တော်တို့ IRD number ရပါတယ် IRD number ကို မူတည်ပြီး ကျွန်တော်တို့ သူတို့က အလုပ်ရှင် ဘက်က အခွန် ပေးပြီး မှ ကျွန်တော်တို့ ရှိကို လာတာ ဝင်တာ ပေါ့ ဒါက ကျွန်တော်တို့ tax case ပါ tax ကတော့ ဒီမှာ တော်တော် များများ ပြောတာ ဟော ဟို တခြား နိုင်ငံ တွေ နဲ့ comparison လုပ် ရင်လည်း tax က များတယ် လို့ ကျွန်တော်တို့ လည်း သိထား ပါတယ် ဟုတ်ကဲ့ ပါ ခင်ဗျာ ဟုတ် နောက် တစ်ခုက ကြာတော့ ဒီ ပေါ့ ဒီ ကျွန်တော်တို့ ဒီ news channel လေး ရောက်ပြီး နောက် တစ်ခုက ကြာတော့ ဒီ အိမ် ငှားတာတွေ နဲ့ ပတ်သက် ပြီး တော့ ပေါ့ ဒီ ကျွန်တော်တို့ ဒီ ဥမာ ဒီ Auckland တို့ Wellington တို့ မှာ ဆိုရင် ကော average အိမ်ငှားက ဘယ်လောက် ရှိ လဲ ဒါ မှမဟုတ် ကိုက တခြား နယ် မြို့ အလို မြို့ တခြား မြို့ တိတိ လေး မှာ ပြောင်း မယ် ဆိုရင် ရော အိမ်ငှားက ရာ ဘယ်လို ပုံစံ ရှိ လဲ ပေါ့ နောက် တစ်ခု က ကြာတော့ ကျွန်တော် တည် ကျင် တာက ဥမာ New Zealand မှာ နေမယ် အခြေ ချ တော့ မယ် ဆိုလို့ ရှိရင် တပတ် ကို ဥမာ ကို ဟို စားစရိတ် နဲ့ အပါဝင် ဘယ်လို ဘယ်လောက် ဟို ကုန် ကြ လဲ ပေါ့ အဲ့ဒါ နဲ့ ပတ်သက် ပြီး တော့ ဟို တခြား လောက် ဟို ရှင်း ပြ ပြီး ပါဦး ခင်ဗျာ ဟုတ်ကဲ့ ခင်ဗျာ အိမ်ငှားတာ ဆိုတော့ ကျွန်တော်တို့ ဥမာ ဒီ မြို့ကြီး ပေါ့ ဒါဆို ကျွန်တော် နေတဲ့ Auckland Auckland ဆိုရင် တခြား မြို့ တွေ အားလုံး နဲ့ ရှင် ဈေးကြီးဆုံး မြို့ လို့ လူတိုင်း ပြောရယ် လက်ရှိမှာ ကျွန်တော်တို့ ကိုယ်တိုင် လည်း ခံစားရ တယ် ပေါ့ သူက living expense နဲ့ high cream ဖြစ်တဲ့ မြို့ တွေ မှာ ပါတယ် အိမ်ငှားက တွေ က အစား ဟို ဈေး ရန် ကြီး တယ် ပေါ့ နော် ပြီးတော့ ဒီ အစားအသောက်ရ grocery တွေ က အစား ဈေး ကြီး တွေ ထဲ မှာ ပါတယ် ဒါပေမဲ့ တခြား နယ် မြို့ တွေ နဲ့ ပြန် ရှင်း ပြန် တော့ ကျွန်တော်တို့ ရဲ့ ဒီမှာ အလုပ်လုပ် ခွင့် ကျွန်တော် လေ့လာ မိ လောက် ကော လက်ရှိ ကျွန်တော် တည် တလောက် က ဟို လာစာ ကလည်း နည်းနည်း ဟို မြင့် တယ် ပေါ့ နော် အဲ့ဆိုတော့ ဒီ သူတို့ ကာဘာ လောက် အောင် ပဲ လောက် ထား ပေးတာ တော့ ကျွန်တော် လည်း ပြောတယ် ဘူး ဒါပေမဲ့ living expense မြင့် လား ဆိုတော့ လည်း မြင့် တယ် ကျွန်တော်တို့ အိမ်လက တွေ က ပုံမှန် ကျွန်တော်တို့ ဒီမှာ ကဒီမှာ အိမ်လက တွေ မ ပြော ခင် ကျွန်တော် ဒီ pay system တွေ ပြော ရ ရင် ဒီမှာ ကကျွန်တော် လာစာ ဆိုတာ မ ရှိဘူး ပေါ့ ဆိုတော့ weekly or fortnight fortnight ဆိုတာ ကျွန်တော် နှစ်ပတ် တစ်ခါ ပေးရယ် ဒါမှ မဟုတ် တစ်ပတ် တစ်ခါ ပေးရယ် ပေါ့ နော် ဥပမာ ကျွန်တော် ဆိုရင် fortnightly နှစ်ပတ် တစ်ခါ မှ ရတဲ့ အလုပ် ဖြစ် တယ် အဲ ကျွန်တော် မျိုးသမီး ဆိုရင် တော့ ကျွန်တော်တို့ weekly ကိုယ့်ရဲ့ ban နဲ့ ပတ်စံ ဝင် တယ် ပေါ့ နော် အဲ့ဆိုတော့ weekly salary ရှိမယ် ကျွန်တော်တို့ fortnightly salary ရှိမယ် monthly salary ဆိုတော့ မရှိဘူး ကျွန်တော် ဒါမှ အလုပ် တွေ ပါ ရှာရင် ကျွန်တော်တို့ အနေနဲ့ ဒီ yearly income ပေါ့ တွက်ပြီး တောင်းရတာ ပေါ့
မကွာတနေ့စာ5တောင်းတနေ့စာ6တောင်းအဲ့လိုတွက်ပြီးတောင်းလာအဲ့ဒါမှမကျွန်တော်တို့တနေ့လောက်ပတ်လုံးကိုယ့်ရဲ့ဘယ်နှပတ်ရှိလဲအဲ့ပုံမူတည်ပြီးကျွန်တော်တို့ကလာစာကို weekly တော့လကောင်းဖုန်းနဲ့တော့လကောင်းတော်တော်များများကအလုပ်ဟိုပတ်စံရတယ်အဲ့ပုံအဲ့အတိုင်းပဲကျွန်တော်တို့အနေနဲ့အိမ်ငယ်5ပြီဆိုရင် weekly တော့လကောင်း fortnight လို့ဆိုလကောင်းကိုယ်ကအိမ်ရှင်ကိုပေးရပါတယ်ဥပမာဒီမှာကျော်ရေကျွန်တော်တို့မြို့ဒီမြို့မှာဆိုရင်ဒီ Auckland မြို့ကြီးဖြစ်တဲ့အတွက်အိမ်စည်းတွေကနည်းနည်းလေးမြောက်တယ်ဥပမာ480 400ဒါကျွန်တော်တို့ studio တိုက်လေးရမယ်ကျွန်တော်တို့ပုံမှန် one bedroom ခန်းလေးတွေရမယ်ဒါတိုက်တယ်ပေါ့ကျွန်တော်တို့ကဲတော့မှလုံချင်းနေနေနေချင်းနေဆိုရင်တော့ကျွန်တော်တို့ at least 550ဒါမှမဟုတ်ကျွန်တော်တို့600ခါကြမ်း900အိမ်ကောင်းရင်ကောင်းလို့ရက်ွက်ကောင်းရင်ကောင်းလို့ကျွန်တော်တို့ရှိမယ်ဒါဆိုတော့ roughly ပြန်ချိန်ရရင်ဒီမြို့ကြီးဆိုရင်တော့ကျွန်တော်တို့အိမ်ငါးကတွေက380 350လောက်ကနေကျွန်တော်တို့900 800ကိုက1000ပေါ့နော်သူရဲ့အဖက်ကိုသူရဲ့ကိုယ့်ရဲ့ရက်ွက်ပေါ်မူတည်ပြီးကိုယ့်ရဲ့နေရာပေါ်မူတည်ပြီးကျွန်တော်တို့အိမ်ငါးကတွေကရှိမယ်ဥပမာကျွန်တော်တပတ်ကို400နဲ့တွက်ရင်ကျွန်တော်တို့တလဆိုရင်၄ဘတ်နဲ့ပဲတွက်မယ်ဆိုရင်ကျွန်တော်တို့1600ကျွန်တော်တို့ပေးရမယ်ပေါ့နော်။ဥပမာတချို့အိမ်တွေကကားပတ်တွေပါပေးထားတဲ့ကားဝင်ကားပတ်မပေးရဘူး။တကယ်လို့ကိုငားတဲ့အိမ်မှာကားပတ်မရှိဘူးဆိုရင်တော့ကိုကကားပတ်ကင်ပိုတက်ကိုကထပ်ကုန်မယ်ပေါ့နော်။ဒါကတော့ကိုကျွန်တော်တို့ extra ပေးရမယ်ပတ်စံတွေရှိရပေါ့နော်။ပြီးတော့နောက်တစ်ခုကျွန်တော်တို့ခုနညီလေးပြောလို့လိုပဲဒီတခြားနယ်မြို့တွေမှာဥပမာ Auckland တို့ Wellington တို့ကတော့လုံးဝဟိုစီးတီးတွေဖြစ်တဲ့အတွက်ဈေးကတော့ကြီးတယ်ပြီးတော့လုပ်ငန်းတွေလည်းပတ်တဲ့မြို့တွေဖြစ်တဲ့အတွက်ကတော့ဟိုလူနေထိုင်တယ်မို့လဲပုံများပေါ့။ဥပမာကိုကဒီနယ်ဘက်ကိုတွားချင်းတယ်။ဥပမာအလွယ်ပြောရင်ကျွန်တော်တို့ဥပမာဒီ Hamilton ဆိုတာရှိရဒီမှာဒါကကျွန်တော်တို့ရန်ကုန်ကလူတွေဆိုတိဗကိုးနဲ့တူမယ်ပေါ့ကျွန်တော်ရန်ကုန်ဗကိုးလိုပဲဗျာဟာဗကိုးလည်းတူတည်းဟာရှိတင်တာရှိတယ် shopping mall ရှိတယ်ကျွန်တော်တို့ဒီရုပ်ရှင်တွေရှိတယ်လုပ်ငန်းတွေလည်းပတ်နေတယ်ဆိုရင်အဲ့လိုမျိုးနယ်မြို့တွေပေါ့နော်နယ်မြို့အသေးလေးတွေမှာကျွန်တော်တို့အနေနဲ့ကဘာလို့လို့ရလဲကျွန်တော်အလုပ်တွေရှာကြည့်မယ်ကိုကမြို့ကြီးမှမနေဘူးနယ်မြို့မှာပဲအေးဆေးသားနေနေတယ်ဆိုရင်တော့ living expense တော်တော်တက်တာပါတယ်ဟာဒီကျွန်တော်တို့ဟိုအိမ်ငါးကားတွေဆိုကျွန်တော်မိတ်ဆွေတွေဆိုရင်ဒီနယ်မြို့တွေမှာရှိတဲ့လူတွေရှိတယ်ပေါ့နော်အဲ့မှာကျွန်တော်တို့တည်ထားတာဆိုရင်ကျွန်တော်တို့အိမ်လားကားတွေက100 150 300တပတ်ပါအဲ့ဒါဆို story တိုက်ကောင်းလေးတွေရမယ်လုံးကြီးအိမ်ထဲနေခြင်းမှာ400လောက်ပေးရတာတို့ကျွန်တော်တို့ဒါနယ်မြို့တွေကြတော့ကျွန်တော်တို့အနေနဲ့တက်တာတယ်ပေါ့နော်ဒါပေမဲ့ဒီမှာဟိုဒန်းသူတိုးတက်တယ်ဒါပေမဲ့ပို့ပြီးတိုးတက်တာတော့ကျွန်တော်တို့ဟို Auckland ကဒိုဝဲလင်တယ်မြို့ကြီးတွေကတော့ဒါထုံးစံပေါ့နော်ကျွန်တော်တို့ transportation တွေအစားပို့ပြီးကောင်းတယ်လူနေထိုင်မှု living standard ပို့ပြီးမြင့်တယ်ပေါ့ဆိုတော့အိမ်လားကားတွေကတော့ပုံမှန် roughly ပြောရရင်ခုနလိုပဲ380ကကျွန်တော်တို့ avert ပေါ့နော်ကိုနေတဲ့မြို့ကိုနေတဲ့ရက်ွက်ပေါ်မူတည်ပြီးဈေးပြောင်းလဲဖြစ်နိုင်လို့ကိုရွေးချယ်တဲ့မြို့ပေါ်မှာမူတည်ပြီးတဲ့ဈေးကအပြောင်းလဲဖြစ်နိုင်တော့ကျွန်တော်တို့နေမှတ်ထားမှာ380 400အထက်ရှိမှာပြီးတော့အိမ်လားကကျွန်တော်တို့လာစဉ်ဟောဘရနဲ့ကျွန်တော်တို့အပတ်စဉ်ပေးရတယ်ဒါပေမဲ့တပတ်တစ်ခါဒါမှမဟုတ်ရင်နံပါတ်တစ်ခါပေးရတယ်ပေါ့ဒါကကျွန်တော်တို့အိမ်ငါးခိုင်နဲ့ပတ်သက်ပြီးတခြား living expense တွေနဲ့ကျွန်တော်တို့ဘာတွေရှိမလဲဆိုတော့ကျွန်တော်တို့အနေနဲ့ဒီဘိုင်sorry ကျွန်တော်တို့အနေနဲ့ရေပုံမီပိုးတွေပေးရတာရှိမယ်တချို့အိမ်တွေကြတော့ကျွန်တော်တို့ဟိုမှာရေကပါပြီးသားလို့မိကပါပြီးသားလို့အဲ့လိုအိမ်တွေလည်းကျွန်တော်တို့အနေနဲ့ရှိတယ်ပေါ့နော်အဲ့တော့တောင်ကျွန်တော်တို့အနေနဲ့ရေကမိကတက်တာရဲ့ပေါ့ဟိုမှာကျွန်တော်ခုနေတဲ့အိမ်တွေဆိုရင်ရေကမိကမပါတော့ကျွန်တော်တို့အနေနဲ့ပေးရတယ်ဒါကတော့ကိုသုံးရင်သုံးလောက်ကျွန်တော်တို့ဟိုတစ်လကို50လောက်ကြာကြာမယ်ကျွန်တော်တို့တစ်လ100လောက်ကြာမယ်ဒါကကိုရဲ့သုံးပေါ်မိသုံးတာတော့လောက်အောင်ရေသုံးတာမလောက်အောင်ကျွန်တော်တို့ living expense ထပ်ထွက်မယ်ဟာတွေပေါ့နောက်တစ်ခုကျွန်တော်တို့ဖုံးပေတွေရှိမယ်ကျွန်တော်တို့ဒီတခြားအသုံး3 30တွေရှိမယ်ဒါဆိုတော့ဒီအိမ်ငါးကားတွေအပြင်ကိုကျွန်တော်တို့ဘတ်ဂျက်အနေနဲ့ကျွန်တော်တို့တလကိုကိုကချွေးချွေးတစားနဲ့သုံးရင်တော့တလ2000ပတ်လည်ရတော့ကုန်တယ်ဘလို့ဖြစ်ဖြစ်ကျွန်တော်တို့ကုန်တယ်ပေါ့ဒါနယူးဇီလန်ကိုရဲ့လာစာပေါ်မှာမူတည်ပြီးကိုကတလကို5000ရလားကိုကတလကို6000ရလားကိုကတလကို3000ရလားအဲ့တော့နောက်တစ်ခုကျွန်တော်တို့လာလုံးချင်းငါးတဲ့အိမ်တွေပေါ့နော်ကျွန်တော်လုံးချင်းဆိုတာတိုက်ခန်းဆိုတိုက်ခန်းတစ်ခန်းလို့ကျွန်တော်တို့ငါးလိုက်တယ်အိမ်ဆိုရင်ညနေပြီးတော့ share room နေတော့ရှိရယ် share room နေရတော့ဈေးသက်တာတယ်ကျွန်တော်တို့ဒီသူများအိမ်မှာအခန်းတစ်ခန်းကိုကျွန်တော်တို့အခန်းလေးပဲငါးတာပေါ့ခန်းလေးပဲငါတယ်ဟင်းလေးပဲချက်လို့ရတယ်ကျွန်တော်တို့ဒီကိုယ့်ရဲ့ space လေးတစ်ခုရမယ်ပေါ့အဲ့ခါကျရင်တော့ကျွန်တော်တို့ဒီ single လူတွေဆိုသိမယ်ဗျာကျွန်တော်တို့ဒီအိမ်လေးကိုကျွန်တော်တို့တငယ်ချင်းတွေစုပြီးငါတယ်အခန်းလေးငါပဲ share room လို့ခေါ်တာပေါ့နော် share room တွေကြတော့ကျွန်တော်တို့150နေရာဈေးသက်တာအဲ့ခါကျရင်တချို့ဟာတွေဆိုရေဖို့မီးဖို့ဆိုတော့150အပီးစီနေရာအပီးစီဆိုကျွန်တော်တို့ညီနေရာဟို single တွေဒါပေမဲ့ကပဲပထမဆုံးကိုကရောက်စားမှာပတ်စံအများကြီးမတော့ခြင်းလေဘူးဆိုရင် share room တွေမှာရှာပြီးနေလို့ရတယ်ဒါပေမဲ့နယ်တွေဘက်မှာတော့ share room တွေကနည်းနည်းလေးရှားတယ်ပေါ့နော်အဲ့တော့လူသိမ့်မြောက်တဲ့အတွက်အဲ share room system သိမ့်မရှိမြို့ကြီးတွေဒီဒီမှာတော့ကျွန်တော်တို့ share room တွေကစားတယ် share room တွေလည်းပေါ်တယ်ပေါ့နော်အဲ့ဆိုတော့ share room တွေကတော့ဈေးသက်သာတယ်ဒါပေမဲ့သူများနဲ့ကိုက
ဆားဆားရရရှယ်ပြီးတော့မယ်ရေခဲ့တဲ့တော့လကောက်အိမ်လာတော့လကောက်တဲ့ဟိုဒီရေချိုးခဲ့တော့လကောက်ကိုကဆက်ပဲကိုကပတ်စံနည်းနည်းပို့တော့လိုက်ရင်တော့ကိုကကိုရဲ့ကိုပိုင် space ကိုရဲ့ own space တည်းတခုရမယ်ပေါ့နော်အဲ့ဒါတခုတော့ကွာခြားချက်ရှိတယ်ပြီးခုနကပြောလိုပဲ living experience ကိုက living expand ကလုံးဝဟိုမတော့ဘူးဆိုတော့မှ reflect ကျွန်တော်တို့2000ပတ်ချလေးရတော့ကုန်တယ်ဒါအားလည်းကျွန်တော်တွက်ပြတာဆိုတော့လူနေရောက်စာပေါ့ကျွန်တော်တို့ based on ကျွန်တော်တို့ experience နဲ့ကျွန်တော်ပြပြလာတယ်အဲ့ဒီမှာကျွန်တော်တို့ခုနပြောတော့အပေါ်တောင်းနိုင်ပါရှိမယ်ကျွန်တော်တို့ internet ရှောက်ချင်နေဆိုရင် internet ရှောက်တာတို့ကျွန်တော်တို့ဖုန်းပေတွေရှိမယ် internet ရှိမယ်ဟာကားဝယ်လို့ဆိုကားစီးပိုးတွေရှိမယ်ကားပါကင်ခြေတွေရှိမယ်ပေါ့ဒါကတော့ကျွန်တော်တို့ extra ထပ်မဲ့ဟာတွေပေါ့ကိုကအဲ့ဒါတွေမတုံးနေလို့ရှိအိမ်နဲ့ကိုက grocery နဲ့ကိုရေဘိုးမိဘိုးလောက်ပဲဆိုရင်တော့ကိုကချီတာတော့မယ်ဆိုရင်တော့ roughly 2000ပတ်ဝန်းကျင်2500လောက်မှာတော့ကုန်တယ်ပေါ့နော်ဒါကတော့ဒီ public transportation တွေလည်းကျွန်တော်တို့ဒီမှာဈေးနည်းနည်းလေးစင်ကုန်းနဲ့ရှင်နည်းနည်းလေးဈေးကြီးတယ်ပေါ့နော်အဲ့မဲ့ဝင်ငွေနဲ့ထွက်ငွေနဲ့ income ကြတော့မြရတယ်လို့လည်းပြောလို့ရတော့လုံတော့တယ်လို့လည်းပြောလို့ရတယ်ပေါ့နော်ဒါကကျွန်တော်တို့ living expense မှာကုန်ကြစရိတ်နဲ့အိမ်ငါတဲ့ system လေးတွေပေါ့ကြည့်တော့နေဘက်ကတော့ခဏပြောတော့တချို့မိတ်ဆွေတွေကတော့နေမှာလှောက်လျှောက်တယ်နေမှာရတယ်ဆိုတော့ပတ်စံပို့စုမိတယ်ဘာကြောင့်နေမှာကြတော့ဈေးပို့တက်တာတယ်ပေါ့နော်ကျွန်တော်တို့အနေနဲ့ဟုတ်ကဲ့ဒါကကျွန်တော်လက်ရှိရောက်ပြီးကျွန်တော်တို့ဒီအိမ်ငါတဲ့ system လေးတွေပေါ့ဟုတ်ကဲ့ပါခင်ဗျာအခုလိုဒီအိမ်ငှားတာနဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းပြပေးတာကိုယ်စုတင်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ New Zealand မှာကကျွန်တော်တို့ကိုယ့်ဘက်ကိုချက်စားတာနဲ့ဒါမှမဟုတ်အပြင်မှာအဲ့လို street food လို့ဒါမှမဟုတ် restaurant လို့ဘာလို့မှစားရတယ်ဆိုရှင်ကဘယ်ဟာကပိုပြီးကိုယ့်အတွက်ဟိုဈေးပိုတက်တာမလဲပေါ့နောက်တစ်ခုသိချင်တာကကြတော့ဒီ New Zealand မှာကဒီ transportation တွေကဟိုဘယ်လိုပုံစံမျိုးရှိလဲနောက်ဘယ်လိုရှိရင်တို့ရဲ့ဒီ fees တွေကပေါ့ဟိုမြင့်နေတယ်မှာပါလားဒါမှမဟုတ်အရင်မြင့်နေတယ်မှာပါလားခင်ဗျအဲ့ဒါကိုတစ်ချက်တော့ဟိုရှင်းပြပေးပါအောင်ခင်ဗျဟုတ်ကဲ့ဒီမှာတော့ကျွန်တော်ဥမာကျွန်တော်တို့ဥမာကျွန်တော်ဆိုရင်စင်ကူကလာတယ်ဟိုပမာဒီမှာကျွန်တော်20လောက်ထဲကကျွန်တော်ဒီဘက်ကိုထွက်လာစင်ကူရောက်တယ်စင်ကူကဆိုကျွန်တော်တို့ကဟင်းချက်စားတာနည်းနည်းရှားတယ်ဘာဆိုတော့ကျွန်တော်တို့အစားအသောက်ဝယ်စားဖို့အရင်လွယ်ကူတယ်ဈေးတတာနဲ့ကျွန်တော်စားရတယ် food တစ်ခုမေးကိုကျွန်တော် $5 ကျွန်တော် $4 $6 $7 လောက်နဲ့ကျွန်တော်တို့ကကောက်ကောက်မုံမုံစားရတယ်ဗောနော်တစေဘူတော့တုံးလိုက်ရင်ကျွန်တော်တို့ကအချင်းကတော်တော်ကောင်းကောင်းမွန်မွန်စားရတယ်ဖို့ကော့တွေမှာကျတော့ဖို့ကော့ဆိုတာ everywhere ချက်တဲ့ကျွန်တော်တို့နေရာမှာနေအိမ်အောင်ဆက်လိုက်တာနဲ့ကျွန်တော်တို့အစားတောက်တွေဝယ်စားလို့ရတယ်တို့ပေမဲ့ကျွန်တော်ဒီမှာပထမအောင်ဆုံးကျွန်တော်ရောက်အချိန်မှာကျွန်တော်အဲ့ပြဿနာစတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဟိုဈေးတွေလည်းမတော်နိုင်သေးဘူးကျွန်တော်တို့ချက်လည်းစားဖို့လည်းအဆင်မပြေတဲ့အချိန်မှာကျွန်တော်ထမင်းစားဖို့လိုက်ကြတဲ့အချိန်မှာကျွန်တော်တို့ဖို့ကော့မရှိနေဘူးပေါ့နော်ထမင်းဆိုင်တွေအများကြီးမရှိနေဘူးမတွေ့နေဘူးအဲ့တော့ဘာပဲတွေ့လဲကျွန်တော် restaurant တွေပဲရှိတယ်restaurant တွေကိုယ်တွေထင်တာကတော့ကျွန်တော်တို့ပုံမှန်ဈေးလိုပဲထင်တာပေါ့နော်ဒါပေမဲ့အပြင်မှာခုနကပြောလို့ street food တွေစားရတာဈေးတက်တာလားကျွန်တော်တို့ဒီ sign တွေမှာစားရဈေးတက်တာကိုယ့်ဘာကိုချက်စားရင်တော့ကျွန်တော်အနေနဲ့ recommend ပေးတာကတော့ကိုယ့်ဘာကိုချက်စားနိုင်ရင်ပတ်စံပို့ပြီးဈေးမိဖြစ်ပြင်မယ်ပြီးတော့ကိုကအိမ်ကိုထောက်ပံ့နေရလို့ဆိုရင်တော့ပို့ပြီးထောက်ပံ့နိုင်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့ based on experience ကိုလက်ရှိကျွန်တော်ဒီမှာတစ်နှစ်နေပါနေရတဲ့ experience အရဒီမှာ food court လေးတော့ရှိရတယ်ဒါပေမဲ့ရှားတယ်ဗောနော်ကျွန်တော်တို့ဟိုတော်တော်ရက်ွက်တစ်ခုမှတစ်ခုမရှိပဲနဲ့၃-၄ခုနဂါးနာမည်ကြီးတဲ့ရက်ွက်တွေလောက်မှတော့ food court တစ်ခုလောက်ရှိရဗောနော်ကျွန်တော်အဲ့ food court တွေမှာဆိုကျွန်တော်တို့ပါမေးဗောကျွန်တော်ပုံမှန်ခေါက်ဆက်တပွဲကျွန်တော်တို့ပုံမှန်ဒီထမင်းတပွဲကျွန်တော်တို့ပုံမှန်ဒီ sandwich burger တစ်ခုတော့ကျွန်တော်တို့ at least အနည်းဆုံးကျွန်တော် one meal ဆိုရင်$15လောက်ပေးရပါတယ်ဒါကဘာနဲ့တူလဲဆိုတော့ restaurant နဲ့ဈေးတူနေဗောနော်ကျွန်တော်တို့ဥမာတချို့ restaurant တွေမှာကျွန်တော်ထိုင်စားလိုက်တယ်$18တမဲကိုကျွန်တော်ဟိုတမေးdollar 20အဲ့ဒီပါပေးရလို့ food court ဒီမှာစားလဲကျွန်တော်တို့ကအဲ့ဒီမေးတော့ပဲပေးရတော့ကျွန်တော်တို့ food court ပဲတော့လောက်ကော restaurant level လောက်ကောကိုကဗမာပဲတက်စားတက်စားဈေးတွေက roughly အားလုံးဒီပါတူတယ်ပေါ့နော်ဒီမှာတို့ standard ပဲတက်မှတ်ထားလားဟိုကျွန်တော်တို့တိတ်လဲနားမလည်လေဒီ food court ကဈေးကမတက်တာပဲနဲ့ restaurant ဈေးတွေနဲ့တူနေရပေါ့အဲ့တော့ကျွန်တော်တို့ကနောက်ပိုင်းမှာ food court ဒီမှာမစားတော့ဘူးစားကျင်တော့ကျွန်တော် restaurant တွေမှာကောက်ကောက်မမောတက်စားတယ်ဈေးပေးရတဲ့ဈေးကဒီ $18 $18 $19 $20 ပေါ့ဒါသူရဲ့ at least စတဲ့ဈေးတွေပေါ့เนาะကျွန်တော်တို့ဒီကျွန်တော်လမ်းထိုင်မှာဆိုရင် Thai restaurant Thai ဆိုင်လေးတစ်ထိုင်ရှိရဲသူကဒီစားတော့ဆိုင်လေးဖွင့်လာတယ်အဲ့ဒီဆိုင်မှာဆိုရင်အနည်းဆုံးကျွန်တော်တို့ကစတာဆိုရင် $19 စတယ်ကျွန်တော်တုံရန်ဟင်းကျိုရဲ့ထမင်းတပွဲရဲ့ဆိုရင်ဒါကျွန်တော်တို့$19ပေးပြီးစားဒါပေမဲ့အဲ့တွေကြောင့်ဟိုအပြင်မှာစားရင်ကိုယ့်ရဲ့တနက်ကိုက$19 လောက်$20လောက်ပေးရမယ်ဆိုရင်နက်ဆိုကျွန်တော်$40လောက်ဖြစ်သွားတယ်အဲ့တော့ဈေးကြီးတယ်လို့ခံစားရတယ်ဖြစ်တဲ့အတွက်ဘာကြောင့်ကျွန်တော်ဆင်ကူမှာကျွန်တော်တို့ဟို less than $10နဲ့ကျွန်တော်တို့နေခဲ့ရတဲ့နေရာလာပြီးဒီမှာသမေးကိုကျွန်တော်တို့$20နီးပါးစားရတဲ့အချိန်မှာနည်းနည်းတော့ဟို short ဖြစ်သွားတယ်အဲ့တော့ကျွန်တော်နောက်ပိုင်းမှာဟိုချက်စားတယ်ချက်စားရတဲ့ခုနကကျွန်တော်ပြောတဲ့အတုံးစိတ်နဲ့ကွက်တီလောက်ပြန်တတ်ကြအောင်နော်အဲ့တော့ပတ်စံပူစူးပြည့်လို့ကိုစားတင်တာကိုလည်းကောက်ကောက်မမွန်ချက်စားလို့ရတယ်နောက်တစ်ခုထူးခြားချက်ကဒီက
ီမှာ grocery တွေကကျွန်တော်ဈေးဝယ်ရတဲ့အခါကျမှယာတီစားတွေစားတာရင်စားနိုင်ရင်ပို့ပြီးဟိုပေါ်ပေါ်တူတွေစားရတယ်ပို့ပြီးလဲဈေးသက်တာတယ်အဲမှာကျွန်တော်ရောက်စားတော့ကကျွန်တော်ဆောင်းနှင်းရောက်တာဆောင်းနှင်းရောက်တဲ့အချိန်မှာကျွန်တော်ခဲအင်ဂျင်ကြီးတွေကျွန်တော်တို့တကေးကြီးကို20 30လောက်ရှိရပေါ့နော်အရန်စေးကြီးရဲ့အတွက်ကျွန်တော်တို့ခဲအင်ဂျင်ကြီးချက်ဗမာလူမျိုးပြောရဲခဲအင်ဂျင်ကြီးငယ်ချက်စားကျင်တော့ကျွန်တော်ဆောင်းနှင်းမှာစားဖို့အရန်စဉ်းစားရတယ်ဘာလို့အရန်စေးကြီးလို့ဒါပေမဲ့အခုကျွန်တော်ဆမ်းမမှာခဲအင်ဂျင်ကြီးတွေကဒေါ်လာ1ဒေါ်လာလောက်ပဲရှိရဲအဲ့ခါကျရင်ကိုကဘယ်လောက်ရရလဲ3လ5လောက်6လောက်9လောက်အများကြီးရတယ်ပေါ့အဲ့ဆိုတော့ယာဒီပေါ်မူတည်ပြီးကျွန်တော်တို့အစားအသောက်တွေကိုတေချာစစ်စစ်နည်းနည်းနဲ့ကျွန်တော်တို့ချက်စားမယ်ကျွန်တော်တို့လှုပ်ထားနိုင်တယ်ဆိုရင်ကျွန်တော်တို့အနေနဲ့ပတ်စံလည်းအများကြီးကျန်တယ်အဲ့တော့ကျွန်တော်က recommend ပေးချင်တာကတော့ဟို single တွေတော့လကောင်းအိမ်အောင်တွေတော့လကောင်းကျွန်တော်ချက်စားဖို့ကို recommend ပေးရပြီးတော့ဒီနိုင်ငံရင်ကျေးမှုကလည်းအာတော်တော်များများကအိမ်ဒီမှာအန်ဂျွိုင်းလုပ်ကြတယ်အိမ်ဒီမှာဟင်းချက်စားကြတယ်အဲ့အတွက် grocery တွေဝယ်ရတာဒီအရန်လွယ်ကူတယ်ပြီးကြတော့ကျွန်တော်တို့ Asian store တွေကျွန်တော်တို့ဟိုမြန်မာဖြစ်တဲ့အတွက် Asian store တွေအားလုံးဟိုဒီမှာအကုန်ရှိတယ် Thai အိန္ဒိယကျွန်တော် Philippines Cambodia ကျွန်တော်တို့လိုချင်တဲ့အစားအသောက်တွေလိုချင်တဲ့အရွက်တွေကျွန်တော်ကစွန်းရက်ကအစားဒီမှာအကုန်ဝယ်လို့ရတယ်ပေါ့နော်ခုနပြောလို့ဘူးဒီကစွန်းရက် candy လိုချင်တာတွေအားလုံးကိုတော်တော်များများမှာရတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါကကျွန်တော်နယ်မြို့တော့မြောက်ဘူးတွေပေါ့နော်နယ်မြို့တွေမှာတော့နယ်မြို့တွေမှာတော့ကျွန်တော်တို့နေ sorry နယ်မြို့တွေမှာတော့ကျွန်တော်တို့နေဈေးအရန်တက်တာလားကြီးလားဆိုတော့ကျွန်တော်ဒီဥစ္စာတော့ကျွန်တော်မ share ပေးတာကျွန်တော်လက်ရှိမြို့ပေါ်မှာနေတာကတော့ကျွန်တော်တို့အနေနဲ့ဒီဈေးယာဒီလိုက်ပေါ်မူတည်ပြီးစားရင်တော့ဈေးတက်တာနဲ့စားရပြီးဟိုပတ်စံလည်းအများကြီးဆီပြတယ်အဲ့တော့ကျွန်တော် recommend ပေးချင်တာကတော့မချက်တန့်ရင်လည်းဟိုချက်တန့်လာအောင်လေ့လာစေချင်တယ်အဲ့တော့ကိုယ့်ဘက်ကို enjoy ဖို့ကို enjoy လုပ်နိုင်တယ်အပြင်မှာဆိုကျွန်တော်တို့ဒီပတ်စံတိတ်မစေနိုင်ပဲနဲ့ကိုယ့်ရဲ့ဟိုတော်တော်များများကစားစိတ်ထဲကိုရောက်သွားနိုင်တယ်ပေါ့ဒါကကျွန်တော်တို့စားစိတ်နဲ့ပတ်သက်ပြီးခုနပြောလို့ယာဒီစားတွေကိုကျွန်တော်တို့နေဒီပို့ပြီးစားမယ်ပေါ့ဒီမှာကျွန်တော်၄00တွေရှိရ၄00တွေနဲ့ပေါ်တဲ့အတီးနန်တွေအသားငါးတွေအများကြီးရှိရပေါ့အဲ့ဒီတော့ကျွန်တော်တို့ချက်စားဖို့ကျွန်တော် recommend ပေးတယ်ဒါတခါတလေကျွန်တော်တို့မာတီဂျီ IF လောက်လို့တခြား Saturday Sunday တွေ enjoy လုပ်ချင်တာကျွန်တော်တို့ဒီအပြင်မှာတစားဖို့ပဲကျွန်တော်အကြံပေးရပေါ့နော်နောက်တစ်ခုခုနညီလေးပြောလို့ transportation တွေပေါ့ဒီမှာ transportation ကကျွန်တော်တို့စင်ကာပူကလာတာဖြစ်တဲ့တော့ကျွန်တော်အနေနဲ့စင်ကာပူကျွန်တော်ကလုံးဝဟိုရကွန်ရမ်းကြိုက်တယ်ပေါ့နော်ဒီ transportation ကဘာမှအကောင်းဆုံးနဲ့မှပါတယ်ကြိုက်တဲ့နေရာဆိုတော့ကျွန်တော်ဟို transportation အရင်ကောင်းတယ်ကျွန်တော်ဒီရောက်တဲ့အချိန်မှာလည်းကျွန်တော်ပထမဆုံးအဆင်မပြေဘူးရောက်ချိန်မှာကျွန်တော်ဒီကားဝယ်ဖို့အဆင်မပြေသေးရတယ်ကျွန်တော်ဒီ transportation ကိုဆုံးလိုက်ရှာရတယ်ပေါ့ဒါပေမဲ့ transportation တွေကဟိုကိုကအရန်ကောင်းမွန်တဲ့နိုင်ငံလာခဲ့တာဖြစ်တဲ့အတွက်ဒီမှာနည်းနည်းလေးဒုက္ခရောက်တယ်လို့ခံစားရတယ်ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော် used to ပြန်ဖြစ်သွားတယ် bus car တွေရှိတယ်အာရက်ထားတွေရှိတယ်အဲ bus car ရောရက်ထားတွေအားလုံးကဟို cash system နဲ့သွားတယ်ဈေးကတော့ကျွန်တော်ပုံမှန် $2 roughly သွားတယ်ပေါ့နော် per trip လောက်ကိုအဲဆိုတော့အသွားပြန်လောက်ဆိုကျွန်တော်တို့ $5 ကြားမယ်ကိုဝေးရင်ဝေးတယ်လို့ကျောင်းနဲ့ပို့ပြီးပေးရတယ်သူကြတဲ့အနေနဲ့ဒီမှာကဘာကိုတွေ့ရလဲဆိုတော့ bus car တွေစီးမယ်ဆိုရင် bus lane ဆိုပြီးတင်းနိုင်ရှိရကိုဘကကိုပိုင်ကားမောင်းနေတာမှာလမ်းပေါ်မှာ traffic ကိုမိနိုင်ပြီမဲ့ကိုက bus car နဲ့သွားရင် तू က bus lane ပေါ်က तू က traffic ကိုမရှိဘဲနဲ့တယောက်တည်းတစည်းတည်း तू ကမောင်းသွားလို့ရအဲ့တော့ तू ကလမ်းပေါ်ဒီမှာ bus lane ဆိုပြီးတီးတန်ကြီးစာတွေနဲ့ရေးထားတယ်ပေါ့အဲ့ဘယ်ကိုယ်ပိုင်ကားမှာ bus lane ပေါ်မှာတက်မောင်းခွင့်မရတဲ့ law ကိုတို့လုပ်ထားရတဲ့ဒီ transportation ကဟိုထိုက်တဲ့နည်းတော့ကောင်းတယ်ရထားတွေဆိုလည်းအရန်တက်ရက်တယ်ဟိုတက်တန့်ရှင်းရှင်းနဲ့ပေါ့ပေါ့ပါစီးရတဲ့ရထားတွေရထားတွေကပို့ပြီးကျွန်တော်တချို့ဗီဒီယိုလေးတင်ထားပြရပါတော့ဒီ YouTube မှာဒီရထားတွေဆိုရင်ချင်းကူထက်ပိုတန့်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပို့ပြီးကြကြလောင်လောင်နဲ့တက်တော့တက်တာပို့ပြီးရှိတယ်ရထားစီးရတာဒါ transportation ပေါ့နော် transportation ကဒီမှာကျွန်တော်တို့နောက်တစ်ခုကကျွန်တော်တို့ဟိုဒီပင်လယ်မြို့ဖြစ်တဲ့အတွက်သူက ferry တွေရှိတယ်ကျွန်တော်တို့ဒီ speed boat တွေလေတွေကျွန်တော်တို့ဥမာရန်ကုန်ကဆိုရင်ကျွန်တော်တို့ဒလားနဲ့ရန်ကုန်ကူးတဲ့သင်္ဘောလိုမျိုးတွေကျွန်တော်သင်္ဘောတွေရှိတယ်ဒီကျွန်တော် boat တွေရှိတယ်အဲကကျွန်တော်တို့ဒီ cat system တွေပဲအကုန်သွားတယ်ကျွန်တော်တို့ cat ကက်ဝယ်ပြီးရတယ်ကျွန်တော်တို့ bus car ဈေးမလားရထားဈေးမလားကျွန်တော်တို့ဒီ ferry boat တွေဈေးမလားခဲ့တဲ့ဟာတွေဈေးပြီးတော့ကျွန်တော်တို့ transportation ကိုအသုံးပြုလို့ရတယ်ပေါ့နော်ဒါရထားစင်စံလည်းတစ်ခုနောက်ပိုင်းဆိုတော့ကောင်းလာတယ် line တွေရတယ်ဒီမှာတော့အများကြီးရှိတယ်ဝယ်လင်တန်မြို့ကြီးတွေမှာတော့ရထားလိုင်းတွေပုံများတယ်။နယ်တွေဘက်မှာလည်းကျွန်တော်တို့ဒီဥမာကျွန်တော်ခုနပြောတဲ့ဟေမန်တန်လိုမြို့မှာဆိုရင်အော့ကလန်နေကျွန်တော်ရထားရေးစီစဉ်ထားပြီးရယ်။ပြီးတော့နောက်တစ်ခုကားမောင်းတဲ့လူတွေအတွက်တော့အရန်အဆင်ပြေတယ်။ကားတွေကဒီမှာအဲကျွန်တော်
အမြင်ရဆိုရင်တော့ဈေးပေါ့လေကျွန်တော်ခံစားရတယ်ဗောနော်ဘာလို့လဲဆိုတော့ကားတွေကကျွန်တော်5 6000ကနေစပြီးကျွန်တော်စဝယ်လို့ရတယ်ကိုလိုချင်တဲ့ model ပဲမူတည်ပြီးတော့ဥပမာ2016လောက်ကိုကျွန်တော်တပေါင်းပတ်ဝန်းကျင်လောက်နဲ့ရတာလည်းရှိတယ်ဆိုတော့ကိုလိုချင်တဲ့ brand ကိုလိုချင်တဲ့ grade ပုံမှာမူတည်ပြီးတော့ကားတွေဝယ်ပြီးစီးနိုင်တယ်ကားမောင်းတဲ့လူတွေတို့ကတော့အရန်အဆင်ပြေတယ်ဒီမှာကျွန်တော်တို့ဘယ်မောင်းဖြစ်တယ်ဗောနော်ပမာပြင်းနေတော့ different ဖြစ်တယ်အာဘယ်မောင်းဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒီမှာဒီကားမောင်းကျွမ်းကျင်နေဆိုရင်တော့ရောက်တာနဲ့ကားဝယ်လို့ရတယ်ဒါထူးခြားချက်ပေါ့ဟာကျွန်တော်ရဲ့အမျိုးမှာတချို့ကမေးကြတယ်ပမာ license ရအောင်ကားမောင်းလို့ရလားမြည်ဒီ international license driving license မဆို new zealand မှာကျွန်တော်တို့ကားမောင်းခွင့်အာတနစ်တတိရှိရဗောနော်ကိုဝင်လာတဲ့နေ့ရက်နေစပြီးတော့တနစ်ပြည့်တဲ့နေ့ထိကျွန်တော်တို့ကားမောင်းခွင့်ရှိရယ်ကိုကတနစ်မပြည့်ဒီမှာတော့ကျွန်တော်တို့အနေနဲ့ဒီ license combat လောက်ရမယ်ပေါ့ကျွန်တော်ပမာ license ရှိရင်လည်းပမာ license ကနေကျွန်တော်တို့ဒီ new zealand license ပြောင်းအောင်မယ် singapore license ရှိရင် singapore license ပြောင်းအောင်မယ် thailand license ရှိရင် thailand license အနေနဲ့ကျွန်တော်တို့ new zealand license ပြောင်းအောင်မယ်သူက international license နေခိုင်နာတဲ့လူတွေအားလုံးကိုတနည်းတတိကားပေးမောင်းပါတယ်ချက်ချင်းကားဝယ်ပြီးကိုကအဲ့ဆိုရင်တော့ပို့ပြီး transportation ဒုက္ခကိုနည်းနည်းကိုကမခံစားရတော့ဘယ်နဲ့ကိုတွားကျင်တာကိုဟိုလွယ်ကူစွာလင်းမြန်စွာတွားနိုင်တယ်ပေါ့ဒါကိုကားကိုဝယ်လိုက်တယ်ကားတွေကဒီတို့ရေဆိုရင်ဈေးသက်သာလဲပြီးတော့လုံးနေနဲ့လဲဝယ်လို့ရတယ်ကိုကတပတ်ကို20ပေးကျင်တာ30ပေးကျင်တာကိုဝယ်တဲ့ဈေးပေါ်မူတည်ပြီးကိုကဒီ bank system နဲ့သွားတဲ့ဒီ loan system နဲ့ဒီမှာ finance system တွေရှိတယ်အဲ့အတွက်လုံးနေမဲ့ကိုကမပေးနိုင်ဘူးကားတော့မတောင်းကိုကအလုပ်လုပ်ပြီးပဲပေးကျင်တယ်ဆိုလဲအဲ့လို car system တွေကိုမှခိုင်မာတဲ့ state တစ်ခုရှိတယ်ဆိုရင်တော့တို့ကဒီချင်းဝင်ထုတ်ပေးရောเนาะဒီကျွန်တော်တို့ကားတွေကိုအကြည့်ကြပေးပြီးကျွန်တော်တို့ဝယ်လို့ရတယ်အဲ့ဒါဆိုတော့ကိုရဲ့ budget ပေါ်မှာမူတည်ပြီးကားတွေကိုလို cash down လဲပေးဝင်နိုင်လို့ကျွန်တော်တို့ချင်းဝင်နဲ့အရစ်ချပေးပြီးလဲကျွန်တော်တို့ဝယ်နိုင်တယ်ဒါဆိုတော့ဒါ transportation ပြဿနာကိုဖြေရှင်းနိုင်တယ်ပေါ့အဲ့အတွက်ကားမောင်း license ရှိတယ်လာဖို့ရှိတဲ့လူတွေကားမောင်းတတ်တယ်ဆိုရင် license လုပ်စေခြင်းနဲ့ကားမောင်းတင်စေခြင်းနဲ့ဆိုတော့ဘာလို့လဲဆိုတော့ license ရှိပြီးလာတဲ့အတွက်ကိုက combat လုပ်ရင်ပို့ပြီးညနေကဲလို့ license မရှိမှဒီတဲ့ရောက်မှကိုကအဆအဆုံးဟိုတင်တဲ့နေ့တိုင်းတော့ roughly တစ်နှစ်ခွဲနည်းနည်းလီပါလောက်ကြာမှကိုက license ရမယ်ပေါ့အဲ့ခါကျမှကိုကကားမောင်းလို့ရမှာအဲ့တော့ transportation နေနေကကျွန်တော်တို့နေနေဒီရထားရှိမယ် ferry boat တွေရှိမယ်ဒီ bus system တွေအကုန်လေးပါတွေအရန်ကောင်းပါတယ်အာစင်ကာပူလာတဲ့ဖြစ်တဲ့အတွက်ကစင်ကာပူနဲ့တခါကျတက်ရှင်မိတဲ့အတွက်ဟိုတခါကျစိတ်ညစ်ရတော့ရှင်ဒါပေမဲ့ကောင်းတဲ့အထဲမှာပါပါတယ်ဒါပေမဲ့အာ transportation ချက်ချက်ကတော့နည်းနည်းလေးဟိုဈေးကြီးရယ်ဗောနော်ကျွန်တော်တို့ Patrick ကို2 dollar နေပါတော့တဲ့အတွက်ကကို key ရွှေဝင်သွားတယ်လို့ကျွန်တော်4 dollar 5 dollar 6 dollar 7 dollar ဖြစ်သွားနိုင်ပါတယ်အဲ့အတွက်ဒီ transportation တွေကတော့နည်းနည်းလေးမြင့်တယ်လို့ပြောလို့ရတယ်ဒါပေမဲ့လည်းခုနကပြောလို့ကျွန်တော်တို့ income တွေနဲ့ပြန်ပြီး calculate လုပ်တဲ့အခါမှာတော့သူတို့နိုင်ငံရဲ့သူတို့ရဲ့တွက်ထားတဲ့ rate တွေအားလုံးကတော့ fair ဖြစ်တဲ့ rate တွေလို့ကျွန်တော်တို့ကလောလောဆယ်ဟိုသုံးသပ်မိပါတယ်ပေါ့နော်ဒါတကယ်လို့ကိုကကားမောင်းတတ်တယ်ဆိုရင်တော့ transportation ကို skip လုပ်နိုင်တယ်လုပ်နိုင်ပြီကိုကကိုကနဲ့ကိုဟိုရုံတက်မလားကိုပွားကျင်တာဟာကိုကြောင်းတက်မလားဖြစ်ကိုပါကိုဖြည့်ရှင်းနိုင်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ transportation ကိစ္စနဲ့ food ကိစ္စကတော့ခုနပြောလို့ကိုပါကို check လုပ်ဖို့ကျွန်တော်တို့ recommend ပေးပါတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးပါ Hello ဟုတ်ကဲ့ပါဗျာဟိုနောက်တစ်ခါကျတော့ဒီပေါ့ကျွန်တော်တို့ဒီ New Zealand မှာဆိုရင်ကောအခုအတွေ့အကြုံอ่ะပေါ့အခုအတွေ့အကြုံอ่ะဆိုလို့ရင်သူရဲ့ culture တွေကကောဘယ်လိုပုံစံမျိုးရှိလဲနောက်လို့ရှိရင်ဒီသူတို့ဒီ New Zealand မှာဒီသူတို့လူမျိုးတွေပေါ့သူတို့လူမျိုးတွေကတော့ဟို foreign ဟိုဖော်ဖော်ရေးရှိကြလားနောက်ပြီးလို့ရှိရင်ဟို foreign ကလာတဲ့လူတွေအတွက်ဆိုရင်ကောဒီနိုင်ငံမှာဒီလိုလူမျိုးတွေခွဲခြားတာတော့နောက်ပြီးလို့ရှိရင်လူအခွင့်အချိုးဖောက်ခံရတာမျိုးတွေကောဟိုရှိလားမေးခင်ဗျဟုတ်ကဲ့ဒီမေးခွန်းလဲတော်တော်များများကျွန်တော်အမေးခံရတယ်ပေါ့နော်ဘာကြောမလာခင်မှာတော်တော်များများကအဲ့ကိစ္စကိုစိတ်ပူတယ်ဘာကြောကျွန်တော်တို့ကိုယ်တိုင်က Asian ကလူတွေဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့မြင်နေရတဲ့ society တွေမြင်နေရတဲ့ platform တွေမှာအာဒီ race တွေမြင်ရတယ်ပေါ့နော်ဒါပေမဲ့ဟိုတခြားတောင်ကျွန်းဘက်တော့ကျွန်တော်မရောက်ဘူးကျွန်တော်လက်ရှိမြောက်ကျွန်းမှာဒီ Auckland ဘက်မှာနေနေရဖြစ်တဲ့တော့ကျွန်တော်ရဲ့ base of experience ရဲ့ပတ်ဝန်းကျင်ရမိတ်ဆွေပေါင်းတင်နေရှိရနားထောင်ရတဲ့ experience တွေကဆိုတော့ပထမဆုံးဒီမှာလူခွင့်ရေးအပြေဝါရှိတယ်အလောက်ကမှအပြည့်ခွင့်ရေးပြေဝါရှိတယ်ကျွန်တော် race ကိုလုံးဝပြည့်ပြည့်စုံကဲကွက်ထားတယ်ပြီးတော့ language ခုနကပြောလို့ကျွန်တော်တို့ဒီ NGVD အစားကျွန်တော်တို့သူတို့တွေနဲ့ပို့ပြီး support လုပ်တယ်ပို့ပြီးခွင့်ပြုတာတယ်ဒါဆိုတော့လူတွေအားလုံးကိုတန်းတူညီမျှအခွင့်အရေးအားလုံးကိုပေးထားတယ်လို့အလောက်ကမှအခွင့်အရေးရတယ်အပြည့်ဝပေးတယ်ခုနကပြောကျွန်တော်တို့အိမ်တော်နဲ့အမျိုးသမီးတွေကိုဝင်ရရင်ကျွန်တော်တို့6လတော့6လနေပါတော့ကျွန်တော်တို့ပိတ်လိယူလို့ယူဝင်ရှိတယ်အဲနောက်တစ်ခုပါတနာအမျိုးသားအနေနဲ့လည်း
ပါနာလိပ်ဆိုပြီးတသက်ဒီပါနာတိတ်ခက်လိဆိုပြီးယူလို့ရတဲ့အရာတွေအားလုံးအပိတ်လေးတွေပေါ့နော်ပြီးကြတော့ကျွန်တော်တို့အနေနဲ့ဘာတွေထူးခြားတဲ့ရှိတယ်ဆိုတော့ကျွန်တော်တို့ဒီနိုင်ငံသားတွေအနေနဲ့ဘယ်လောက်ထိကျွန်တော်တို့မြင်ခဲ့ရလဲဆိုတော့ကျွန်တော်တို့နေခဲ့တဲ့နေရာတွေပတ်ဝန်းကျင်တွေမှာကျွန်တော်တို့နိုင်ငံတွေမှာကျွန်တော်တို့ Asian လူမျိုးလို့ပြောရမှာပေါ့နော်ဟိုဒီစကားကတော့ကျွန်တော်တို့တစ်ခါကျရင်တချို့တွေကတော့ဟိုတွေ့ကောင်းတွေ့နိုင်တယ်အဖြူဘက်ကိုအထင်ကြီးအဖြူဘက်ကိုအထင်ကြီးပါတော့မဟုတ်ဘူးเนาะကျွန်တော်တို့ချို့အရာတွေကျွန်တော်တို့ဟို Asian တွေမှာစာသင်ခန်းထဲမှာပဲသင်ခဲ့ရတဲ့အရာတွေကဒီဘက်မှာဆိုတော့စာသင်ခန်းထဲမှာမဟုတ်ပဲနေ့စဉ်သင်သူကလုပ်နေရတဲ့အရာတွေသူတို့ဟိုကလေးလေးတွေကအစားဟိုမှာမြင်နေရတဲ့အရာတွေကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါဘာကြီးလဲဆိုတော့ကျွန်တော်တို့အပြန်အလှန် respect ပေးမှုတွေအရင်ဟိုအပြန်အလှန်ဟိုလေးစားမှုအပြန်အလှန်ရှင်ကျေးမှုအပြန်အလှန်ကျွန်တော်တို့နှွေးထေးမှုပြီးကြရင်ဒီတယောက်နဲ့တယောက်ဟိုပြုံးပြမှုဟိုအရန်နှွေးထွေးတဲ့ society ကိုရောက်တယ်ပြီးတော့အရန်တဲအိုးနဲ့အတူအရန်လေးစားတဲ့ society ကိုရောက်တယ်ပြီးတော့ကူညီတတ်တယ်လို့တော့ကျွန်တော်ကတော့သုံးသပ်တယ်ဘာလို့လဲဆိုတော့ကျွန်တော်ပထမဆုံးရောက်ပြီးတပတ်အကြာအလုပ်ငန်းဝင်တဲ့အချိန်မှာကျွန်တော်တို့ foreigner foreign လာတဲ့လူတွေဖြစ်တဲ့အတွက်ဘာမှမသိတယ်ဘာမှမလိုတဲ့အတွက်ကျွန်တော်အလုပ်ရှင်တွေကိုယ်တိုင်ကျွန်တော်အတွက်လိုအပ်တဲ့အိုးခွက်ပကန်းအဲအကုန်ပြီးတဲ့ကျွန်တော်တို့ဒီဒီပေဒီနေထိုင်တဲ့အိမ်မှာလိုအပ်မဲ့အရာတွေအားလုံးကိုအလုပ်ရှင်ဘက်ကကျွန်တော်တို့ကိုမေတ္တာလက်ဆောင်အဖြစ်ကူညီပေးပေါ့ဒါကသူတို့အဖြူတွေရဲ့နှွေးထွေးမှုကိုပထမဆုံးကျွန်တော် first week မှာခံစားလိုက်ရပေါ့အဲ့ဒါတော့ကျွန်တော်အတွက်လုံးဝဟိုငါဒီဘက်ပြောင်းခဲ့တာမမအောင်ဆိုတဲ့ confident ရလိုက်တာပေါ့နော်ဒါဆိုတော့ race ကလည်းလက်ရှိပတ်ဝန်းကျင်အနေထားမှာလုံးဝမရှိဘူးပြီးတော့ဒီမှာကျွန်တော်တို့လူမျိုးနှမျိုးဟိုဘယ်လိုပြောမလဲဒါသူတို့တိုင်းရင်းသားလူမျိုးရှိရလို့တော့ဟိုရှိတယ်ပေါ့နော်ဒါကကျွန်တော်တို့မောင်လိုလူမျိုးလို့ခေါ်တယ်ကျွန်တော်တို့တချို့တွေကတိတိလိမ့်မယ်ကျွန်တော်တို့ဒီတက်တူးတွေမျက်နာတွေမှာရေးကြတယ်ဟာပေါ့နော်ဒါကသူတို့ဒီမှာခေါ်တာကဒီသူတို့တိုင်းရင်းသားဘာသာစကားတွေနဲ့ဒီလိုလူမျိုးတွေလည်းရှိလို့အဖြူတွေလည်းရှိတယ်ဒါပေမဲ့အားလုံးခေါ်တော့ kiwi လို့ခေါ်တယ် kiwi လို့တင်စားတာကျွန်တော်တို့ခုနပြောလို့ kiwi တော်တော်များများသိရ kiwi ဒီလို့သိရပါတော့ကျွန်တော်အမှန်တော့ kiwi ဒီမဟုတ်ဘူးကျွန်တော် kiwi ငက်ဆိုတာဒီမှာရှိရပါတော့ new zealand မှာပဲရှိတယ်တကဘာလုံးမှာအဲ့ kiwi ငက်လေးကိုတင်စားရသူတို့က kiwi လို့ခေါ်တာပါတော့ကျွန်တော်အရင်တော့ကြားပွေးရပေါ့ဒီ kiwi ဒီတွေအရင်ပေါ့လို့ kiwi လို့ခေါ်မယ် kiwi လို့ခေါ်ရတဲ့ဥစ္စာကျွန်တော် kiwi ငက်လေးသူတို့ရဲ့နိုင်ငံရဲ့ signature icon လေးဖြစ်တဲ့အတွက်အဲ iconic ငက်လေးကိုသူတို့ဟိုတုံးတာပေါ့အဲ့လို kiwi တွေ kiwi အားလုံး kiwi လို့ခေါ်တဲ့အတိုင်းပဲလူမျိုးသူတို့ရဲ့တိုင်းရင်းသားလူမျိုး base on တိုင်းရင်းသားလူမျိုးကတော့ကျွန်တော်တို့ဒီမောင်လိုလူမျိုးဆိုတာရှိရသူတို့ဘာသာစကားလည်းရှိတယ်ကျွန်တော်တို့ဥမာတချို့ပွဲတွေ new zealand football ပွဲတွေကျွန်တော်တို့ soccer ပွဲတွေမှာကျွန်တော်တို့ဒီရိုးရာအကင်မြင်ဘူးလေအဲ့ကျွန်တော်ဒီနိုင်ငံမှာသူတို့ကခေါ်တာတော့ဒီ base on ရောက်လာတဲ့လူတွေပေါ့အဲနောက်ပိုင်းကျွန်တော်တို့ဒီအဖြူတွေနဲ့ရောပြီးတော့အားလုံးကဒီ kiwi ဆိုပြီးတုံးတက်လိုက်တယ်အဲဆိုတော့ဒါမဲ့သူတို့ဘာသာစကားသုံးပေမဲ့တနိုင်ငံလုံးကဒီရုံသုံးဘာသာစကားတော့ကျွန်တော်တို့အင်္ဂလိပ်စာပဲသုံးတယ်ပေါ့နော်တနိုင်ငံလုံးကအင်္ဂလိပ်လိုပဲပြောတယ်သူတို့ကိုယ်တိုင်လည်းအင်္ဂလိပ်လိုပဲပြောတယ်ဒါပေမဲ့သူတို့အချင်းချင်းဆိုတော့သူတို့ရဲ့ရိုးရာဘာသာစကားကိုသုံးတယ်အဲ့အတွက်ဒီမှာ risk ကိုကျွန်တော်တို့ရှိထင်ရကျွန်တော်မြင်ရဘူးပြီးတော့လူအခွင့်ရေးဒန်းလူညီများရတယ်ကျွန်တော်တို့ပြီးတော့အလုပ်သမားအခွင့်ရေးဒန်းလူညီများရတယ်ပြီးတော့ဒီအလုပ်သမားအခွင့်ရေးကျွန်တော်တို့တော်တော်များစိတ်ပူတယ်အေးချမ်းလာတဲ့အတွက်အရန်ဒီဆိုရင်ကြောင်းကြမှုတွေများတယ်အဲ့အတွက်ဒီမှာအလုပ်သမားအခွင့်အရေးပြေဝါရှိတဲ့အတွက်ဟိုဆိုရင်ကြောင်းမှုတွေတက်တာတယ်ပြီးရင်ကျွန်တော်တို့နှွေးထွေးတဲ့ပတ်ဝန်းကျင်ကိုပို့ပြီးမြင်ရတယ်ပြီးတော့လူတွေရဲ့တော်တော်များများကအပြုံးနဲ့ဝန်ဆောင်မှုပေးတာကိုခံစားရတယ်လေရင်ခွင့်ကစပြီးဝင်လာတယ်ဒီဘက်ဒီ officer နေစကားပြောတာအစားကျွန်တော်တို့ပတ်ဝန်းကျင်မှာဥမာ lift စီးပြီးကျွန်တော်တို့အိမ်ရောက်ဆင်းသွားတာလစ်ထဲမှာတွေ့တဲ့အချင်းချင်းတော်မှာနှွေးထွေးတယ်ဒါတခါကျကျွန်တော်တို့ဟာတာဗီဒီယိုတွေတွေ့ရပေါ့မှာ after 3 year after 4 year မှာကျွန်တော် news kiwi တွေရဲ့ကချာသူကအရင်နှုတ်ဆက်တယ်သူကနှုတ်ဆက်တယ်ဆိုတော့သူကရင်းနှီးကျင်တယ်ပြီးကြတော့ကျွန်တော်တို့ Asian မြင်ကျွန်တော်တို့နှုတ်ဆက်တာကြီးရှိတယ်ခါညာသူတို့တည်တာတော့တရုတ်ဆိုတာတချို့တွေတွေ့ရတော့ကျွန်တော်တို့ race လို့ထင်တာအမှန်တော့သူတို့က race မဟုတ်ဘဲနဲ့သူတို့တည်တဲ့ဘာသာအစီဟာပေါ့ညီဟောင်းမင်္ဂလာပါဆိုရင်နှုတ်ဆက်တာကြီးကျွန်တော်တို့ကြုံရတယ်ဟိုမှာကိုတော့တရုတ်လို့ထင်သူက Asian မဟုတ်တဲ့အတွက်အရင်လမ်းနှုတ်ဆက်တာအဲ့အတွက်ကိုကတခါကျပြန်ရှင်းပြရတာတော့ရှိရပါပေါ့ဒါပေမဲ့သူတို့ကတော့ကျွန်တော်တို့နဲ့ဘတ်တင်လို့မတွေ့ပဲနဲ့သူတို့ကရင်းနှီးကျင်တာသူတို့ဘက်ကစကားပြောကျင်တာအဲ့အတွက်ဟုတ်တော်တော်များများကအရန်ပေါ်ယူတယ်စကားပြောကျင်တယ်မိတ်ဆက်ချင်တယ်ပြီးတော့အရန်ကွိုင်းရန်ဖြစ်တဲ့ပတ်ဝန်းကျင်ဖြစ်တယ်ပေါ့ဥမာ9နိုင်6နိုင်လိုက်ဆိုရင်တော့လမ်းပေါ်မှာလူမရှိတော့ဘူးထူးခြားချက်အနေနဲ့ဒီမှာကညနေ6နိုင်ဆိုအားလုံးပိတ်တယ်ပေါ့နော်အဲအားလုံးကကျွန်တော်တို့ထူးခြားချက်ဒီနိုင်ငံရဲ့ခါချပေါ့ဒါကကျွန်တော်စင်ကူကလုံးဝ24 hour CD ဖြစ်တဲ့နိုင်ငံကျွန်တော်ရန်ကုန်မှာတော့မှဒီနိုင်ငံကြီးကောင်းတဲ့ချိန်ဆိုည7နာရီတင်းတင်းကျွန်တော်စားတင်တာစားသွားတင်တာတော့ဟုတ်ဒီစစ်လို့ရဒီမှာဆိုစိုင်းတွေအားလုံးက6နာရီပဲ shopping mall တွေအားလုံးဒီ9နာရီဆိုပိတ်သွားပြီသူတို့က walking life ကဆာ walk life balance ကိုအရင်ဟို
focus ထားတယ်ပြီးတော့လူတွေအားလုံးကအလုပ်လုပ်ဖို့အသက်ရှင်နေရမှာအသက်ရှင်နေလို့အလုပ်လုပ်နေရတယ်ဆိုတဲ့ image လေးပဲပေးလာတာပေါ့နော်ပြီးတော့ပေါ့လုပ်လုပ်တယ် government ကလည်းစောင့်ရှောက်တယ်ဒီကျွန်တော်တို့ဒီအလုံးရှင်ဒီခံစားမှုတွေရှိတယ် MOR စာပေါ့နော် government အရန်ကောင်းလာတဲ့ဖြစ်တဲ့အတွက်သူတို့အနေနဲ့အလုပ်ကိုပေါ့လုပ်ပြီး work life balance ကိုအရန်ဟို focus ထားပြီးလုပ်လုပ်ပေးရတယ်ကျွန်တော်တို့မှာဒီကျွန်တော်တို့ဆိုရင်မှာတစ်ခါကျရင်3နာရီရုံးစင်းတဲ့အချိန်လေးရှိတယ်တစ်ခါကျရင်4နာရီရုံးစင်းတဲ့အချိန်လေးရှိရယ်ပြန်တောက်ကြနေဆိုကျွန်တော်တို့ BI ရုံးမှာ BI တောက်ပြီးလုံးလုံးကြတယ်ဒါသူတို့ရဲ့ gacha တွေကကျွန်တော်တို့အတွက် short ဖြစ်စေပါဆိုတော့ကျွန်တော်တက်လုံးတစ်ခါမှမမြင်ဘူးခဲ့ဘူးအလုံးစုံအလုံးအား9နာရီ5နာရီစကားပြောလို့များတဲ့အချိန်တွေကတစ်ခါကျရင်ကျွန်တော် overtime ဆင်းရတယ်ဟိုတစ်ခါကျရင်ခံစားမှုတွေမရှိဘူးအလုပ်တွေပိုလုပ်ပြီးမဲ့ဘလောက်ပဲကြိုးစားကြိုးစားကျွန်တော်တို့တွေကိုအလုပ်ရှင်တွေကအရင်ကြီးဟိုအတိမတ်မပြုတ်တဲ့အချိန်တွေကျွန်တော်တို့ကြုံဘူးတယ်ပေါ့ဒီဘက်မှာကျွန်တော်ရောက်ချင်းမှာပဲဒီ walking light ဆိုတော့တစ်ချက်ဘက်ကပဲပြင်တော့ငါတို့အပြင်းများတက်သွားမလားဆိုတဲ့စိတ်တောင်မှာတစ်ခါကျဝင်တယ်အဲဒါကြောင့်အလုပ်လုပ်ရတာပေါ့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 လုပ်ရတယ်အဲ shift တွေဆိုလဲ shift တွေမှာတွေကသူ့ရဲ့အပြည့်ကအလုပ်လုပ်ရတယ်အဲပြောမော်မှာပုံမှန်ကိုကလုပ်ဒီအလုပ်တွေလုပ်တယ် shopping mall တွေမှာပဲကိုကပုံမှန်အယောင်ဝန်ထမ်းတွေလုပ်တယ်ဆိုတာဆိုကိုက9:00နာရီ7:00နာရီလောက်ဆံလို့ပဲလဲ shopping mall တွေဒီ9:00နာရီ10:00နာရီမှာပြင်ပြီးညနေ6:00နာရီ9:00နာရီဆိုပိတ်ပြီပေါ့အဲတော့ကိုကမိသားစုနဲ့လည်းအချိန်ပေးနိုင်တယ်ကိုလည်း enjoy လုပ်နိုင်ဒါဒီနိုင်ငံရဲ့ culture တွေလူမျိုးတွေပြောဒီ race ကတော့ကျွန်တော်လက်ရှိမှာလည်းမတွေ့ဘူးအဲ့တည်းကျွန်တော်တို့ Asian လူတွေ foreigner တွေသူက Asian မှာတော့မဟုတ်ဘူးပေါ့နော် overseas တွေအားလုံးကို welcome လုပ်တယ်လို့ခံစားရတယ်ပေါ့နော်တောင်ကျွန်းဆိုရင်တော့သူက tourism နဲ့အလုပ်လုပ်တဲ့နိုင်ငံဆို night orနေရာဖြစ်တဲ့အတွက်ပိုတော်မှ welcome လုပ်တယ်ပေါ့နော်အဲ့ဒီဘက်မှာဆိုပြီးတော့ဒီမှာဒီသူတို့ဘက်ကစပြီးပေါ်ရွေတဲ့ဟာတွေရှိတယ်စပြီးစကားပြောတာတွေရှိတယ်အခါကျရင်မလန့်သွားဘူးပေါ့နော်ဟိုစကျွန်တော်တော့ကိုယ်နဲ့မသိပဲနဲ့စကားလာပြောရဆိုရင်တစ်ချက်ကျွန်တော်တို့ကြောင်တဲ့အချိန်တွေရှိတယ်ဒါပေမဲ့နောက်ပိုင်းကျတော့သူတို့ရဲ့ဟို culture တွေသိသွားတဲ့အချိန်မှာတော့အရင်နေနေစကားပြန်ပြောတဲ့အချိန်တွေရှိရအောင်ဒါကကျွန်တော်တို့ဒီနိုင်ငံရဲ့ဒီ lifestyle လေးတွေဟုတ်ကဲ့ပါခင်ဗျာကျွန်တော်မေးတရားအမေကိုများကိုအသေးစိတ်ရှင်းပြပြတဲ့ကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာနောက်ပြီးဒီပေါ့ဒီမေးစရာမေးခွန်းလေးတွေကိုမအန်တီကိုကဆက်ပြီးတော့မေးပါမယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာ Hello Hello အကိုကြားရရှင်ဟုတ်ကဲ့ကြားပါခင်ဗျာဟုတ်ကဲ့ကိုအကိုမျိုးပေါ့နော်အပြည့်ဆိုရင်လူစီရန်ချောင်းကိုပြောပြီးတော့ကျေးဇူးတင်ပါတယ်ကိုညီမသိစင်တဲ့မေးခွန်းလေးပေါ့နော်နှစ်ခုတော့ရှိရချင်းပထမတစ်ခုကအော့ကလန်တို့ဒီဝဲလင်တန်တို့ဒီကွင်းစ်တောင်းတို့နဲ့ရှင်မယ်ဆိုလို့ရှိရင်ပေါ့เนาะညီမတို့ညီမဆိုလို့ရှိရင်နည်းနည်းအေးချမ်းပြီးတော့အလုပ်အဆင်ပြေတဲ့နေရာမျိုးသဘောကျတယ်အဲ့လိုမျိုးလူတွေအတွက်ကအော့ကလန်ကအရင်များဟိုဘယ်လိုပြောရမလဲအရင်ကိုယ့်အတွက် overwhelming ဖြစ်မလားပေါ့เนาะဒါပေမဲ့ကွင်းစ်တောင်းနဲ့ compare လုပ်ကြည့်လို့ရှိရင်ဘယ်နေရာပိုနည်းလို့ကောင်းမလဲပေါ့အဲ့လေအရင်ဆုံးသိချင်တယ်ကိုအဲနောက်တစ်ခုမေးဖို့ကကြတော့ညီမတို့ New Zealand က Oceania country ရဲမှာဆိုလို့ရှိရင် Australia နဲ့ကပ်နေတာဆိုတော့ဟိုညီမအရင်တော့ကြားတဲ့သတင်းကြီးအရာဆိုလို့ရှိရင် New Zealand မှာအလုပ်အခွင့်အရေးနည်းနည်းနည်းတဲ့အတွက်ကြောင့်ဒီ Kiwi တွေက Australia သွားပြီးအလုပ်ရှာတာတို့ကြောင်းတက်တာတို့လောက်ရှာရပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးရတယ်အခုအမြင်လေးသိချင်ပါလိမ့်ရှင်ဟုတ်ကျေးဇူးပါโอเคပါအဲ့တော့ကျွန်တော်ပထမမေးခွန်းကိုအရင်ကျွန်တော်အခု based on experience နဲ့ကျွန်တော်ပြောပြရရင် Auckland တော့ဟုတ်တယ်ဟုတ်တယ်ဆိုတော့ကျွန်တော်တို့ခုနကဗမာပြည်နေထားတဲ့ရန်ကုန်ပေါ့ကျွန်တော်တို့တနိုင်ငံလုံးကကျွန်တော် group ကိုယ်တိုင်လည်းကျွန်တော်ကဟိုနေရကျွန်တော်ကချင်ပြည်နေရဆိုကျွန်တော်ပြီးရတော့ကျွန်တော်ရန်ကုန်ကြောင်းလာတဲ့ရန်ကုန်မှာကျွန်တော်အခြေချတယ်ရန်ကုန်မှာစူးစမ်းအဲ့ဆိုတော့နေရတော်တော်များကျွန်တော်ရန်ကုန်လာပြီး landing လုပ်ရတယ်ရန်ကုန်ကပို့ပြီး overcrowded ဖြစ်တယ်ပို့ပြီးတိုးတက်တယ်ပို့ပြီးအပြန်ဆိုင်များအတွက်စူးစမ်းခြင်းတွေလည်းပို့ရှိတယ်ပေါ့အဲ့လိုပဲကျွန်တော်တို့တခြားနိုင်ငံတော်တော်များများလူတွေကလည်း Auckland ကိုပြုံပြီးဝင်ကြတယ်ကျောင်းနေရာဆောက်ဟာအလုပ်နေရာဆောက်ဘာကြောင့်ဒီမှာဒီမြို့ကတော့ဟိုအလုပ်နေရာဆောက်အလုပ်ကန်ခွင်လန်းပို့ပေါ်တယ်ဟိုမှာ ID ဒီဘာကြောင့်တော့မြို့ကအရန်တိုးတက်တဲ့အတွက်ဒီလှုပ်ဆောင်စရာတွေအရန်များအတွက်အလုပ်ကန်ခွင်လန်းမျိုးတွေဒါပေမဲ့တစ်ဖက်မှာအစိုးရဗျာပြန်ဘာကိုကျွန်တော်တို့ဗျာပြန်တွေ့ရလဲဆိုတော့ကဘာလုံးကလူတွေကဟိုမြို့ကြီးတွေဝင်တာဒါသူရဲ့ထုံးစံပေါ့နော်အဲ့အတွက်ကအပြိုင်ဆိုင်ရားများတဲ့အတွက်အလုပ်ရဖို့ကိုအရန်စူးစမ်းပြီးအားထည့်ရတယ်ပေါ့နော်ဒါဆိုတော့ကျွန်တော်တို့ပို့ပြီးပြိုင်ဆိုင်မှုပို့ပြင်းတယ်ပို့ပြီးစိတ်ပင်မန်းတယ်မြို့ကြီးမှာနေတာတော့ကဲတော့ကိုကအေးစစ်စစ်နဲ့ပုံမှန်အလုပ်ကန်ခွင်လန်းလေးရကျင်တယ်ပုံမှန်ခွင်လန်းနေတယ်ဆိုတော့ကျွန်တော်တို့အပေါ်မှာဝဲလန်နန်ဆိုတဲ့ကျွန်တော်တို့ဒီဒါမြောက်ကျွန်းကနောက်ထပ်မြို့ကြီးတစ်ခုပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့not ဒီမြောက်ကျွန်းမှာပဲ new plymouth တို့ရှိတယ်ကျွန်တော်တို့နောက်တခြားမြို့လေးတွေလည်းရှိတယ်ဗောနော်ဒီမြို့လေးတွေဆိုလည်းအလုပ်ကန်ခွင်လန်းလေးတွေပေါ်တယ်ဒီအမှန်တော့ဒီမှာကျတော့မြို့ကြီးတွေမှာလည်းအလုပ်ပေါ်ပြီးပ
ပိုင်ဆိုင်မှုတချို့တွေကရမ်းတိုးရတဲ့အတွက်နယ်မြို့တွေကိုပြောင်းပြီးအလုပ်ရှာကြတယ်အဲတချို့ရပြီးရောက်သွားတဲ့လူတွေလည်းရှိတယ်ဟိုတလောကကျွန်တော်တငယ်ချင်းမိတ်ဆွေဒီစင်ကာပူကပဲဒီသူဆိုရင်ဒီအလုပ်တစ်ခုရတယ်ရပြီးတော့ဒီကျွန်တော်ထင်တာမမဟုတ်ဆိုရင်အင်ဂျင်နီယာဖီးတဲ့ကပဲအလုပ်တစ်ခုရပြီးသူကနယ်မြို့ဘက်ကိုရောက်တယ်ပေါ့ဒီကျွန်တော်မြောက်ချင်းအောင်မယ်နယ်ဆန်ဆိုတဲ့မြို့ဘက်ကိုရောက်တယ်အဲဒါဆိုတော့ပို့ပြီးအေဂျင့်နဲ့ပို့ပြီးတိတ်ဆိတ်တယ်ပြီးတော့တောင်ကျွန်းကတော့ဘာတွေပို့ပြီးချက်စ်ပို့ကောင်းလဲဆိုတော့သူကတူရီဇင်ကိုပို့ပြီးဆိုတော့ပြီးတော့နယူးဇီလန်ရဲ့တအားလှပါတယ်ကျွန်တော်တို့မြင်နေရတဲ့ရေခဲတောင်တွေမြင်နေရတဲ့ရှုခင်းတွေအားလုံးကတောင်ကျွန်းမှာရှိရပါတော့ဆိုတော့တောင်ကျွန်းကဟိုတယ်တူရီဇင်ကလူတွေတော်တော်များများပြုံတိုးကြပါပါတော့ပြီးတော့ Queenstown ကလည်းမြို့ကြီးထဲမှာပါပေမဲ့တေးတယ်ဒါပေမဲ့တောင်ကျွန်းမှာအကြီးဆုံးကတော့ကျွန်တော်တို့ Christchurch ပေါ့ Christchurch ကတော့ခုနောက်ပိုင်းမှာဘာတွေဒီမန်းပုံများလဲဆိုတော့အလုပ်ကံခွင့်လန်းက engineer fee အရန်ပုံများတယ်ဘာလို့ဆိုတော့သူကငလင်းတန်းကို2017ကအကြီးကျယ်တစ်မြို့လုံးခံလာရတဲ့ rebuild လုပ်နေတဲ့မြို့လို့ကျွန်တော်တို့တည်ထားတယ်ပေါ့နော်အဲဒါဆိုတော့ Christchurch ကိုအလုပ်ကံခွင့်လန်းနေအရန်တက်လာတယ်ပြီးတော့တော်တော်များများလဲတွားကြတယ်ပြီးတော့နောက်တစ်ခုကတောင်ကျွန်းမှာယာဒီဂူရူဟိုဒီကျွန်တော်တို့မြောက်ကျွန်းနဲ့ဆိုင်ပို့ပြီးကျန်းတယ်လို့ပြောလို့ရပါဘောเนาะကျန်းတယ်ဆိုတာ sorry ဒီနင်းနေပါကြမယ်ကျွန်တော်တို့အေးအချိန်ပုံမြင့်တယ်ကျွန်တော်တို့ဒီမြောက်ကျွန်းမှာကကျွန်တော်တို့အော့ကလန်တို့ဝယ်လန်တို့မှာနင်းမကြဘောเนาะဆောင်းနေဆိုပေမဲ့ကျွန်တော်တို့1လောက်ပဲတွားတယ်0 0တောင်မှတစ်ခါလေးမှကျွန်တော်တို့ရှိရဒါပေမဲ့ကျွန်တော်တို့လုံးဝနင်းမကြတဲ့မြို့တွေပေါ့ဒါပေမဲ့တောင်ကျွန်းမှာတော့ကျွန်တော်တို့ဆောင်းနေဆိုရင်နင်းနေဖုံနေတဲ့အချိန်တွေကြုံရမယ် Christchurch ဖြစ်ဖြစ် Queenstown ဖြစ်ဖြစ်ဒါပေမဲ့ကျွန်တော်ရဲ့ personal review ရကိုကအေးချမ်းတဲ့အလုပ်ကံခွင့်လန်းလေးခေါင်းခေါင်းလေးရယ်ပြီးတော့ကိုကဒီ crowd ဖြစ်တာရင်ကြာရောအေးချမ်းပဲနေနေတယ်ဆိုတော့ကျွန်တော်တောင်ကျွန်းကိုရွေးနေတယ်ပေါ့နော်တောင်ကျွန်းကမြေကြီးမြို့မဆိုနေလို့ကောင်းတယ်လို့လက်ရှိတည်ထားတယ်ဒါပေမဲ့တခုပြန်ပြီးစဉ်းစားရမှာကျွန်တော်တို့ကျွန်တော် Asian ဖြစ်တဲ့အတွက် Asian grocery တွေနည်းတယ်လို့ကျွန်တော်တည်ထားတယ်အဲတချို့ရေဆိုမနေနိုင်လို့ဒီ Auckland ကိုပြန်ပြောင်းလာတာတချို့ရေဆိုဒီ Wellington ကိုပြောင်းလာတာလို့ဒီဘက်မြောက်ကျွန်းကိုပြန်ပြောင်းလာကြတချို့ရေကြတော့လေအေးချမ်းနေနေတဲ့လူဘက်ကဒီတောင်ကျွန်းဘက်ကိုရွှေ့ကြဒါတယောက်ရဲ့တယောက်ဟိုအကြိုက်ပေါ်မတူဘောเนาะညီမခုနတွေ့ရတဲ့သူညီမအေးစစ်စစ်နဲ့အေးဂျင်ဆိုရင်ကျွန်တော်ကတောင်ကျွန်းကိုတော့ comment ပေးတယ်ကိုကဒါမဲ့ sound twin ကတော့အဲ့ဒီဒဏ်လေးကိုစာကျင်တော့ခံရမယ်နောက်ပိုင်းတော့ used to ဖြစ်သွားနိုင်တယ်ပေါ့ဒီမှာအေးတယ်ဆိုလည်းအရန်အေးတယ်ပြီးတော့ तू ကဒီ Oceania မြို့ဖြစ်တဲ့အတွက်ပင်လယ်ကနေဝင်တဲ့လေကအရန်ကျန်းတယ်ဆိုတော့လေတိုက်ရင်ခါကျရင်လူပါလွင့်တဲ့တယ်ပေါ့เนาะအဲ့ဒါတော့ဟိုဒါတွေကဒီရာဒီယိုတို့အခက်မြင့်ကျန်းတဲ့အချိန်တွေပေါ့ပြီးတော့ခုနညီမမေးရဲ့ဒုတိယမိန်းကောင်ကကျွန်တော်ဩစတြေးလျနဲ့နယူးဇီလန်ပေါ့တော်တော်များများ comparison လုပ်ကြတယ်ဆိုတော့ကျွန်တော်လည်းအဲဒါကျွန်တော် honest ပြီးတော့ကျွန်တော်ဩစတြေးလျလောက်တာပေါ့နော်ဩစတြေးလျကနေကျွန်တော်လုပ်ပြီးဒါပေမဲ့အဖက်ဖက်ကနေကျွန်တော်စဉ်းစားစဉ်းကျင်တဲ့အချိန်ပြီးတော့ကျွန်တော်နယူးဇီလန်ကိုရွေးချယ်လိုက်တယ်ဒါတယောက်အကြိုက်နဲ့တယောက်တော့မတူဘူးပေါ့ဒါပေမဲ့အခုနိုင်ငံနဲ့အနေထားမှာဒီတဲကမြန်မာတွေကလည်းနောက်ပိုင်းဩစတြေးလျပြောင်းသွားတဲ့လူတွေရှိသလိုဩစတြေးလျလူတွေကလည်းဒီဘက်ကိုလာတဲ့လူတွေရှိတယ်ဒါပေမဲ့ခုနညီမပြောတဲ့မိန်းကောင်ကတော့မန်တယ်လို့တော့ကျွန်တော်ပြောတယ်ဗောနော်ဘာလို့လဲဆိုတော့အလုတ်ကန်အခွင့်လန်းတော့ဩစတြေးလျနဲ့ရှင်ကတော့ဒီထဲမှာနေပါတယ်ဟုတ်ပါတယ်ဒါပေမဲ့ဟိုလုံလောက်တဲ့အခွင့်အရေးတွေလုံလောက်တဲ့အလုတ်ကန်အခွင့်လန်းတွေလည်းဒီမှာရှိတယ်ဗောဒါပေမဲ့ဩစတြေးလျနဲ့ comparison လုပ်ရင်တော့ဩစတြေးလျထက်နေပါတယ်ပြီးကြတော့ပေးရအစားဩစတြေးလျထက်နည်းနည်းလေးနေရတယ်တချို့တွေကတော့ဒီအလုတ်ကန်ဟိုငါလုတ်နေရတာငါတိတ်မတန်အောင်အဲ့အတွက်ဩစတြေးလျကိုပြန်ပြောင်းကြတယ်ဗောနော်ဒါဆိုတော့ Australia ကပို့ပြီးလဲကြီးတယ်ပို့ပြီးလဲလူတွေတစ်ထပ်မှုပိုများတယ်ပို့ပြီးလဲ City ပိုဆန်းတယ်အဲဆိုတော့ကျွန်တော်လည်းကျွန်တော်ရဲ့ personal view ကကျွန်တော် agent နေနေတယ်အဲကျွန်တော်ဒီပုံမှန်လေးပဲလုပ်လုပ်ချင်တယ်လုံလောက်တဲ့ဝင်ငွေတစ်ခုရှိရင်အဆင်ပြေပြီဆိုပြီးကျွန်တော် New Zealand ဘက်ကိုပြန်ပြောင်းလောက်တာပေါ့အဲ့တော့ New Zealand လေးကိုကျွန်တော်အလုပ်ရတယ်ဒါကျွန်တော် New Zealand လေးကိုပြောင်းလာတယ်ပေါ့အဲဆိုတော့ဒီအလုတ်ကန်ခွင့်လန်းနေရတော့ Australia ရှိရင်ဟုတ်ပါတယ်နေပါတယ်ပြီးတော့အခွန်အနေနဲ့လည်း New Zealand နဲ့လည်းပိုများတယ်လို့တချို့ကီဝီတွေကညီမပြောတဲ့နေရာမှာပါလို့ပဲဒီတချို့တွေကဩစတြေးလျမှာတက်လို့တယ်ဒီလူငယ်ပိုင်းတွေကိုဩစတြေးလျမှာအန်ဂျွိုင်းလုပ်ပြီးတော့သူတို့အနေနဲ့အသက်တစ်ခုရရင်နယူးဇီလန်တွေကိုပြန်ဝင်လာလို့ကျွန်တော်တို့ခုလက်ရှိတည်တာဘာလို့လဲဆိုတော့ဒီနိုင်ငံကကျွန်တော်ဟိုပထမအဆုံးစတဲ့ topic မှာပြောပါလို့လုံးဝ quiet ဖြစ်တဲ့နိုင်ငံတွေပေါ့နော်ဟို event တွေလည်းဟိုဩစတြေးလျအရမ်းမပေါ်ဘူးကျွန်တော်တို့မှာစင်ကာပူမှာဆိုရင်ကျွန်တော်တို့ event တွေဆိုတော့စနရယာဒီမှာကျွန်တော်နေ့တိုင်းဒီပါရှိရခေါင်းစဉ်ပေါင်းတော့ဟိုတောင်းချောက်တောင်းနေပါတော့ကျွန်တော်တို့ဒီအာဒီကိုရီးယားဆိုတော့ပဲဖြစ်ဖြစ်ကဘာဆိုတော့ပဲဖြစ်ဖြစ်ဘာဖြစ်အကုန်ခုမှဒီခုအနည်းဆက်ဆုံးပေါ့နော်ကျွန်တော် Taylor Swift show ပဲတောင်းမှာဒီနိုင်ငံကျွန်တော်တို့မလုပ်ဘူးအဲအဲ့လိုမျိုးပေါ့နော်ဟိုအမှန်တော့ဒီနိုင်ငံလူတွေလည်းပွဲတွေကြိုက်တယ်ဒါပေမဲ့အရန်ဝေးတာရယ်ကုန်ကြမ်းစိတ်ကမထမ်းမှလည်းပိုပြီးများတာရယ်ကြောက်တော်တော်များတချို့ရယ် event တွေကအရန်နဲတယ်ပေါ့နော်အဲ့ဆိုတော့ဒီမှာကြောက်ဒီမှာကြောက်တော့လူတွေသူတို့ရဲ့နေထိုင်မှု style ကအရန်အေဂျင်ပြီးအရန် client ဖြစ်ပြီး
training နောက်ကိုတိတ်မလိုက်ဘူးပေါ့နော်ဥပမာကျွန်တော်တို့ဟိုပုံမှန်ခေတ်လူငယ်တွေက training နောက်ကိုလိုက်တာရှိမှာကျွန်တော်တို့ဒီဖုန်းစိုးလဲခြင်းအစ်စ်ပြောင်းခြင်းတာတို့ကျွန်တော် something တစ်ခုဆို update ဖြစ်နေမှာပေါ့ကျွန်တော်တို့တွေကဒါပေမဲ့ဒီမှာတော့လုံးဝ so coin ရဲ့သူတို့ကလုံးဝသူတို့နိုင်ငံကိုရတယ်ဒါကြောင့်လဲသူတို့ကကဘာမှာဟို quality of lifetop down เนี่ยมาอแงแงปาเลยกว่านิดสินเนี่ยตาอแงแงปาเลยบาจ้องปาเลยสรว่าแท้ยามมาเราตีอ่ะบัวเอาเอเจนแพทเนี่ยเนี่ยตบาวะเนี่ยมาณีถ่ายเนี่ยโหอลุกโตตองเต็งลงไปหลุดเลยดังแม้ไอ้อลุกก็เลยเราโลนหลอดแต่อโจกันษาคุณนี่ลาษาดิยาเลยปะเนาะถ้าเราออสเตรเลียเนี่ยရှင်เนาะကျွန်တော်နေเนี่ยก็นิวซีแลนด์เราก็ยွေးเลยปะเนาะดังแม้ညီมาပြောได้เมกุนนี่อกုံลงก็တော့มานั่นပြောให้แมนเนรุเราก็ဟိုပြောကျင်တယ်ပေါ့အလုပ်ရခွန်လိုင်းဩစတြေးလျရှင်နေတယ်လာတာနေနဲ့လည်းဩစတြေးလျရှင်နေတယ်ဥမာကျွန်တော်တို့ ID တွေဆိုရင်ဩစတြေးလျမှာပို့ရတယ်လို့လည်းတည်ထားတယ်အခွန်နေနဲ့လည်းဩစတြေးလျနည်းနည်းလေးဒီထက်ပို့တက်တာလို့တည်ထားတယ်ပေါ့အဲ့အတွက်ဒါပေမဲ့ဩစတြေးလျလည်းခုနောက်ပိုင်းပို့ပြီးကြက်လာတယ်ပြီးတော့ကျွန်တော်တို့ကစိုးရင်ចောင်းကြတာနောက်ခုဩစတြေးလျမှာ risk ရှိတယ်လို့ကြားပူးတာဒါပေမဲ့မတိလိုက်ဘူးပေါ့နော်ဒါပေမဲ့အဲ့ဒါကြီးလည်းစိတ်ပူရနောက်ပိုင်းမှာကျွန်တော်နယူးဇီလန်ကိုကျွေးချယ်ပြီးရောက်လာတာဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာအခုလိုဒီမေးခွန်းတွေကိုဒေသရှင်ပြပေးတဲ့ကိုကျေးဇူးတင်ပါတယ်ခင်ဗျာဟိုကျွန်တော်ရဲ့မေးခွန်းတွေကတော့ဟိုမေးတလောက်တော့မေးပြပါခင်ဗျာဟိုနောက်ထပ်အစီအစဉ်တစ်ခုရဆိုရင်ဒီ community တွေကလူ2ယောက်လောက်ကိုကျွန်တော်မေးခွန်းမေးခွန်းပြပါမယ်ခင်ဗျာဆိုတော့ဒီမေးခွန်းမေးချင်တဲ့သူတွေရှိရင်အမိလုပ်ပေးပါမယ်ခင်ဗျာအကိုခရစ်တစ်ချက်လောက်အမိလုပ်လုပ်ပေးလို့ရမှာပါလေညီမတခုလောက်သိချင်လို့ပါလားဟုတ်ညီမပေါ့နော်အခုလက်ရှိညီမစင်ကာပူမှာကျောင်းတက်နေတာပေါ့နော်ဆိုတော့ညီမအသက်ကတော့30ရှိပြီစင်ကာပူမှာညီမက advanced diploma ပေါ့နော် logistic advanced diploma တခုလာတက်နေတာပေါ့နော်တက်ပြီးတော့ညီမတကယ်တော့ခု new zealand ကိုညီမပြောင်းချင်နေဆိုလို့ရှိရင်ကျောင်းနဲ့အရင် try ရမလားအလုံးနဲ့အရင် try ရမလားမသိဘူး career ကတော့ logistic career တော့ဖြစ်နေတယ်ဟုတ်ကဲ့ခင်ဗျာcarrier အနေနဲ့ကတော့ကျွန်တော်ခုနပြော logistic ကဒီမှာလည်းကျွန်တော်တို့ဟိုအများကြီးရှိရပါတော့လုပ်ငန်းတွေကဒါပေမဲ့ခုနကကျွန်တော်ပြောတဲ့အရှိတ topic တွေညီမလည်းကြားလိုက်မှထင်တယ်ဒီအလောက်ကလေခုနပြောမပေါ့မဟုတ်ပေါ့တယ်တို့ပေမဲ့သူတို့ကအထဲ experience ရှိရလို့ပူကြိုက်တယ်အဲပြီးတော့ link ရှိရင်တော့တန်းပြီးဝင်လာလို့ရတယ်ပေါ့တကယ်လို့ကိုက truck ကိုထွက်မယ်ကိုကငွေကြေးအနေနဲ့လည်းအဆင်ပြေတယ်ဆိုရင်တော့ကျွန်တော်အနေနဲ့ကတော့ဒီအခုတခြားနားထောင်နေတဲ့ဟိုညီကောင်မတွေအားလုံးလည်းကိုကတကယ်လို့ person အဆင်ပြေတယ်ကိုကလုံးဝလုံလောက်တဲ့အမောင်းနဲ့အခုရှိတယ်ဆိုရင်တော့ကျွန်တော်ကចောင်းနဲ့ထွက်ဖို့ recommend ပေးတယ်ပေါ့နော်။ဘာလို့ဆိုတော့ဒီကလည်းမကြက်ခင်ဘယ်အချိန်မှပြန်ကြက်မလဲကိုကျွန်တော်တို့မသိဘူး။ဘာလို့ဆိုတော့ဒါနိုင်ငံထုံးစံရပဲဝင်လာများလာရင်တော့တို့စီစစ်ပြီးပီဇာနည်းနည်း control ပြန်လုပ်မှာပေါ့နော်။တကယ်လို့မဖြစ်ခင်မှာကျွန်တော်တို့အနေနဲ့ကိုကလုံးဝ migrate လုပ်ဖို့ရှိတယ်ဆိုရင်တော့ကျောင်းတာအမြန်လျှောက်ပြီးဝင်လာစေချင်တယ်ဒါကကျွန်တော် personal opinion ပေါ့နော်ကိုတကယ်ချင်းတော်တော်များလည်းကျွန်တော်ကအဲ့ဒီအကြံဉာဏ်ပြန်ပေးတယ်ဟိုပတ်စံတတ်နိုင်တဲ့လူတွေဟိုနောက်ဆုံး post graduate diploma လောက်ကိုလာတက်လာလိုက်တော့ပေါ့အဲ့ဆိုတော့ကိုကပွဲရပြီလားဆိုရင်တော့ရိုးရိုး diploma လောက်ကိုမတက်ဖက်နဲ့ post graduate လောက်တက်ပြီးတော့ဒီတဲ့ကိုမြန်မြန်ဝင်လာရင်ကိုကပို့ပြီးဆက်တယ်ကြမယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါအကိုဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျာအခုလိုမေးခွန်းမေးရတူကအခုတေချာရှင်းပြပြီအကိုရောဟိုကျူးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်နောက်ထပ်တစ်ယောက်လောက်ဟိုအမြုလုပ်ပေးပါဦးခင်ဗျာကိုဂရစ်Hello ဟုတ်ကဲ့ပြောပါမင်္ဂလာပါကိုလူးဝစ်ဟုတ်ကဲ့ဟုတ်ကျွန်တော်ဟင်းလို့ပါကျွန်တော်လောလောဆယ်စင်ကာပူမှာ construction fee ရနေအလုပ်လုပ်နေပါတယ်ကျွန်တော်အခု post တွေတော်တော်များများလေ့လာပြီးတော့ပါเนาะအကြောင်းအရာတော်တော်များများကိုသိပြီးပေါ့ဒါပေမဲ့ကျွန်တော်သိချင်တာတစ်ခုကအကယ်၍ပေါ့เนาะကျွန်တော်က AWB visa နဲ့ဟို visa 9နှစ်တက်တန်းရပြီးတော့အလုပ်ရအောင်လုပ်တယ်ဆိုပါဆိုတကယ်လို့အဲ့9နှစ်ပြီးွားရင်ကကုမ္ပဏီကကျွန်တော်ကိုဗီဇာတက်တန်းထပ်တိုးပေးမှာလားဒါမှမဟုတ်အောင်မင်းပြန်တော့ဆိုပြီးတော့ကျွန်တော်ပြန်ရမှာလား
okay အဲ့ဒါတော်တော်များများအခုနောက်ပိုင်းပြန်မေးရပါတော့ကျွန်တော်တို့စင်ကာပူကလူစင်တော့ပို့ပြီးရင်းနေတယ်ကျွန်တော်တို့ပုံမှန် aspect တော့လောက် EP တော့လောက်ကျွန်တော်ကနှစ်နှစ်ဆိုတော့မှ3နှစ်ပြည့်ရင်အများနဲ့ကျွန်တော်က renew ဆိုတာရှိရပါတော့ဒီမှာလည်းကျွန်တော်ကဆက်ရကျွန်တော်ကစိတ်ပူတဲ့အတွက်ကျွန်တော် live ဆုံးသမ်းတယ်ပြီးတော့ကျွန်တော် visa လျှောက်ခဲ့တော့ကမေးခဲ့တဲ့ agent ကိုလည်းကျွန်တော်ကမေးတယ်အဲ့မှာကျွန်တော်တို့ဘာပြန်ရလဲဆိုတော့ကိုကအလုပ်မပြောင်းဘူးကိုကဒီအလုပ်မှာပဲဆိုရင်တော့ AEW 5နှစ်ဖြည့်ပြီးရင်သူကနောက်ထပ် AEW အစ်စ်ပြန်လျှောက်ရတယ်ပေါ့ตัว renew လို့မခေါ်ပဲね reapply new ကိုပြန်လျှောက်လို့ရပါတယ်တကယ်လို့ကိုကဒီ AEW 5နှစ်ခြင်ပြီးပထမဆုံးကျွန်တော်တို့ဒီအလုပ်ကိုဝင်လာတယ်တချို့ဒုတိယမေးခွန်းတချို့ဒါမိုက်ပြဆိုတော့ကျွန်တော်အလုပ်ထွက်လို့ရလားအလုပ်ချိန်လို့ရလားဟုတ်ကဲ့ဟိုကျွန်တော်နေနဲ့ရတယ်လို့ကျွန်တော်ပြောရဲပေါ့เนาะဘာလို့လဲဆိုတော့ကျွန်တော်စုံစမ်းရတဲ့လောက်ကျွန်တော်အခု immigration advisor နဲ့ကျွန်တော်စကားပြောပြီးတဲ့နောက်ပိုင်းမှာကျွန်တော်ဘာထပ်တိလာရလဲဆိုတော့ကျွန်တော်ကဥပမာဒီ company A မှာအလုပ်လုပ်တယ် company A မှာအလုပ်ရရင်ကျွန်တော် AEW 5နှစ်နဲ့ company A ကိုဝင်လာတယ် okay အဲ့မှာကျွန်တော်ကအဆင်မပြေဘူး provision ပေးရတော့လကောင် sample တစ်ခုကကျွန်တော်ကအဆင်မပြေဘူးကျွန်တော်အလုပ်ပြောင်းကျင်နေဆိုရင်တော့ကျွန်တော်တို့ AEW က5နှစ်က5နှစ်တိုင်းပဲရှိပြီးတော့ကျွန်တော်တို့ကဘာပြန်လုပ်ရမလဲဆိုတော့ဘာမှမန့်စီမှာ job chain ဆိုတော့ဒီ visa ကိုထပ်တင်ရပါတော့ကျွန်တော်တို့ကျွန်တော်ရဲ့ visa အောက်ထဲမှာ company A ကနေကျွန်တော်တို့နောက်ထပ်ပြောင်းမယ် company B ဆိုပြီးဖြစ်သွားတယ်ပေါ့အဲ့ဆိုတော့ဒါအလုပ်ပြောင်းလို့ရတယ်ပေါ့ဒီစင်ကာပူလိုမျိုးဒီကျွန်တော်တို့အနေနဲ့ကိုက company ကထားပါတော့ provision period မှာလဲကိုယ်ရက်လိုက်နိုင်လားဆိုတဲ့မေးခွန်းကြီးထပ်ရှိလာနိုင်တယ်ရက်လိုက်ရင်တော့ကိုယ့်ရဲ့ visa ဘာပြစ်ထွားမလဲဆိုတော့ကိုယ့်ရဲ့ visa ကို तू ကအလုပ်ရက်လိုက်တော့ကိုယ့်ရဲ့ visa ကပျောက်သွားပြီး government ရှိမှကိုကဒီ special visa apply လုပ်လို့ရပါတယ်တန်းထွက်သွားကြရမလို့ပေါ့နော်အခါကျရင်သူတို့ကအလုပ်ရှာဖို့အချိန်ထပ်ပေးပါတယ်ဒါအလုပ်ဖြုတ်ခံရတယ်ရှိတော့ပေါ့ကဲလို့အလုပ်ဖြုတ်ခံရတာမဟုတ်ဘဲနဲ့ကိုကအလုပ်ပြောင်းကျင်နေဆိုရင်တော့ job chain location ဆိုပြီးကျွန်တော်တို့ပြန်ပြီး government မှာ reapply ပြန်လုပ်ရတယ်ဒါပေမဲ့ဒါကတော့ visa 5နှစ်ရှိတဲ့သူက5နှစ်အတိုင်းပဲလက်ရှိအချိန်မှာရှိနေပြီရှိနေမှာဖြစ်ပါတယ်နောက်ထပ်5နှစ်မပြောင်းပါဘူးပေါ့နော်ပြီးတော့ညီလေးမေးတဲ့မိကွန်းအရဆိုရင်5နှစ်ပြည့်ပြီးရောကျွန်တော်ကcompany ကဖြုတ်လိုက်မှာဆိုတော့ company ကဒါကိုယ်ဆက်ခေါ်ထားမယ်ဆိုရင်ဒီ9နှစ်ပြင်နောက်ထပ် AEW အစ်စ်ကိုပြန်ပြီး apply လုပ်ရပါမယ်ဒါပေမဲ့ဒီမှာထူးခြားချက်ရကကျွန်တော်ဒီအခါတည်းပဲခုညီလေးကိုဖြည့်ရင်းနဲ့ပဲဖြည့်ပြီးွားတာသူတို့ဘာကြောင့် AEW ကိုအရင်တုန်းက3နှစ်ကနေ9နှစ်ပြောင်းပေးလိုက်လဲဆိုတော့သူတို့က skate street sorry resident visa ကိုပြောင်းစီခြင်းလို့ကျွန်တော်တို့ဒီ duration 3လထပ်တိုးထားပြီးတော့ကျွန်တော်လက်ရှိနားလည်ထားရပါတော့ဒီမှာကျွန်တော်တို့ဝင်လာပြီဆိုတာနဲ့ resident ပြောင်းဖို့ကို government ကဟိုကျွန်တော်တို့လမ်းဖွင့်ပေးတယ်ပေါ့နော်ဥပမာခုနကကျွန်တော်ပြောရတဲ့ visa ထဲမှာတော့ straight to resident နဲ့ကိုကမီမလားမမီ scale migrate resident နဲ့ဝင်မလားဒါမှမဟုတ်ကိုက work to resident နဲ့ after 2 year မှာ work to resident နဲ့ဝင်မလားအဲ့မျိုးပေါ့သူကလမ်းကြောင်းတွေအများကြီးဖွင့်ထားပေးတယ်9နှစ်ဆိုတဲ့အချိန်မှာကျွန်တော်တို့ကလုံလောက်တဲ့အချိန်တစ်ခုသူတို့ပေးလိုက်တယ်ပေါ့အဲ့ဒီအချိန်မှာကျွန်တော်တို့က work visa နဲ့ resident visa ကိုပြောင်းဖို့ကြိုးစားရတယ်ပေါ့ဒါဒီမှာရောက်နေတဲ့လူတွေရောအရင်ရောက်နေတဲ့လူတွေအကုန်လုံးကဒီဝေးနဲ့ပဲရက်တည်ကြပေါ့ဘာကြတော့ဟိုဒါမဲ့တို့ဒါကြောင့်မို့တို့နိုင်ငံမှာ work visa ကို renew ဆိုတဲ့ system မရှိဘူးလို့လက်ရှိမှာကျွန်တော်တည်ထားခဲ့ရတယ်ပေါ့ဟုတ်ကဲ့ပါခင်ဗျာအခုလို့ဟိုမေးတဲ့သူရောနောက်ပြီးလို့ရှိရင်အခုလို့တင်းစိတ်ဖြေကြပြီးကိုရောအထူးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ဒီမှာနောက်ဆုံးတစ်ယောက်အနေနဲ့ဟိုအခုအမြုပ်လုပ်ပေးရလူတစ်ယောက်မေးလို့ရပါတယ်ခင်ဗျာhello ဟုတ်ကဲ့ကြားလားမသိရှင်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာအော်ဟုတ်ကဲ့ဟိုကလေကျမဆရာဝန်မှာရှင်ဟိုမြန်မာပြည်ကထွက်လာပြီးတော့အခုမလေးရှားမှာအလုပ်လုပ်နေရတော့တစ်နှစ်ရှိပါပြီဒီကနေပြီးတော့လေမာစတာနဲ့နယူးဇီလန်ဘက်ကိုဆက်ပြီးတော့လာဖို့အခုအေဂျင့်နဲ့တော့စကားပြောနေရပါတော့အဲ့ဒါဟိုဘယ်လိုမျိုးမာစတာဒီဂရီတွေကပို့ပြီးတော့အလုပ်ရလွယ်မလဲ green list အလုပ်တွေရနိုင်မလဲပေါ့နော်အဲ့ဒါလေးတစ်ချက်လောက်ကြည့်ကျွန်တော် medical နဲ့ပတ်သက်တဲ့ဟာဆိုတော့လေမေတိတဲ့လူတိတ်မရှိလို့ရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်ခုနပြန် topic ကိုပြန်ဆွဲရရင်အမအစင်ပြင် green list new zealand ဆိုရိုက်ရှာလိုက်ပါတော့အဲ့မှာကျွန်တော်တို့ဒါမှမဟုတ်ရင်ကျွန်တော်ရဲ့ page မှာပြည့်အမဟိုတစ်ချက်ပြန်လာလိုက်ပါကျွန်တော် link လေးပြန်ပို့ပေးမယ်ဒီ green list row ထဲမှာဒီကျွန်တော်တို့ healthcare ရဲ့အောက်မှာ position တွေချထားပေးရဗျာ
ပြောဒီပိုဇီရှင်ထဲမှာအမနဲ့ဟိုဘယ်ပိုဇီရှင်အကောင်းဆုံးကိုက်မလဲပေါ့အဲ့ခါတစ်ချက်လေ့လာပြီးတော့ကိုကဘယ်အကြောင်းကိုရွေးရမလဲကိုကျွန်တော်ဟိုရွေးစေချင်တယ်ဘာလို့လဲဆိုတော့ကျွန်တော်ကလည်းခုနကပြောလို့ဒီ IDV ရဖြစ်တာရဲ့ကျွန်တော်အတိတဲမှာကဆရာဝန်မဟုတ်ဘဲနဲ့ဒီ NAS တွေတော့ရှိရပေါ့နော်အဲ့လောက်ပဲကျွန်တော်ကရှိတော့ Medical Fee ကဘယ်ဟာအကောင်းဆုံးလဲအကြောင်းဘယ်ဟာအကောင်းဆုံးကျွန်တော်နေနဲ့အကြံပေးပို့ကြတော့ဟိုတကယ်လို့တခုပြောလိုက်လို့လွဲကွဲရင်ကျွန်တော်ကအမအိုအားနာရမှာပေါ့နော်။ဒါကြောင့်တကယ်လို့အမအခုပလန်ရှိတယ်ဆိုရင်တော့ကျောင်းနဲ့တက်တာကျောင်းနဲ့ဝင်တာတော့အကောင်းဆုံးပြီးတော့နောက်တစ်ခုအမတို့တွေအတွက်ကတော့ဘာကောင်းလဲဆိုတော့ဟို medical ကလူတွေကလုံးဝဟိုနံပါတ်1ပေါ့နော်အရန် favor ပေးခံရတဲ့အတိုင်းဝိုင်းဟိုအရန်လိုအပ်တဲ့အတိုင်းဝိုင်းပြီးတော့ဆရာဝန်မလုံလောက်မှုတွေလည်းဒီမှာရှိတယ်ဗျ။ရှိတယ်ဆိုတော့ဟိုအမတို့တွေကတော့လမ်းကြောင်းအရန်ကောင်းတဲ့နေရလို့ကျွန်တော်ကတော့တုံးတက်တယ်ဒါပေမဲ့ခုနအမတောင်းတဲ့အကြံဉာဏ်တိုင်းဆိုရင်တော့ green list ထဲမှာပဲတစ်ချက်ဟိုအမဒီတို့ဒီ list တော်တော်များတယ်ဟဲ့ကိုရွေးဟဲ့ကဲကိုရွေးပြီးကျွန်တော်တို့ရွေးထုတ်နိုင် position တွေအများကြီးထွက်တယ်ပြီးတော့ကိုကဘယ်ဟာနဲ့ပို့ကြိုက်လဲပေါ့အဲ့ဒါဆိုကိုကဘယ်ကြောင်းတက်ကောင်းမလဲဆိုရင်အမပို့ပြီးမြင်မယ်ထင်တယ်ဗျဟုတ်ကဲ့ဟုတ်ကဲ့အဲ့မှာအကြောင်းမှလေဟိုအကြောင်းပေါ်မူတည်ပြီးတော့ PGWP ရတာမရတာတွေအဲ့လိုကြွားသေးလားမသိဘူးရှင်ဟိုအကြောင်းပြီးတဲ့အချိန်ကိုလေအော်ကြောင်းပြီးတာလည်းရှိတိတာကတော့ကျွန်တော်တို့ဒီ36 week အထက်တက်တဲ့လူတွေအားလုံးက3နှစ်ရတယ်လို့ကျွန်တော်တို့လက်ရှိတိထားတာပေါ့နော်အဲဆိုတော့မဒီကြောင်းလာတက်တဲ့ဥစ္စာကိုကတကား credit clown နဲ့တက်မှာလေကျွန်တော်တို့ဒီ120လာသမို့160လာ180လာတဲ့ credit ကိုတစ်ချက်ကြည့်ကြည့်လိုက်ပေါ့နော် master မှာအဲ credit ကိုကိုကရွေးတဲ့ချိန်မှာ120ဆိုရင် 1 year လာမှမသိဘူးကျွန်တော်ပြီးတော့160ပြီးကြရင်တော့180 240ကိုတခါကျရင်တူတော့တချို့အကြောင်းတွေမှာကျွန်တော်တို့က36တွေလောက်ရတာရှိတယ်။ဒါခါကျရင်ကိုယ့်ရဲ့ experience နဲ့ပေါ်မူတည်ပြီးလဲကိုကကလိမ့်လို့ရတယ်လို့ကျွန်တော်ဟိုလက်ရှိ update တစ်ခုရတာပေါ့။ကျွန်တော်တကယ်ချင်းတရားကြောင်းလာတတ်တာ180ကနေကျွန်တော်တို့120လာမှမသိကျွန်တော်ဖြစ်သွားရပေါ့နော်။ကြောင်းမှာတက်တွေ့ပြီးတော့ working experience နဲ့ကလိမ့်လိုက်တာ။အဲဆိုတော့အဆင်ပြေသွားတယ်။အဲဆိုတော့ကိုယ်တက်မဲ့ကြောင်းကိုတစ်ချက်ဟိုကြည့်ပြီးတော့36 week အထက်ဆိုတော့အမဟိုပုတ်ပုတ်ပါပါကြောင်းပြရနဲ့ကိုကတုံးနေရမယ်။ရှားပြင်မှအေးစစ်ဘယ်မျိုးမှနေခြင်းလဲဘယ်ဆေးရုံဘယ် medical fee နဲ့မှလောလောချင်ရမှာအေးစစ် choice လုပ်ပြီးကိုကအလုပ်ရှာလို့ရတာပေါ့။အော်ဟုတ်ကဲ့ပါရှင်ဟုတ်။ဟို master ပြီးတော့နောက်တစ်ခုဖြတ်ပြောရရင်အမတို့ master တက်တဲ့လူတွေကတော့ဟိုသူကလည်း grade ကောင်းတယ်ပေါ့နော်။အမအခု master မှ PY ဆိုတာနဲ့အမလည်းတည်ရင်တည်ပြီးပြီ။ level 9တက်ရမယ်။ level 9ဆိုရင်ကျွန်တော်တို့ scale migrate visa မှာဆိုကျွန်တော်တို့ဒီ5 point ရသွားပြီပေါ့နော်။အမနောက်ထပ် 1 point ပဲလိုတော့မယ်။အဲ့ဒီ 1 point ကအမက job offer တခုရပြီ any job offer เนาะဒီ new zealand တောင်ကျွန်းอ่ะပဲဖြစ်မြောက်ကျွန်း job offer ရပြီဆိုတော့အမတို့က 6.2 ပြီးသွား6 point ရသွားပြီဆိုတော့ねအမတို့ကဒီ resident tan ဖြစ်သွားပြီပေါ့เนาะအဲ့တည်းကိုကចောင်းပြရတယ်အလုပ်ရတယ် resident tan ဖြစ်တယ်လို့ပြောလို့ရပါဘူးဒါ master တက်တဲ့လူတွေအတွက်ဟိုအားတာကျဲပေါ့เนาะအော်အဲ့ဒါကလေရတဲ့ master နဲ့ relevant ဖြစ်တဲ့ job ကိုရမှာလားဒါမှမဟုတ် any job မှာဆို tan လျှောက်လို့ရတာအဲသူရေးတာကတော့ဟို any job လို့ကျွန်တော်တို့နားလည်ထားတယ်ပေါ့ဒါပေမဲ့သူတို့တတ်မှတ်ထားတဲ့ criteria တွေတော့ရှိရမှာအော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဟုတ်ကဲ့ကဲ့ဟုတ်ကဲ့ကျေးဇူးပါရှင်အားဟုတ်ကဲ့ပါဟုတ်ကျွတ်ရမရှိရင်တော့ကျွန်တော် support ထောက်လို့ရခင်ဗျာကျွန်တော် page မှာဟုတ်ကဲ့ဟုတ်ကဲ့ကို message ပို့လို့ရတာပေါ့နော်ကိုဟုတ်ကဲ့ဟုတ်ကဲ့ message တွေပို့လို့ရပါတယ်ဒီတရားကိုကျွန်တော်ဟိုအကျိုးစားပြီးဟိုဖြေပေးပါမယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ကိုဟုတ်ကဲ့ပါဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုလိုအဲမင်းမြန်တဲ့သူတွေကိုအခုလိုအသေးစိတ်ရှင်းပြပေးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာနောက်ပြီးဒီထဲမှာမေးလိုက်ရသူတွေကသူတွေနဲ့ဆိုရင်လည်းဒီကိုရဲ့ဒီ Facebook page ကိုသွားပြီးတော့ဟိုမေးခွန်းလေးမေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကျွန်တော်ဒီပေါ့ဒီ podcast ရဲ့နောက်ဆုံးအဲမေးခွန်းအနေနဲ့ဆိုရင်တော့ဒီကိုဒီ New Zealand မှာအဲလာတော့မယ်ဆိုလို့ရှိရင်ဘယ်လိုအချက်တွေကိုအဲလိုက်နာတင်လဲနောက်ပြီးလို့ရှိရင်ဘယ်လိုအချက်တွေကိုရှောင်ရှားတင်လဲဆိုတာကိုနောက်ဆုံးမေးခွန်းလေးနဲ့မေးချင်ပါတယ်ခင်ဗျာအာဟုတ်ကဲ့ဒီမှာတော့ခုနပြောလို့ပေါ့ဟိုဘာလေးပြင်ဆင်အရင်ကြီးသူကလူခွင့်ရအပြည့်ဝပေးတယ်ဒန်းသူခွင့်ရအပြည့်ဝပေးတယ်အများကြီးကျွန်တော်တို့အနေနဲ့ဟိုရှောင်ကြားစရာတွေကျွန်တော်တို့အနေနဲ့ဟိုအရင်ကြီးစိတ်ကျဉ်ကျက်ပြီးလာစရာမလိုပေါ့နော်ကျွန်တော်တို့ပြီးတော့ဘာသာရေးအစား freedom ဖြစ်တဲ့အတွက်တခြားနိုင်ငံတွေနဲ့မတူပဲလွတ်လွတ်လပ်လပ်ပေါ့ပေါ့ကနေထိုင်ခွင့်တွာလာခွင့်တွေအများတန်းရှိတဲ့အတွက်ပြင်ဆင်စရာတော့ကိုယ့်ရဲ့ attitude တွေကောင်းမွန်ရမယ်အဓိကဒီမှာနှွေးထွေးတဲ့အတိုင်းဝိုင်းပြီးကြရင်ဒီမှာကွမ်းရံဖြစ်တာကိုရမ်းကြိုက်တယ်ပေါ့နော်ကျွန်တော်တို့ဒီအရန်ကွမ်းရံဖြစ်တဲ့အတွက်ကိုကအရန်ကြီးဟိုချူညံတတ်တဲ့လူဆိုရင်လည်းကိုကဘေးပတ်ဝန်းကျင်မှာကိုကသူနေတဲ့ခါကျရင်ကွမ်းရံဖြစ်အောင်နေပေးရမယ်ပြီးကြရင်နှွေးထွေးတဲ့ပြူငါတဲ့လူတယောက်ဖြစ်အောင်ကျွန်တော်တို့နေပေးရမယ်ဒါသူတို့ရဲ့
ဟိုလိုက်နာမယ်ဟာလေးပေါ့ trade through လိုက်နာကတော့ကျွန်တော်တို့ဘာရှိပဲဒီအခုပမာကြီးမှာလည်းအားလုံးကဒီလူငယ်တွေပညာတတ်တွေများလာပြီကျွန်တော်တို့ဒီတန်းစီစနစ်တွေချင်းတုံးနေပြီးတော့တုံးနေသူအပြန်လဲဦးစားပေးတယ်အပြန်လဲကျွန်တော်လေးစားမှုပေးတယ်ဒါတွေကတော့ကျွန်တော်တို့လိုက်နာရမယ်အချက်တွေပေါ့နော်ပြီးတော့ဒီအမိုက်တွေဟိုလွယ်လင်းလူမပြည့်ရတာတို့ပြီးရင်ကိုယ်ရဲ့responsibility ပေါ့နော်ကိုလုပ်တဲ့ဟာရဲ့အားလုံးကိုယ့်ရဲ့ responsibility အကုန်အပြည့်အဝ UI ပါကိုကအိမ်မနေတော့လမ်းပေါ်လောက်ကောင်းလုပ်ငန်းခွင်မှာလောက်ကောင်းပြီးကြရင်ဟိုဒီအရင်ချောင်းချပြီးဟိုဟာဒီဟာတော့အရင် rule and regulation တိတ်မရှိဘူးဟို free and easy ပဲပေါ့ပေါ့ပပနေထိုင်ခွင့်ရမယ်ပေါ့ပေါ့ပနေထိုင်လို့ရမယ်ပေါ့နော်ဒါကျွန်တော်တို့ဒီပြင်ဆင်စာကတော့ကျွန်တော်ရှေ့မှာပြောရလို့ပဲဘာတွေပြင်ဆင်ရမလဲဆိုတဲ့အကြောင်းကတော့ကိုကဖြည့်ပြီးတော့ကိုကပြင်ဆင်လို့ရတယ်လိုက်နာစရာကတော့ခုနပြောလို့စီကံရှိရမယ်ဟိုတန်စီရက်စနစ်ကိုကျင်းတော့ရမယ်အပြန်လည်ဦးစားပေးမှုရှိရမယ်ဟိုရင်ကျေးပြုမှာဒါကတော့ကျွန်တော်တို့မြန်မာလူမျိုးတွေအားလုံးကအစိုးရရရင်ကျေးပြုမှာလည်းလူမျိုးဖြစ်ကမ္ဘာမှာနာမည်ကြီးရပြီလားဟိုတယောက်နဲ့တယောက်အပြန်လည်းလေးစားမှုကလည်းရှိပြီးသားအတွက်ကဟိုအရင်ချုပ်တီးစရာစိတ်ကျဉ်းချစရာဟိုချောင်းဝင်ဆောင်ရံတော့တိတ်အများများဆဆမရှိဘူးပေါ့နော်โอเคပါခင်ဗျအခုလိုဒီမေးတမျှမေးခွန်းတွေကိုဟိုအသေးစိတ်အရှင်းပြပေးသွားတယ်အခုကလည်းအထူးကျေးဇူးတင်ပါတယ်ခင်ဗျဟိုနောက်ကိုခရစ်တိုကောဗာမားမေးစရာများမရှိသေးလဲမသိဘူးခင်ဗျတော့ကဲမရှိပါဘူးခင်ဗျဟုတ်ကျေးဇူးပါခင်ဗျโอเคပါခင်ဗျအခုလိုကျွန်တော်ဒီဟုတ်ကဲ့ပြောပါခင်ဗျအဲဒီမပြီးခင်တော့ကျွန်တော်အဒီတခုဟိုတတိပေးကျင်တာကတော့ဟိုလူတွေကအခုချိန်မှာအရန်စိတ်ပူနေကြတာပေါ့နော်စိတ်ပူနေကြတော့ကျွန်တော်ကြားနေရတဲ့အခုချက်ပေါက်မှာလာမေးနေတာဒါကတော့အားလုံးအခုလာနားထောင်တဲ့လူကလူတော်တော်များရပါပေါ့နော်အဲ့အတွက်ကြောက်နေတောက်ပြန် share ပေးပါဟို agent တွေကိုရွယ်လင်းတကူမယုံပါနဲ့ပေါ့နော်ဆိုတော့ကိုကျွန်တော်လာမေးတယ်တတော်များအခုချက်ပေါက်မှာရနေကျွန်တော်တို့ပတ်စံဘလောက်ဖေးရမလဲနယူးဇီလန်ကိုရောက်မယ်အဲဘယ်သူကဘယ်လိုဆိုင်တော့အဲ့ဒါမျိုးကိုဆက်သွယ်မဲ့ agent တွေကိုဆက်သွယ်မဲ့ဟာတွေအားလုံးကို government website မှာတက်ရှာပါကိုယ့်ရဲ့နှိဆက်ရာပတ်ဝန်းကျင်တွေကိုမေးပါဟိုလက်မလွန်သေးတဲ့ပေါ့နော်ပြီးကြရင်နောက်တစ်ခုဟိုအရင်စိတ်မပူကြဖို့ကျွန်တော်တို့အနေနဲ့ဟိုမလောဖို့ပြီးကြရင်ကျွန်တော်တို့ဟိုစိတ်ဓာတ်လည်းမကျဖို့ဒါကျွန်တော်အနေနဲ့ညီကိုမောင်နှမတွေအားလုံးကိုဟိုအကြံပေးခြင်းနဲ့ဟိုအဖြေတစ်ခုကတော့ကျွန်တော်တို့မှာရှိတယ် trap box တစ်ခုကလည်းကျွန်တော်တို့ရောက်လာမှာပေါ့နော်အဲ့အတွက်ဟိုလောနဲ့ကိုကလုံးမိလန့်ရင်အလိန်နေများလာမှာပါကြောလိန်နာတခြားလူလိန်မှာမဟုတ်ဘူးကျွန်တော်မြန်မာတွေကအချင်းချင်းလိန်ကြတယ်ပေါ့နော်ဟိုလောက်ရကြတယ်ပေါ့အဲဆိုတော့ခေပြက်ကြီးမှာစီးပွားချတဲ့လူတွေအများကြီးရှိတာဖြစ်တဲ့အတွက်တတိထားစေချင်တယ်ပါကြောကျွန်တော်ချက်ပေါက်မှာအခုအများကြီးအဲ့ case ကိုရောက်တဲ့အတွက်ကျွန်တော်ကတော့အားလုံးကိုဖြေနိုင်တာကငွေမပေးခင်တတိထားပါနီးဆက်ရာတည်တတ်တဲ့ပုံကိုယ်တွေကိုမချက်ပါနဲ့မေးပါစုံစမ်းပါတင်ကြပြီဆိုမှလှုပ်ပါလို့ကျွန်တော်ကြံပေးကျင်တော့မှာဘာကြောကျွန်တော်အရန်စိတ်ပူတယ်ဘာကြောကျွန်တော်ဗမာပြည်နဲ့ဝေးနေတာဆယ်စုနှစ်ကျော်ပြီဝေးမဲ့ကိုယ်နိုင်ငံကိုယ်လူမျိုးချစ်တဲ့အတွက်ဒုက္ခရောက်မှာအရန်စိတ်ပူရယ်ပေါ့နော်ထို့တဲ့ကြောင့်ဒီတတိထားစီခြင်းနဲ့မလောဖို့ရယ်ပြီးကြတဲ့စိတ်တက်မကြဖို့ရယ်အထက်ပြည်တွင်းကလူတွေပေါ့နော်ပြည်တွင်းလူတွေစိတ်တက်မကြဖို့ဟိုကျွန်တော်တို့မတွေ့ဝေဖို့ဟိုတေချာလေးစီစဉ်ပြီးဖြည်းဖြည်းချင်းလောဖို့ဆိုတော့ကျွန်တော်တို့အလင်းတစ်ခုတကားတစ်ခုတကြားတစ်ချက်ကိုကျွန်တော်တို့ရမှာပေါ့ပြီးတော့အဓိကအလင်းခံအမရမ်းစိတ်ပူတယ်အများကြီးတွေ့နေရတာဖြစ်တယ်လို့ဟုတ်ကဲ့ပါခင်ဗျအခုလိုနောက်ဆုံးပြောစကားပြောပေးခဲ့တဲ့လည်းကိုအထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျဆိုတော့ကျွန်တော်တို့ဒီပေါ့ဒီ Sunday Talk Day ကိုကျွန်တော်တို့ဒီနေရာမှာပဲအဆုံးသတ်ချင်ပါတယ်ခင်ဗျနောက်ပြီးအခုလိုဒီကျွန်တော်တို့မေးသမျှကိုဒေးစိတ်ဖြေကြားပေးတဲ့အကို Louis ကိုလည်းကျွန်တော်တို့အထူးပင်ကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်ကလည်းအခုလိုဖိတ်ခေါ်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်။ဟိုညီကောင်မောင်နှမတွေအားလုံးလည်းကျွန်တော်ဆုတောင်းပေးပါတယ်။အားလုံးပဲဖြစ်ချင်တဲ့ပန်းနိုင်ကိုအမြန်ဆုံးရောက်ကြပါစေပေါ့။ဟုတ်ကဲ့ပါခင်ဗျ။ဆိုတော့ကျွန်တော်တို့ဒီ call လေးကိုဒီနေရာမှာပဲဆက်လိုက်ချင်ပါတယ်ခင်ဗျ။ဆိုတော့အားလုံးပဲပတ်ပိုင်ပါ။အားလုံးပဲ good night ပါခင်ဗျ။